အားလုံးပဲမင်္ဂလာပါရှင်ယခုဆက်လက်ပြီးစာချစ်သူပရိသတ်တို့နားဆင်ရမှာကတော့ဆရာညီညီနိုင်ရဲ့တထေးဖေဖေဆင်းရဲဖေဖေဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်ရှင်ဒီစာအုပ်လေးမှာဖော်ပြထားတဲ့ဆရာညီညီနိုင်ရဲ့နေရန်စကားလေးကတော့လူချမ်းသာဤစီကံတမရသောအကျိုးမြတ်လူချမ်းသာတွေဟာကျွန်တော်တို့သိထားတဲ့စီကံချက်တွေထက်တာလွန်ပြီးတမှုထူးခြားတဲ့စီကံချက်တွေကိုလိုက်နာကျင့်သုံးကြပါတယ်ကျွန်တော်တို့များစွာဟာတခုရဲတော့စီကံချက်တွေနဲ့အတူကြည်ပြင်းခဲ့ကြတယ်လေကြောင်းသွားပွဲကောင်းကောင်းတွေယူလုံခြုံစိတ်ချရပြီးအာမခံချက်ရှိတဲ့အလုပ်တစ်ခုရှာအပေလဲလို့ငွေစုပံမှာငွေစည်ရင်ဖွင့်ကားကောင်းကောင်းလေးစီစသဖြင့်ဒါဟာအမေရိကန်အိမ်မက်ကိုရောင်းလန်းတဲ့နီးလန်းမေလို့ကျွန်တော်တို့အားလုံးသင်ကြားခဲ့ရတာပဲဒါပေမဲ့လူချမ်းသာတွေကတော့ကွဲပြားခြားနားတဲ့ဥပဒေတစုံတရာကိုလိုက်နာကျင့်သုံးပါတယ်ဒီလိုနဲ့သူတို့ဟာကျွန်တော်တို့တွေမော်ကြည့်ရပြီးဖြူသလားမဲသလားမသိတဲ့ကဘာတစ်ခုမှအငြိမ့်သားစံစားနေကြပါတော့တယ်ချမ်းသာသူတွေအနေနဲ့အခွန်အတော့ကိုရှော့ပေးရပြီးသူတို့ရဲ့ဘဝကိုလည်းငွေတွေတလဟောစည်းဝင်နေအောင်ဖန်တီးထားကြပါတယ်တစ်ချိန်တည်းမှာသူတို့ရဲ့ငွေတွေကိုအကျိုးအမြတ်ပို့ထွက်တဲ့နေရာတွေမှာအသုံးပြုကြပြန်မလျက်တနည်းပြောရရင်ချမ်းသာရေးစီကန်းတွေနီလန်းတွေဟာသူတို့ကိုချမ်းသာတစ်ထက်ချမ်းသာစေတော့တာပဲပေါ့အမေရိကန်မှာရှယ်ယာအလုံးရဲ့90ရာခိုင်နှုန်းကိုအချမ်းသာဆုံးအိမ်တော်စုဆယ်ရာခိုင်နှုန်းကပဲကင်ထားတယ်ဆိုတော့ကောမိတ်ဆွေသိပါရဲ့လားစစ်စစ်ပေါပေါလိုက်ကြည့်ရင်ထိတ်တန်းစည်းရင်းဝင်ဆယ်ရာခိုင်နှုန်းဟာအမေရိကန်တိုင်းနိုင်ငံလုံးရဲ့ရှိရှိသမျှကျွယ်ဝချမ်းသာမှုတွေကို1983ခုနှစ်မှာ68ရာခိုင်နှုန်းပိုင်ဆိုင်ခဲ့ရာက1998ခုနှစ်မှာ93ရာခိုင်နှုန်းအထိတိုးတက်ပိုင်ဆိုင်ခဲ့ကြတာတွေ့ရပါလိမ့်မယ်ဒီအချိန်ပဲကလူချမ်းသာတွေဟာချမ်းသာတထက်ပိုချမ်းသာလာကြသလိုလူလက်တန်းစားတွေကတော့လူချမ်းသာတွေနေပုံထိုင်ပုံကိုအတုကိုအမိလိုက်ဖို့ကြိုးစားရင်းကပဲကြွေးလေပင်ခိုက်ကုန်ကြတာပါပဲတကယ်မချမ်းသာပဲတထေးကြိုက်ဖန်းတာဟာတကယ်တထေးတွေကိုပိုထေးစီုံပဲရှိပါတယ်တထေးကြေးပန့်ဆိုတာအဲ့ဒါမှအစ်စ်ကိုထူကိုထားကိုအားကိုကိုလို့မီလီယံနာကြီးဖြစ်ခဲ့တဲ့ရောဘတ်ကီရိုဆိုက်ကီဟာအဲ့ဒီချက်ပိုကောင်းတဲ့ဤတစ်ခုကိုတွေ့ရှိခဲ့ပါတယ်။အဲ့ဒါကတော့သူ့တတိဖေဖေရဲ့လှုပ်ဝက်ချက်တွေပဲပေါ့။သူ့ရဲ့တတိဖေဖေဟာသူ့ကိုငွေတွေပေးခဲ့တာမဟုတ်ပါဘူး။ဒါပေမဲ့အကြီးအကျယ်ချမ်းသာစေတဲ့သူ့လှုပ်ဝက်ချက်တွေကိုသာပေးခဲ့တာပါ။ရောဘတ်ဟာလာမယ့်စာမျက်နှာမှာစာချစ်သူပရိသတ်တို့နားထောင်ရတော့မယ့်အတိုင်းမြမားတဲ့ဝင်ဝင်မပါပဲနဲ့ချမ်းသာမယ့်နီလန်းတွေကိုတွေ့ရှိခဲ့ပါပြီ။စာချစ်သူပရိသတ်တို့လုံးဝလိုအပ်တာကတော့ငွေကြေးနဲ့ပတ်သက်တဲ့ပညာပဲဖြစ်ပါတယ်။အဲ့ဒီပညာမျိုးကိုဒီစာအုပ်ကအစဖော်ပေးစွမ်းနိုင်နေဆိုရင်မမားပါဘူး။တရီပေးစကားအခုတင်ပြချက်ဟာငွေကြေးနဲ့ပတ်သက်လို့တဲတဲမဲမဲတံပိုးထားတဲ့လူလက်တန်းစားပရုကုမဆိုကန့်လန့်တိုက်ပြီးနှောက်ရရရောက်ကောင်းရောက်နေပါလိမ့်မယ်။အဲ့ဒီလူလက်တန်းစားတွေထားတဲ့စံတံပိုးကအာမခံချက်ရှိတဲ့အလုပ်တစ်ခုမှာအလုပ်သမားကောင်းတယောက်ဖြစ်နေဖို့ချိုးချံချွေတာဖို့ကိုမျော်မန်းနာတွေထက်နှိမ့်ချချိုးချံနေဖို့အငင်းစားယူခြင်းအတွက်ခုကလေးကငွေစုဖို့အဲ့ဒါတွေပါဝင်နေပါတယ်။စာချစ်သူပရိသတ်များအနေနဲ့ဒီစာအုပ်ပါစိန်ခေါ်ချက်တွေကိုစံထားနေယူပုံစိတ်အားထက်သန်မှုမရှိဘူးဆိုရင်ဖတ်နေရကအခုချက်ချင်းပဲရက်ပစ်လိုက်ပါဒါမှမဟုတ်စာချစ်သူပရိသတ်တို့မှာငွေနဲ့ဆက်လင်းလို့ရဲရင်ထမြက်အကြံသစ်ဉာဏ်သစ်တွေကိုလိုချင်စောနဲ့ရှာဖွေနေပါတယ်ဆိုရင်ဒီစာအုပ်ပါတင်ပြချက်တွေဟာစာချစ်သူပရိသတ်တို့ရှာနေတဲ့ဥစ္စာပဲလို့ပြောပါရစေ။ကဲစာချစ်သူပရိသတ်တို့တတလုံးငွေအတွက်တကုတ်တခဲချွေးတံရွှဲရွှဲနဲ့ကုံယုံလုတ်เสียမလို့တော့ပဲငွေက
Sachit to Brita to Dre, Ajo Mente, Balo Lolo, Bimle Sura, Then you woo, Ascending Pipavila. I can't it. Lu Chantane, Lucy, a painting. Tanoma, a painting shibari. Tioga singing bee, Tioga a chantari. Singing a piha, Nianzuan Tetalo. Same Dinara Jit Ule, Pipari. Duga. PhD doctor Boya Tatua Lene Tia met the group in Yago, Lene Tene, a beating Evare. Dino, stand at the group, Chitago, the Grone, and now Yak the Grurigo, Dina then Taupanji, a piene, Boylo set the Kerava. A pain out Ugaro, Shetane, Jantra Kayatalo, Dina Yiki, Songa, Madang Kayatu Pipare. Neos Longaro, Boa de Shalom. A big man can choose a kejaya. Tony Anito, Tujo, Ami Mudui. I signed Taru Richi Babe. Nails along a wing we gang kejawaye. The Kuroshiye. Tioga, the Dalo, Muito Gane, Yunga, Losha, Nia Jima. The Tatio Garo. Hawaii Junga, a chanta, some singing with Pike Arabe. Lady Tioga, a little ten ripi. Paya chans out. To me, that's what dry, dollary, danchy tap your cabby, quailon target him. Janet yaw, quailon jaymaro, a juicy and ribe, jangeragla. Nails loma, jankine amen, two chap yam yaw de ye twine, oza ramon and janui, gozy, she jarry. Nails longa, janago, a janui beja we may, the road janui ha, the chatero, majagu. The road nails longa. Pinyai Surago, a lay and net yungi kejare. Tabime, demon de niriga, the chate majave, quavia chana gevare. Genoma, a pity outreshi and all. Do jango lacambune, pay tabu with shirabo. Kuro, a pay neo pitalo, neo salongale, a genyanui, a pian assign, rainy jara suro, singe tune chanda rurie, we roti immunui. You sorry go, don't bet you take away, yagere suya mawe. Tanonine, dear yo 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 sago, a little go lekker, damamaho, bet tala ya mesa, chain to nine shimpy, since I quenry. Bo yagere pie, tano say jack, you take some pia quenrile, yagera to yaware. Piatanagaro, every chinga, a pinna ya onama, chantare so to ga, together, machanta de the low. See it is so to gale. To get a gay, Messia Kayarababe. Nails aloha. At the moon went down a lottery. Salo yung me shija de re. Nida sunning with Kisago. Josa Panza, Yongan, Nijayase, a chin never. Eh, Toby may. Druha, Muijang, Piola Javi, so you know. Dion at yaw. A shiny and nalu. Sanjin, Pila, Pitavi. Madru, Guevara, and Yenui. Shila Javayo. Oh, Mabia. A pay the yoga purely me. We go, chicken, my mojiha, so you are mook upon ye. A chicken, a yam ye bed. No jogaro, we machine jiha, so you are mook upon ye, a jang mulare. Didn't chat day litty up today, Genoha, do you run a pay near jama, yam ya yarrabe. Geno sureganga, me basaga, not on it, darling, my litty up jena. Kuro, a pay riga, the dynamitrador, kagio. Through the borrowing, a minjin, quelle jagger, true the pin, muyajang, wimbiola jaraga. Take the person, yawny jaram hola. Janopo, Badum mabi, Badum motherle, Dijans, I do, Pietrona be. Take bunko, a pie shaggy avarore. Through the out of mule pioggere, a so main rico, a chain gong can send lion. Oh no, saggy are so barrow. Dijariga, go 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 pian, may go to Kerale, she eh. Do bajang etalu purale. Now diogao, bajang dilu purale. Tabe pie, pitchenari, pisobi, yes, he made some pia lieno, lele liva. Ha hote, do mane, do purang at a boat to relu, tau can be. Eh, holu jigaro, do bab yolo, purmam di bulo, beta lio mave. Kataga, eri a pin na usalango, geno chitalo. Drugale, Tenobara, Senzabi,
Now so, Jaya Yubo, Lamp Winter, Taiton Api Kejaragla. Dilone, Lolose, Two Tap Chitomo, Yalai Taga, Shuron de Pretene, Lakame, Lamakamu, Danson Pialai Date. Gorang Chen Yu Sinza Gwen Yalai Taha, Yeshe Pawaki Dre, Dambom Pianine, Nilan de Coupier, Dida Yajemawe. Chanda Duriga, Po Chanda Labi. Singing to Riga, Bo singing to our Italian, Lula Tansari, Juite, John Pierre, Noni Yonga Nijayare, Italian, We nepatate, Parayego, Jama Matengeawe, Emara Tenge Jayatalowe, Chipare, General Miasun Nene, We Jango, Mibari Sigara, Tenja Gayarawa, Tiro, Singer Mibariga, Duro Tata Mirigo, We Jang, Pari, Balak. တင်ပေးနိုင်ပါလေ။တမယိုးကြအတိုင်းသူတို့ပြောရုံပဲရှိမှာပေါ့။ကျောင်းမမှန်တဲ့စာကြိုးစာဆိုတာလေ။ကလေးကအကောင်းဆုံးဂုံတို့ဆင့်တွင်နေဘွဲရကောင်ရသွားပါလိမ့်မယ်။ဒါပေမဲ့ဆင်းရဲတဲ့မိဘတွေရဲ့စီးပွားရေးစရာချပြီးစိတ်တက်ပုံသွင်းပေးတဲ့အတိုင်းပဲဖြစ်သွားမှာပါပဲ။ဒါဟာငယ်ရွယ်စဉ်ကလေးဘဝမှာသင်ကြားခဲ့ရတဲ့ပုံစံပဲလေ။ ຈ້ອງມາມາຕິນຈາຍາບໍ່ຈ້ອງຫນີສູ່ລະກະແລ້ວຈ້ອງສາລောင်းແນ່ບາລາຍແອອະໄລຈ້ວງຈင်ທູ້ຈົ່ງປູລောက်ຕາອາຍຸໄຊຈາລະມວຍເປນີ້ແນ່ບະລောင်းຍາອອງຊາຍາມາແລ້ວສູ່ລະຣີມາປາບໍ່ດີເຈັກກະບັນຕະທີຈີຣີສຽວຫວນຈີຣີມວຍຊຽງກັນອຍາຊິຈີຣີຫາຈ້ອງມາອະກ້ອງຊົງອອງລະມັດຣີຍາແກ່ລຽດຕາແນ່ບະວາຕັດຕະລົງມວຍແນ່ နပန်းလုံးနေကြရတဲ့အဖြစ်ကိုမိမောင်းထိုးပြတတ်သိခံနေပါတယ်သူတို့ဟာတကယ်မဟာပညာကျော်ပညာရဲ့ကြီးတွေဖြစ်ပေမဲ့ငွေချင်းနဲ့ပတ်သက်တဲ့ဘာသာရက်ကိုလေးလာသင်ယူမှုအနေအချင်းဒါမှမဟုတ်လုံးဝမရှိခဲ့ကြလို့ပါပဲတကယ်လို့များတက်ကြီးရွယ်ဦးစောင့်ရှောက်ရင်းနဲ့အခမဲ့စေဝါကုသမှုရမုံငွေတွေပြတ်သွားရင်ဘာတွေဖြစ်ကုန်မလဲလို့ ကျွန်တော်မကြမကြမျှော်တွေးမိတယ်လူတန်းနဲ့ချီပြီးအတွက်စေဝါရီငွေကြေးထောက်ပံ့ရေးအကူအညီတွေလိုလာတဲ့အခါနိုင်ငံတနိုင်ငံကိုဘယ်လိုကယ်ဆယ်ရည်တည်ပေးနိုင်မှာမလဲသူတို့ရဲ့အဆိုအရဒုတိမဟုတ်မိသားစုအပေါ်မှာငွေကြေးရမိခိုးအားထားနေရတဲ့လူတွေအစမတန်များလာပြီဆိုရင်ကနိုင်ငံအနေနဲ့ဘယ်လိုလုပ်မလဲ ကျွန်တော်မှာဩဇာကြီးမာတဲ့အဖေနှစ်ယောက်ရှိခဲ့တာကြောင့်သူတို့နှစ်ယောက်လုံးစီကပညာရေးရခဲ့ပါတယ်။သူတို့တယောက်စီရဲ့အကြံဉာဏ်တွေကိုကျွန်တော်စဉ်းစားသုံးသပ်ခွင့်ရခြင်းအပြင်လည်းအတွေးအခေါ်တွေဟာဘဝကိုပြဋ္ဌာန်းသလိုစွမ်းအားတက်ကြီးတွေရှိတယ်ဆိုတဲ့အဖိုးတန်အမြင်ကိုထိုးထွင်းရရှိခဲ့ရပါတယ်။ဥပမာတယောက်သောအဖေဆိုရင် ငါကြတော့မတက်နိုင်ဘူးကွာလို့ပြောတတ်တာအကျင့်ပါနေပြီ။နောက်ဖေးတယောက်ကတော့အဲ့ဒီစကားနဲ့ဆန့်ကျင်ဘက်အတိုက်အခံပဲ။ဘယ်နည်းနဲ့ငါလှုပ်လို့ရနိုင်မလဲပဲပြောတယ်။တခုကဖော်ထုတ်ချက်ဖြစ်ပြီးတခုကတော့မေးကုန်မှာ။တယောက်ကအေးအေးတက်တာနဲ့အားလျှော့တဲ့အတန်။ကြံတယောက်ရဲ့အတန်ကတော့တွေးတော်စဉ်းစားဖို့အားမန်တင်လိုက်တာ။ကျွန်တော်ရဲ့အဖေနှစ်ယောက်စလုံးအလုပ်ကိုပြင်းပြင်းထန်ထန် ကြိုးစားကြတဲ့တိုင်အောင်ပထမအဖေကငွေနဲ့ပတ်သက်လာတာနဲ့သူ့အုံနာကိုအနာပေးတိတ်ပစ်လိုက်တော့တာပဲအဲဒုတိယအဖေကတော့သူ့အုံနာကိုအငြင်းလန်းဆန်းနေဖို့နိုးကြွလာအောင်နေကျင်တယ်ရေးရှိမှာရလာတဲ့ဖေကတော့ပထမအဖေဟာငွေကြီးရချိုးတဲ့တစ်ထက်ချိုးတဲ့လာပြီးဒုတိယအဖေကျတော့ငွေအားကောင်းတစ်ထက်ကောင်းလာတာပါပဲ ကျွန်တော်အဖေနှစ်ယောက်ရဲ့စိတ်တက်တဘောတာဝါရတွေကလည်းပြတာတလန်းတန်တလန်းဆိုသလိုတယောက်နဲ့တယောက်ပြောင်းပြောင်းကြီးစန့်ကျင်နေလေတယောက်ကအကြံပြုတယ်စာကြိုးစားကွာဒါမှကုမ္ပဏီကောင်းကောင်းတစ်ခုမှမင်းဝင်လုပ်နိုင်မှာတဲ့တယောက်ကစာကြိုးစားကွာဒါမှကုမ္ပဏီကောင်းကောင်းတစ်ခုကိုဝယ်နိုင်မှာတယောက်ကငွေကြေးရေးစီးပွားရေးကိစ္စတွေကိုစာရင်တောက်ရင်မပြောနဲ့လို့တားမြစ်တယ်။တယောက်က လုပ်ငန်းကိစ္စနဲ့ငွေအကြောင်းညစာစားဝိုင်းမှာပြောတာကိုအားပေးတယ်။
တယောက်ကငွေနဲ့ပတ်သက်လာရင်ကြင့်နေအောင်ဆုံးပိုင်အောင်လို့အရင်စွန့်ရတာမျိုးမလုပ်နဲ့လို့ပြောတယ်။နောက်တယောက်ကငွေကိစ္စနဲ့စွန့်စားရတာတွေကိုနိုင်နိုင်နင်းနင်းဖြစ်အောင်လေ့လာသင်ယူတယ်။တယောက်ကခုလိုယုံကြည်တယ်။တို့ရဲ့အိမ်ဟာတို့ရဲ့အကြီးမားဆုံးယင်းနည်းမြုံနံမှုဖြစ်တယ်လို့အေယာမပိုင်ဆိုင်မှုကြီးပဲ။နောက်တယောက်ယုံကြည်တာကတော့အိမ်ဆိုတာကထိုက်တင်တဲ့လောက်တာလိုအပ်ပြီးမင်းအိမ်မှာမင်းရဲ့အကြီးမားဆုံးယင်းနည်းမြုံနံမှုလှုပ်လိုက်တာနဲ့ဒုက္ခရောက်ပြီးတာမှတ်ပေတော့တဲ့။အဖေတယောက်ကသူနဲ့သူ့လိုအပ်ချက်တွေကိုကုမ္ပဏီတခုကဓမ္မမဟုတ်အစိုးရကတာဝန်ယူစောင့်ရှောက်လိမ့်မယ်လို့ယုံစားတယ်။သူကသူ့လားကတိုးရင်းအငိမ့်စားယူရင်းစေကူတရေးစေခွင့်နဲ့အားလက်ခွင့်ရရှိရေးဟိုရေးတည်ရေးအားလုံးကိုအစိုးရအပေါ်ပဲမျက်နှာလွှဲပုံအပ်ထားလျက်သူမှုရန်တက်တစ်ချောက်လုံးတက္ကသိုလ်ဌာနဆိုင်ရာကတာဝန်ယူခဲ့တာကိုပဲတတတနဲ့အားရပီတိဖြစ်လို့မဆုံးတော့ပါဘူးသူ့လောက်ကတသက်စာဘဝလုံးကြုံမှုအတွက်ကာကွယ်စောင့်ရှောက်ပေးခဲ့တာနဲ့အလောက်ကရရှိတဲ့အကျိုးခံစား권တွေဟာအလောက်ထက်ပိုအရေးပါတယ်လို့ယူဆခဲ့တယ်။သူမကြမကြပြောလို့ရှိတာကတော့ငါကအစိုးရအတွက်အယိုးကြီးကြီးအရေးခန့်ခန့်အမှုတော်ထမ်းခဲ့လို့ဒီခံစား권တွေနဲ့ပြန်ပြီးဂုံပြုတ်ချင်းမြင်ခံရတာပေါ့တဲ့။နောက်ပေကတော့ကိုစွမ်းစားနဲ့ငွေတွေတလုံးတစ်ခဲကြီးရတာကိုပဲအလေးထားတယ်။ဂုံပြုတ်တယ်ဆိုတာကိုစိတ်တဲ့အရာစန့်ကျင်ကြောင်ဖွင့်ပြောရုံမကငွေလိုနေတဲ့လူတွေကိုပိုအားငယ်သွားအောင်လားဖန်ပြီးတယ်လို့ဖြစ်တဲ့အကြောင်းထောက်ပြတယ်။ပေတယောက်ကဒေါ်လာအနည်းငယ်ကိုချစ်ချစ်ကုတ်ကုတ်စုဖို့ရုန်းကန်ကြိုးစားနေရတယ်။နောက်တယောက်ကတော့ယင်းနှမြုံနံမှုတွေအသာလေးလုံနေတယ်။အပေတယောက်ကအလုတ်ကောင်းရဖို့ကိုရေးရာဇဝင်အချင်းရေးပုံရင်းနှီးကိုပိုင်နေအောင်သင်ပေးတယ်။နောက်ပေကခိုင်မာတဲ့လုပ်ငန်းတွေနဲ့ငွေကြေးစည်းပွားရေးစီမံချက်တွေဘလို့ရေးရမယ်ဆိုတာသင်ပေးတယ်။ဒါမှကိုပိုင်လုပ်ငန်းတွေလုံးနိုင်မှာပေါ့တဲ့။တီယိုရန်အပေနှစ်ယောက်ရဲ့အဆိုအမိန့်တွေကနှစ်ဦးသားအမြင်အတွေ့အယူအဆမတူကြတဲ့အလျောက်သူတို့ဘဝတွေကိုလည်းခြားနားစေခဲ့တယ်ဆိုတာမျက်ဝါးထင်ထင်လေ့လာဖို့အခွင့်အကောင်းကိုရရှိစေခဲ့ပါတယ်။ဥပမာအနေနဲ့စင်ရဲဖေဖေကအမြဲပြောလို့ရှိတယ်လေ။ငါဘယ်တော့မှချမ်းသာမှာမဟုတ်ပါဘူးတဲ့အဲ့ဒါလို့သူ့ကိုယ်သူဟော်ကိန်းထုတ်ခဲ့တဲ့အတိုင်းလဲတကယ်ဖြစ်လာခဲ့တာလားတစ်ဖက်ကချမ်းသာဖေဖေကတော့သူ့ကိုယ်သူတထေးလို့အမြဲပဲမှတ်ယူပုံညွှန်းနေကြအကြောင်းဆိုင်လာပြီးဆိုတိုင်းငါကတထေးกว่าတထေးတွေဟာဒီလိုဘယ်တော့မှမလုပ်ဘူးလို့ပြောစမြဲတိုင်းပြည်နဲ့ချီပြီးစီးပွားရေးကြဆင်းလို့လုပ်ငန်းတွေပြတ်ကုန်ရတဲ့အချိန်မှတောင်သူကတထေးအဖြစ်ကတပြားသားမှမလျှော်ဘူးလေသူကိုယ်သူတထေးလိုလက်မထောင်ရင်းကပဲမွေးသွားတာနဲ့စီးပွားပြတ်တာတခြားစီပဲကွစီးပွားပြတ်တယ်ဆိုတာကယာယီပဲစင်ရဲမွေးတည်သွားတာကတာထော်ဝရစင်ရဲပေပေရဲ့လက်သုံးစကားတစ်ခွန်းရှိပါတယ်ငါကငွေကိုစိတ်မဝင်စားဘူးကွတဲ့တခါတည်းရန်လဲငွေကအေးမကြည့်ပါဘူးကွတဲ့တထေးပေပေကတော့ငွေဟာတကိုးစွမ်းအားပဲကွလို့ပြောနေကြဒီတော့စိတ်ကူးညံတွေအတွေးအကြံတွေရဲ့စွမ်းအားကိုတိုင်းတာခံမှန်းလို့တံပိုးပြက်လို့ဘယ်တော့မှရမှာမဟုတ်ပါဘူးဒါပေမဲ့ခြားတိတ်တယောက်တာဖြစ်တဲ့ကျွန်တော်အဖို့ကိုယ်စိတ်ကူးညံတွေကိုဂရုစိုက်အရေးထားပြီးကိုယ့်ကိုယ်ကိုပုံဖော်ဖို့လိုအပ်တယ်ဆိုတာအတိအလင်းသိလာရပါတယ်စင်ရဲပေပေစင်ရဲရတာဟာသူရတဲ့ငွေကြေးပမာဏပေါ်မူမတည်ပဲသူ့တွင်းနဲ့သူ့လုံရဲ့တွေ့ကြောင်းတာဖြစ်တယ်ဆိုတာထင်းထင်းရှားရှားသတိပြုမိခဲ့ပါပြီလူငယ်တယောက်အနေနဲ့ကျွန်တော်ဘဝကိုတိဆောက်ရမှာဘယ်ပုံစံကိုအတူယူပြီးဘယ်အတွေးတွေကိုဦးစားပေးရမယ်ဆိုတာပြက်ပြက်သားသားရွေးရပါတော့မယ်အဖေနှစ်ယောက်စလုံးကပညာရေးနဲ့သင်ယူရေးအပေါ်အလွန်အလွန်ထူထူကဲကဲကြီးအလေးပေးကြပါမယ်ဘယ်ပညာကိုသင်ဖို့အရေးကြီးတယ်လို့ဆိုရမှာတော့သဘောချင်းမတိုက်ဆိုင်ကြတော့ပါဘူးတယောက်ယောက်ကကျွန်တော်ကိုစူးစမ်းပြီး
စာသင်ဘွဲတစ်ခုယူငွေရအောင်လုပ်ဖို့အလုပ်ကောင်းတစ်ခုရှာစီခြင်းနဲ့သူကကျွန်တော်ကိုပညာရှင်တယောက်ရှေ့နေကျော်တယောက်ဒါမှမဟုတ်စီးပွားရေးတက်ကြိုးကြွားပြီးစီးပွားရေးစီမံခန့်ခွဲမှု MBA ဘွဲရတူဖြစ်စေခြင်းနဲ့နောက်တစ်ယောက်ကတော့ချမ်းသာဖို့ငွေအလုပ်လုပ်ပုံတွေနဲ့ငွေကိုခိုင်းစားတဲ့ပညာတွေအတက်တင်ဖို့တိုက်တွန်းနေတယ်ကျွန်တော်ဟာကိုနှစ်သားအရွယ်မှာတည်းတတိပြပြစကားနားထောင်ပြီးသူ့စီကငွေအကြောင်းတွေတင်ကြဖို့ဆုံးဖြတ်လိုက်မိပါတော့တယ်ဆုံးဖြတ်ချက်ချပြီးသွားတာနဲ့တပြိုင်နက်တက္ကသိုလ်ပေါင်းစုံကဘွဲတွေတလေကြီးရထားတဲ့စင်းရဲပြပြရဲ့စကားကိုနားထောင်လို့မဖြစ်တော့ဘူးလို့နားလည်လိုက်ရပါတယ်ပြီးတော့ဒီလိုဆုံးဖြတ်လိုက်တာဟာအားလုံးကိုပြောင်းလဲခြားနာအောင်လုပ်ပစ်လိုက်တာပါပဲတကယ်အဓိပ္ပာယ်ပညာတက်ကြီးဖြစ်တဲ့အဖေစကားကိုပြစ်ပယ်ပြီးငွေနောက်လိုက်ရတော့မယ်ဆိုတာရင်နာစရာတော့အကောင်းသားစင်စစ်မှလည်းကျွန်တော်မချိမဆန့်ခံစားခဲ့ရပါတယ်ဒါပေမဲ့ဆုံးဖြတ်ချက်ကတော့ကျွန်တော်ဘဝကိုမြင့်တင်ပေးခဲ့တာလဲအမှန်ပါပဲကျွန်တော်တတိဖေဖေဟာကျွန်တော်ကိုအနှစ်30ကျော်ကျော်ကျွန်တော်အတက်39နှစ်ရောက်တဲ့အထိသင်ကြားပေးခဲ့ပါတယ်တစ်ခါတစ်ခါခက်တိုင်းတိုင်းအုံနောက်တဲ့ကိုခက်ပြင်းပြင်းလေးရိုက်သွင်းပေးရကကျွန်တော်အတော်လေးပညာပြည့်ပြီထင်မှသူကပညာပေးမှုရန်နာလိုက်တာပါငွေဟာတကူအာနာရဲ့ပုံစံတစ်မျိုးပဲဖြစ်ပါတယ်ဒါပေမဲ့ငွေကြီးဆိုင်ရာပညာကပိုပြီးတကူစွာကြီးပါတယ်ငွေဆိုတာဝင်လိုက်ထွက်လိုက်ပဲမဟုတ်လားအဲငွေကဘလို့လှုပ်ရှားလှုပ်ကင်သွားတယ်ဆိုတဲ့ပညာကိုလက်ကင်ရထားရင်တော့ငွေကိုဩဇာပေးနိုင်တဲ့တကူအာနာတွေရှိသွားတာနဲ့များကျွယ်ဝချမ်းသာမှုကိုတည်ဆောက်ဖို့အစာပြိုးနိုင်ပါပြီလေအကောင်းမြင်အတွေ့တစ်မျိုးတည်းကိုကင်ဆွဲထားတာဟာအလုံးမဖြစ်ပါဘူးကြည့်လေလူများစုဟာကြောင်းသွားကြပြီမဲ့ငွေဘလို့အလုံးလုံးတယ်ဆိုတာတွေမတင်ရတော့သူတို့ဟာငွေကြုံဘဝပဲရောက်သွားကြရတော့တာလားကျွန်တော်ငွေပညာစတင်ချိန်မှာ6နှစ်အရွယ်သာရှိသေးလို့တတိယပြပြသင်ပေးတဲ့သင်ခန်းစာတွေဟာမိတ်ဆက်နေတန်းလောက်သာရှိပြီးလွယ်လဲလွယ်ပါတယ်သူသင်ခန်းစာတွေကအပြည့်ပေးဖို့မဟုတ်ဘဲလမ်းညွန်မှတ်တိုင်တွေတာဖြစ်ခဲ့ပါတယ်အဲ့ဒီလမ်းညွန်မှတ်တိုင်တွေဟာကဘာကြီးကျွန်းတို့မှောက်ကုန်ဘာတွေပဲဖြစ်နေဖြစ်နေချမ်းသာကြွယ်ဝမှုတိုးဝါကြီးထွားအောင်ကူညီပေးပါလိမ့်မယ်အခန်းနဲ့တချေးဟာငွေအတွက်မလုပ်ပါဖေဖေချမ်းသာအောင်ဘလို့လို့ရမလဲကျွန်တော်ဖေဖေကညနေသတင်းစာကိုဖတ်နေရကချလိုက်ပြီးဘာလို့ချမ်းသာခြင်းနားရလဲငါသားဘာကြောင့်လဲဆိုတော့ဒီနေ့ဂျင်းမိမေကကာရီလက်ကားတကြီးမောင်းလာပြီးပင်လေကန်းကြီးကသူတို့အပန်းဖြေအိမ်ကိုကျောင်းပည့်ရဲ့တွားနေဖို့လာခေါ်သွားတယ်ကျွန်တော်နဲ့မိုက်ကိုတော့မခေါ်ဘူးသူတို့ကကျွန်တော်တို့ဟာစင်ရဲသားလေးတွေမို့မခေါ်တာလို့လဲပြောသွားတယ်သူတို့ကအဲ့ဒီအတိုင်းပဲပြောသလားဖေဖေကမယုံနိုင်သလိုပြန်မေးတယ်ဟုတ်တယ်အဲ့ဒီအတိုင်းသူတို့ပြောတာကျွန်တော်ကနာကြီးတံပြင်းပြန်ပြေးလိုက်မိပါတယ်ဖေဖေကဘာစကားမှမပြောဘဲခေါင်းခါလိုက်ရကမျက်မှန်ကိုနှာရိုးပေါ်ပင့်တင်ပြီးသူ့ရင်းစာသူ့ပြန်ဖတ်နေပါတယ်ကျွန်တော်ကတော့သူ့ဖြေကိုရမ်းစောင့်နေမိတော့ထိုချိန်မှာ1956ခုနှစ်ဖြစ်ပါတယ်ကျွန်တော်အသက်က6နှစ်သာရှိပါသေးတယ်ကံကြမ္မာဤလှည့်စားမှုအရတတိသားသမီးတွေနဲ့တကြောင်းနဲ့နေရတာပါကျွန်တော်တို့မျိုးကလေးဟာကျန်ကိုအခြေခံအဓိကထားပြီးစိုက်ပျိုးကြတဲ့မျိုးစိုက်ခင်းမန်နေဂျာများဆရာဝန်များဘဏ်တတိများလုပ်ငန်းရှင်များစတဲ့မျိုးမျက်နှာပုံများကသူတို့သားသမီးများကိုကျွန်တော်နေတဲ့အကြောင်းမှာတရမ်းမှ6တန်းအထိထားကြပါတယ်6တန်းအောင်မှပုဂ္ဂလိကအကြောင်းများတို့လှစ်လှစ်ရှိကြလေရဲ့ကျွန်တော်ကအဲ့ဒီအကြောင်းနဲ့မျက်နှာချင်းဆိုင်လမ်းတစ်ဖက်မှာနေရမှုတက်ခွင့်ရတယ်လို့ဆိုရမှာပါတခြားလမ်းတွေမှာသာနေရင်တော့ဘဝတူမရှိတခြားမိသားစုတွေကကလေးတွေလိုပဲကျွန်တော်လဲအလက်စားကျောင်းမှာသွားနေရမှာပါပဲနောက်ဆုံးကျွန်တော်ဖေဖေကသတင်းစာကိုညနာကခွာလိုက်ပါတယ်
Sozo ga, chen yubi, tu tui nida, de javari. Duga, sagago, tolong chin piovari. Gaumita, me chanda chene soyem. Mui belu lo yamle sura, tembiro. Tinong we go belu lo yamle bibi. Tinoga, yami lido, duga pion yinga. Taro, me ona, mintong yama bo ta yere. Tusagaga, nga bio nainaro, dilaupe, tamamaho, naro pimitiu. Ningago, an oshama beba nero. Elu, so genetti babawe. Tanga genial, a su salonga. Now to meet Genoha. A chisong tanga gen Michael, Geno Pibi, pure like Jessakari, Bianbio, Biamide. Mine Genoha, Jamaro. A singing song babawe. My Hale, Geno Lube, Gangong Tomazone, Dijango Lani Yaraba. Geno Ruha, since ye Jim Hobby me. The cha chong na riga. Beso la e the tree, sabay e the tree. Pisi madamya, e the tree chi, doni jaro, ang e mirabo. Meme ne pibiga. Chinaru tre. Chigan sawani, pulo ono. Taupe, big e tabi dabe. Dabe me, chong na jin shinye, yenang e yarago, makanjin tabu pini jaraba. Pibi e, pioni jasakaro. Made a kuku go lojin. Shabu, a low loya made it. Tonoro lujanariga, Tupongi, Tabime, Gonita, a uetra, loya met low yellow, Machita la Tabie, don't worry ya, Palo Jamle, Mica Pumidi, Tonogale, Malemati Uqua, Tabime, Mingane, Setum lochimula, Lupiomidi, Dilone, Sanini, Tamanama, Maya, Tonor Longaye, Ramazo, a suset partner. ဖြစ်ခဲ့ရပါတယ်ကျွန်တော်တို့ညဟာငွေကိုဘယ်လိုလုပ်ရပါမလဲဆိုတာတမနာလုံးစဉ်းစားရင်အချိန်ကုန်ခဲ့ကြပါတယ်ဒီအခြေကဂျာပေါပီဂျောင်းကမလိုင်ခဲ့ကောင်တွေဂျီမီရဲ့ပင်လေကန်းချီအပန်းဖြစ်အိမ်မှာတွားပြော်နေကြမဲ့အကြောင်းတွေမကြမကြပါလာသေးတယ်အဲ့ဒီကိစ္စဟာကျွန်တော်တို့ကိုနည်းနည်းစိတ်ထိခိုက်စေပြီးဝေဒနာခံစားရတာအမှန်ပါ ဒါပေမဲ့အဲ့လိုစိတ်နာခဲ့ရတာပဲခက်ကောင်းကောင်းဘာကြောင့်ဆိုကျွန်တော်တို့ကိုငွေရအောင်ရှာနေတွေစဉ်းစားခိုင်းပြီးဉာဏ်ကုန်မျိုးစေခဲ့လို့ပါပဲနောက်ဆုံးအဲ့ဒီညနေမှာပဲကျွန်တော်တို့ကောင်းတဲ့ကိုအကြံတစ်ချက်ဝင်းကနေလက်ပြီးဝင်လာပါရောအဲ့ဒီအကြံကတော့သိပ္ပံပညာပိစာဥတုထေကမိုက်တွေ့လာတဲ့အကြံမှာတငယ်ချင်းနှစ်ယောက်သာဝမ်းသာအားရလက်ဆွဲနှုတ်ဆက်လိုက်ရတာ အကျံကိုလက်တွေ့အကောင်အထည်ဖော်ဖို့ပြင်ခဲ့ကြပါတယ်။နောက်ရဲတပ်တပောင်များစွာကျွန်တော်တို့ဟာတွားရိုက်စေဖို့အလို့တွေကိုရတဲ့တည်းများလိုက်စုခဲ့ကြပါတယ်။လိုချင်တဲ့တော့ရပြီဆိုရောအရေးကြိုးပြီးရလာတဲ့တက်ထူရီတွေကိုပလတ်စတာပုံစံကွက်တွေနဲ့လောင်းထည့်ကြတာပါပဲ။ကျွန်တော်တို့ရဲ့ပထမဆုံးအတော့လက်စားတက်ချိန်မှာကျွန်တော်ပြပြရောက်လာပြီးရဲကြည်ရကစူးစမ်းတဲ့အနေနဲ့ ခပ်ပြုံးပြုံးလေးမိုံကတားလို့ပါရီလုံနေကြတာလေဖေဖေပြောတဲ့အတိုင်ငွေလုံနေကြတာလေကျွန်တော်တို့တရေဖြစ်ကြတော့မယ်ပြပြောပြောဆူဆူနဲ့ကျွန်တော်ကပုံစံကွက်တစ်ခုကိုအဖုံးဖွင့်ပြီးပြလိုက်ပါတယ်တက်ချူရံပစံပြတပြထွက်လာတယ်ဖရဲတခင်မင်းတို့ကဂဲတွေကနစ်ကဲထုတ်ပြီးပစံလုံနေကြတာကို ဖေဖေကပြုံးရင်ကကောင်းကိုခါရမ်းလိုက်ပါတယ်ပြီးတော့ပစံကိုအတုလုံးလို့မရကြောင်းနဲ့အတုလုံးတဲ့အဖြစ်တွေကိုပါရှင်းပြပါလေရောကျွန်တော်တို့အိမ်မက်လေးလည်းပျို့ပြက်သွားပါပြီအန်ကေဆိုလိုတာကကျွန်တော်တို့ဟာဥပဒေချိုးပေါက်ရရောက်တဲ့ပေါ်ဟုတ်လားမိုက်ကအတန်တုံတုံနဲ့ဖွင့်မိတယ်ဖေဖေကအေးအေးတက်တာပဲဟုတ်တယ်ဥပဒေနဲ့မလွတ်ဘူးဒါပေမဲ့မင်းတို့ကလေးတွေအနေနဲ့အရာမထင်ပါဘူးကွာတအားတော့
Hello, minu otwa pepe gong yure hei. Bawe pepeo, chano ne mai, seipiat dwa chaya waare. Chano ga me mire. Pepe, pepe go, bachang machan da ke yara le. Pepe ga, chang siya buwa go, yue ke ra go gwa. Chang siya sura, tre pepeo, senza chara mhobu. Droga, sa ten pe ni ya yame, jena nebi. Taro go, pepe gu nibu sana shi waare. Tabi me, mui balu lo, Yame Sura,
ဖေဖေတကယ်မသိတာပါ။မိုင်းနဲ့ကျွန်တော်ဟာကျွန်တော်တို့အလောက်ခံလေးကိုပြန်ရှင်းလင်းသိမ်းဆည်းနေစမှာပဲ။ဖေဖေကအဲဟုတ်ပြီ။ဒါတို့ချမ်းသာနည်းကိုသိကျင်နေဆိုရင်တော့အန်ကဲကိုမမင်းနဲ့။မင်းဖေဖေကြီးနဲ့သာပြောပြီတော့မိုင်။ကျွန်တော်ဖေဖေဟုတ်လား။မိုင်းကရှုံရှုံမွေမွေမျက်နှာလေးနဲ့ပြန်ပြီးတော့ဟုတ်တယ်မင်းဖေဖေ။ကျွန်တော်ဖေဖေကပြုံးပြုံးလေးနဲ့ထပ်ပြောလိုက်ပါတယ်။မင်းဖေနဲ့အန်ကဲတို့ရဲ့ဘန်ပိုင်ရှင်ဟာတယောက်တည်းပဲကွ။ဘန်ပိုင်ရှင်ကမင်းဖေအကြောင်းတဖော့ဖော့ပြောလို့မဆုံးဘူး။အဲ့ဒီထဲမှာမင်းဖေဟာငွေတွေလောက်ရမှာတိတ်တော်တဲ့အကြောင်းပါတယ်လေ။ကျွန်တော်ဖေဖေကငွေလောက်တက်တယ်ဟုတ်လား။မိုက်ကမင်းုံနိုင်တယ်လို့ထပ်မိကြရကဒါဖြင့်ကျောင်းကကောင်တွေလို့ကျွန်တော်တို့မှာအပြန်စားကားကောင်းချင်းနဲ့တိုက်အိမ်ကြီးဘာလို့မရှိရတာလဲ။မင်းချမ်းသာပြီဆိုတာတိုက်ကောင်းကောင်းကားကောင်းကောင်းကြီးရှိအောင်လားကိုပြောတာမဟုတ်ဘူးကွ။အဲမင်းငွေလောက်တက်ဖို့ပဲလိုတယ်။ကျွန်တော်ဖေဖေကပြန်ရှင်းပြလိုက်ပါတယ်။ဂျင်မီဖေဟာကျန်းစိုက်ပျိုးရေးလုပ်ငန်းမှာဝင်လုပ်ခဲ့တယ်။သူနဲ့အန်ကယ်နဲ့အဆင်ချင်းတိတ်ကွာတာမဟုတ်ပါဘူး။သူကကော်မတီအတွက်လုပ်ပေးပြီးအန်ကယ်ကအစိုးရအတွက်လုပ်ပေးတာ။ကော်မတီကသူ့ကိုကားဝယ်ပေးခဲ့တာလား။တခြားကော်မတီငွေကြေးအခက်ခဲတွေ့တဲ့အခါသူလည်းဘာမှကြံတော့မှမဟုတ်ဘူး။ဒီမမိုက်မင်းဖေဖေကတော့သူနဲ့တခြားစီပဲ။မင်းဖေဖေကသူ့ကိုယ်ပိုင်စီးပွားရေးအင်ပါယာကြီးထူထောင်နေတာကွ။မကြခင်မျက်စိအောင်ပါပဲ။မင်းဖေဖေကတန်းကျွယ်တထည်ကြီးဖြစ်လာမယ်လို့အင်ကဲထင်တယ်။ဒီစကားတွေကြားလိုက်ရတော့မိုင်းနဲ့ကျွန်တော်စိတ်လှုပ်ရှားသွားကြပြန်ပါရော။ကျွန်တော်တို့လည်းရှုပ်ပွားနေတဲ့အခန်းကိုအားကျုံးမှန်တက်ရှင်းပြလိုက်ကြတယ်။တန်ရှင်းရေးလုပ်ရင်ကမိုင်းဖေဖေနဲ့တွေ့ရင်ဘာတွေဘလို့ပြောမလဲ။တိုင်မင်းမိကြပြန်တယ်ပြက်တနာကမိုင်းရဲ့အဖေဟာတနေကုန်အလုပ်သွားနေပြီးတခါတလေမိုးချုပ်တာတောင်ပြန်မလာတတ်တာပဲသူ့ဖေဟာကုံယုံတွေရဲ့စားလို့ရေးကုမ္ပဏီတစ်ခုရဲ့စတိုးဆိုင်တွေရဲ့စားတောက်ဆိုင်၃ဆိုင်ရဲ့လည်းပိုင်နေသူ့အိမ်ပြန်နောက်ကျရတာစားတောက်ဆိုင်တွေဝန်ကုတ်ကဲနေရလို့ပါပဲမိုက်ကသူ့ဖေဖေကိုအကျိုးအကြောင်းကြိုပြောပြီးစနေမနက်9နာရီခွဲမှာတော့ကျွန်တော်တို့မြို့ကဆင်းရဲရဲကွက်ဘက်ကိုဘတ်စကားစီးပြီးရောက်သွားပါတော့တယ်။သင်ငန်းစာများစပါပြီ။မင်းကို9တနာရီ10ဆက်ပေးမယ်။1956ခုနှစ်စံချိန်နှစ်တောင်တနာရီ10ဆင့်ဆိုတဲ့လောက်ခတ်ဟာအတော်နည်းပါသေးတယ်။မိုင်းနဲ့ကျွန်တော်ဟာသူ့အဖေနဲ့မနက်7နာရီတတိယမှာတွေ့ခဲ့ကြရတာပါ။သူကအမြင်အလုံများနေတာဆိုတော့အလုတ်ကွင်ကိုတနာရီစောပြီးသွားနေကြပါရိုးရိုးလေးနဲ့တည်တတ်လှပတဲ့သူတို့တိုက်ရှိအရောက်မှာပဲသူ့ရဲ့ဆောက်လုပ်ရေးတာဝန်ခံကြီးကျယ်ရင်မှုကိုပစ်ကက်ထရက်ကာနဲ့မောင်းထွက်သွားတာတွေ့လိုက်ရပါတယ်။မိုက်ကကျွန်ုပ်ကိုတကားဝါကထွက်ကြတယ်လေ။ငါဒယ်ရီကိုဖုန်းနဲ့လှမ်းပြောတော့သူကတို့ကိုအိမ်နောက်ဘက်ဝရန်တာကသွားဆောင်နေတဲ့ဒီလိုနဲ့ဆွေးနေတဲ့ပြင်ငင်းတွေပေါ်ကဖြက်နှင်းပြီးအိမ်အိုကြီးတွေဝင်ခဲ့ရတယ်အိမ်ထဲမှာကြမ်းမောက်တွေကိုဖုံးတဲ့အနေနဲ့ကော်စော့ကတ်ဆုပ်ဆုပ်ခင်းထားတယ်။ပြီးတော့ဒီနေ့လို့ဆိုအဟောင်းဆိုင်ပိုးပြရမယ်ပရိဘောဂရီနဲ့ခင်းကျင်းထားတဲ့ဧကန်းချင်းချင်းလေးတွေဝင်ခဲ့ရင်စိတ်ပိန်ခြင်းတလို့လို့ဖြစ်ခဲ့ရတယ်။မိုက်ကငါတော့ငွေဘလို့လုပ်ရမလဲဆိုတာသင်ပေးနိုင်မလားလို့သူ့ကိုမေးထားတာပဲ။ကျွန်တော်ကအားတက်သျော်နဲ့ဟုတ်လားဒီတော့သူကဘာပြန်ပြောတယ်အင်းသူ့မျက်နှာပေကပထမတော့ပြုံးတုံးဖြစ်သွားတယ်ကွာနောက်တော့တို့ကိုသူကမ်းလန့်ချက်တခုလုံးဝလို့ပြောတယ်အိုးကျွန်တော်ကကလထိုင်နောက်မိကိုနေရံနဲ့ထိအောင်မိချလိုက်တယ်နောက်ကလထိုင်ကိုခြေထောက်နှစ်ချောင်းနဲ့အားပြုတ်ပြီးလှန်ထိုင်လိုက်မိပါတယ်မိုင်လည်းကျွန်တော်လိုပဲလိုက်ထိုင်တယ်သူကမ်းလန့်ချက်ကဘာလဲမင်းမသိဘူးလားပဲတိပါမလဲဒါပေမဲ့မကြခင်တိရတော့မှာပါကွာမိုင်းဖေဖေကအခန်းတကားခဏခဏိတ်ကိုရုတ်တရက်တွန်ပြီးဝရန်တာဘက်ထွက်လာတယ်ကျွန်တော်နဲ့မိုက်ဝန်းကနေကလထိုင်ကိုပြန်ချပြီးထိုင်လိုက်ကြတယ်သူ့ဖေကိုမယုံမသိလို့တော့မဟုတ်ပါဘူးဖြုံးကနေလမ်းဖြတ်သွားကြလို့ပါဒါတော့မင်းတို့ဘက်ကအဆင်သင့်မဲလားမ
my baby ga chanaro ne atu kala chain talon swae thai yin me lai da ba chanaro le yai du gao nyin lai ja bi kala chain ko si nan yan ga khwa bi tu shi twa cha thai lai mi ja ba de tu ga aye 6 bi won chin ko a le chain paung 200 jaw law shi de a ya ma lu thwa ji ba chanaro baby ga ro tu that myin bi ko a le chain chin tu law bi me 5 nit law po ji ba le me သူတို့ချင်းအမျိုးမတော်ပေမဲ့ရုပ်ချင်းပုံစံချင်းခက်ဆင်ဆင်မှာသူတို့စွမ်းအားတွေကတော့တစ်ချက်ချင်းဖြစ်လောက်ကြပါရဲ့မင်းကငွေလုံနီးတင်ကျင်တယ်လို့မိုက်ကပြောတယ်အဲ့ဒါအမှန်မဲလားရောဘတ်ကျွန်တော်ကခေါင်းကိုကမန်းကန်းငင်းပြမိလိုက်တယ်ဒါပေမဲ့ခက်လန့်လန့်ခပြားပြားရင်သူ့ပြုံးတဲ့စကားတွေနောက်မှာတကိုးစွမ်းအားတွေတပုံကြီးရှိတာဟုတ်โอเคဒါဆိုငါကမ်းလန့်ချက်ကိုပြောမယ်ငါမင်းတို့လိုချင်တဲ့ပညာကိုသင်ပေးမယ်။ဒါပေမဲ့မင်းတို့ငါ့ကိုအလုံးလုံးပေးမှငါသင်လို့ရမှာ။ငါ့အတွက်အလုံးမလုံးပေးဘူးဆိုရင်တော့ငါသင်ပေးမှာမဟုတ်ဘူး။မင်းတို့အလုံးပေါ်ကြည့်ပြီးညံ့ညံ့တွတ်တွတ်လေးသင်ပေးမှာ။ကျောင်းမှလို့ထိုင်နာထောင်ယူတက်တက်ကတော့ငါ့အချင်းဖြုံးယုံမရှိမင်း။ကဲငါကလန့်ချက်ကိုလက်ခံမလား။လက်မခံနိုင်ဘူးလား။ဒါပဲပြော။အဲကျွန်တော်မေးခွန်းလေးတစ်ခုမေးပြရစီလားလို့ကျွန်တော်ကခွင်တောင်းလိုက်မိတယ်။မရဘူးမမီးနဲ့လက်ခံမယ်လက်မခံဘူးဆိုတော့ပဲပြော။ငါ့မှာလည်းအလုပ်တွေများကြီးกว่าအချိန်မပေးနိုင်ဘူး။မင်းအခုဆုံးဖြတ်ချက်မချနိုင်ရင်ငွေလုတ်တဲ့နီးကိုငါစီကဘရော့မတင်ဝင်ရတော့မှာမဟုတ်ဘူး။အခွင့်အရေးဆိုတာတစ်ချိန်ပဲရနိုင်တယ်။ဆုံးဖြတ်ချက်တွေကိုတစ်ထိုင်နဲ့နဲ့လင့်လင့်မြန်မြန်ချနိုင်ဖို့ဆိုတာလေ။အရေးကြီးတဲ့ကျွမ်းကျင်မှုတစ်ခုဖြစ်မင်းနားလည်ထားဖို့လိုတယ်။အခုမင်းတောင်းတဲ့အခွင့်အရေးရနေပြီမင်းအတွက်ကျောင်းကချက်ချင်းဖွင့်လို့ရပြီဒါမှမဟုတ်10စက္ကန့်အတွင်းပြီးသွားနိုင်တယ်မရဲ့ဘေးကလောင်ပြုံးကလေးနဲ့ပြောခဲ့တာပါကျွန်တော်လည်းအဖြေပေးလိုက်မိပါတော့တယ်လက်ခံပါတယ်မိုက်ကလည်းလက်ခံပါတယ်ကောင်းတယ်မစ်မာတင်10မိနစ်တွင်ရောက်လာလိမ့်မယ်သူနဲ့ငါတွေ့ပြီသူကားနဲ့ငါကုံမျိုးစုံဆိုင်ကိုလိုက်သွားတာနဲ့အလုတ်ဆလုတ်ရပြီမလိုက်မင်းကိုငါတနားီ30ပေးမယ်မင်းငါ့ကိုစနေနေ့တိုင်းတနေ့3နာရီအလုတ်လုတ်ပေးအောင်ပါဒါပေမဲ့ဒီနေ့ကျွန်တော်ပွဲရှိလို့ဘောလုံးသွားကစားပေးအောင်ပါကျွန်တော်ကစင်ကြယ်တက်မိတယ်မိုက်ဖေဖေကမာကြောပေမဲ့လေးပျော်ကလေးနဲ့ထက်မိတယ်လက်ခံမလားညင်းပယ်မလားကျွန်တော်လက်ခံပါပါကျွန်တော်လဲဘောလုံးကစားဖို့အစားအလုတ်လုတ်ကိုရွေးချယ်လိုက်ပြီးအပြေပြေးလိုက်ပါတော့တယ်လက်ပါတဲ့စနေနေ့နဲ့9နာရီမှာမိုင်းနဲ့ကျွန်တော်တို့ဟာမစ်မာတင်စီမှာအလုပ်ဝင်နေကြရပါပြီသူဟာကျွန်တော်ရပြီးစိတ်ရှည်တဲ့အမျိုးသမီးတူပါပဲသူကကျွန်တော်နဲ့မိုက်ကိုမြင်လိုက်လူလားမြတ်ပြီးထွက်သွားကြတဲ့သူ့သားမြတ်ကိုတရိရတယ်လို့အမြဲပြောနေကြသူ့အနေနဲ့မြစ်တန်စိတ်ထားပေမဲ့အလုပ်ကိုရိုးရိုးတည်တည်နဲ့ဖိဖိစီစီမကြိုက်ပြီကျွန်တော်တို့အလုပ်လုပ်တာကိုအမြဲစောင့်ကြက်ကြည့်နေလေးရှိပါတယ်ပြီးတော့သူဟာကျွန်တော်တို့ကိုရေးရေးလေးလေးမောင်းတဲ့ဆရာတဦးပဲပေါ့ကျွန်တော်တို့ဟာစနေပေါ်ကစီတပူးတွေချပြီးငှက်မွေးဖုံတုံးတဲ့ဖုံတွေကိုဆင်အောင်တုံးစနေပေါ်စနေတကျပြန်စီတင်တေတီတက်တက်လှလှပပလေးဖြောင်းလုံး၃နာရီလုံးလုံးမနာရတော့ပါဘူးတကယ်တော့အရန်ကိုညီငွေစရာကောင်းတဲ့အလုပ်ကြီးပါပဲဗျကျွန်တော်ကတတိပိပိလို့နာမည်ပေးထားတဲ့မိုင်းရဲ့အဖေဟာဒီလိုကုံစုံစတိုးဆိုင်မျိုးကိုးဆိုင်ကိုကားရက်ဖို့နေရအကျဲကြီးတွေနဲ့ပိုင်ဆိုင်ထားပါတယ်နေကပြင်းတော့ပူမာဆိုးလို့ပြတင်းပေါက်တွေဖွင့်ထားရတယ်ဖုံဝင်လိုက်တာမပြောပါနဲ့နေအေးဆက်လေအဲ့ဒီအချိန်မှာဟာဝိုင်မှာပတ်တကြလေ50မရှိတဲ့ဆိုင်မှာ3ဘတ်လုံးလုံးအလုပ်ခဲ့ကြရတာပေါ့နေ့စဉ်အလုပ်ဆင်းပြီးတဲ့ညနေတိုင်းမစ်မာတင်ကလောက်ခ30ရှင်းပေးလေးရှိပါတယ်1950ခုနှစ်အနေနဲ့အသက်9နှစ်အရွယ်မှာတော့ဆင့်30ဆိုတာဘာမှမဟုတ်လာတော့ပါဘူးကာတွန်းရုပ်ပြတအုပ်10ဆင့်ပေးနေရတဲ့အချိန်ဆိုတော့ကျွန်တော်ရတဲ့ပတ်စံနဲ့ကာတွန်းစာအုပ်တွေဝယ်ပြီး
见了西子面里边瞄着抱着红的家人这种楼个出步见个没办法这种楼文楼开了个买一杯子个我一楼这边那个在这那的库里叫那批评库了这种个这那一些人呢中掉了楼里啊哦哎这输了个把他妈从森林里杀最比给了个买一杯子你拿着我面前下落了吧呗我还留出来着没叫嘛你来啥啥子买个这种朋友来把着的买个表呢明白表哪里这种个找不到呢谁变了变没米呢我陪个这里地路皮来了没路表皮大白挂都个没留出来着没所以都能拉出来红的马叉的八卦我谁变多了去都个上你来了啦这种个看别人呢表来没吧的买个这哭哭了这哭哭呗比如陪陪个不都那么住着路上没有挂都个没陪别人等别人来了这叉子呗没陪别人没陪个哪里有第二日说好了我陪个了是刚才的了不再陪你的对拉面是你的地了昂比上来保管没准备讲拉表没路我这天不查来没但我个阿怪神给家了哎的宝宝这路人好保哎屁钱来屁来呢我爸妈第一张表的不是你的家呢会被个新表吗这种个是的比身边那边这种个陪人家长买一陪个谁输多了一起谁也陪陪路口的这种陪陪个买一陪这些陪陪哈可以一路的嘛我不理过求保路阿战看亚奶奶路长表的别人带着了谁也在这种陪陪个楼卡过这样等级当路嘞马来爷这哪一那三个人能不这个路楼卡中米亚爷阿楼卡拆迁出开路嘞表给嘞没你呢手边你的楼牛楼下没路保大呀谁也陪陪个那几岁呢也有来把的嘞是你你们的是哪一马路真的哈买住一夜这个好这个水机构骗问给你吧呗唱比阿来讲上真的那对对钱买别个表来的那恰个那来比那个勇敢建立的问多把人真的个这看了你是个杂比买个来下街买也一样这真的啥妈妈追我现在不不那位苏巴西我唱下来没的你是俺们的几秒了家多呗真的露露月月里屁来呀娃呗爸妈们出家对吧你打比那把人哈完也你这里嘛路没事的应该个忙的嘛真的哈将被命你的路可以瑞姑你开呢唱的马鸡掉呢这个表不上你的耶都个都勇敢这外文来出来露面你来碰着这个表来呢真的我龙娃你里去查查呗真的周伯伯呢他变不长变来米的他们没把叫妹妹的色彩里面变呢那送三个妹妹老他家大病姑奶弟弟出了吗他这边边啊都勇敢那个出来的把这口妈妈表呗把这口妈妈表呗你本你的都勇敢的问了不来也难考的都个送来个了才没别人来也才应该这个杀来这个了你看哪个住路径的没呀也路个传媒都表的时候这个高年表来的高明明年这波住你结果送啊没来哪哪不说呀嘛不都是个叫这个面一包包包家门的是多呀吧的过年大理第二年呢六级第二个阿扎一看表不来用叫你的阿妈妈阿里家里个呗阿爷孙比俺给表了阿楼楼毕业毕业等毕业收给这种俺给转阿楼对楼毕给毕业楼长嘛阿毕业长嘛呗俺给阿楼楼铺 baseball 个啥玩意儿着我给啥被出开呀的他们没俺给个地牛个西的面路人嘛高级上路人级别比如
လောဘလည်းအရန်ကြီးတယ်အန်ကဲအလုသမားတွေပေါ့ကျင်နာတနာမှုလည်းလုံးဝမရှိဘူးခုချင်းကျွန်တော်ကိုစောင့်ခိုင်းပြီးတစ်ချက်လေးတောင်လှဲမကြည့်ခဲ့ဘူးကျွန်တော်ဟာအန်ကဲသားနဲ့ရွယ်တူကြောင်းသားလေးတစ်ယောက်ပါဒီထက်ပိုပြီးတော့အရေးတီးဘူးဂယူးတစ်ဆိုင်တော့ရှိတင်တာပေါ့တရေဖြစ်ပြီဟာစုံလေကလထိုင်ကြီးပေါ်နောက်ပြန်မိချလိုက်ရကမေးကိုလက်ပြားနဲ့ပုတ်ပြီးကျွန်တော်ကိုအကြည့်တစ်မျိုးနဲ့စိုက်ကြည့်နေတယ်။သူကျွန်တော်ကိုအကဲခတ်နေပုံမှာပဲ။ပြီးတော့အင်းမင်းလည်းမစိုးပါဘူး။တလားတောင်မကြလိုက်ဘူး။ငါ့လူသမားတွေလေးတန်မျိုးထွက်လာတာကလား။ပြားသူ့စကားကိုနားမလည်လိုက်တလို့အာမေလေးနဲ့ပြန်မေးလိုက်နဲ့မောနဲ့ပဲစကားဆက်မိတယ်။တကယ်တမ်းဂရိတီပီကျွန်တော်ကိုပညာသင်ပေးရမှာကအန်ကဲပြခုတော့အဲ့ဒီစကားကိုကျွန်တော်ကိုအသက်လွတ်ချင်းချောင်းနေတာလားတိတ်ရက်ဆက်တာပဲဗျတကယ်ကိုအရန်ရက်ဆက်တာပဲတတိပီပီကခက်အေးအေးပဲတည်ငြိမ်တဲ့လေတံနဲ့မင်းကောင်ကပညာသင်ပေးနေတာပဲကွာတယ်ကျွန်တော်လည်းအကြီးကျယ်ဒေါကန်သွားတယ်အိုးအန်ကဲကျွန်တော်ကိုဘာတွေသင်ပေးခဲ့လို့လဲပတ်စံလေးတပြားနှစ်ပြားနဲ့အလုတ်ကြီးပဲနင်းလောက်ခိုင်းခဲ့ပြီးတော့တဏှာကြီးမှဆေးဆက်မယ်။ဟာဒီတိုင်းဆိုအန်ကဲအကြောင်းအစိုးရကိုတိုင်ရမယ်ထင်တယ်။ကျွန်တော်တို့မှာခလေးအလုတ်သမားဥပဒေရှိတာကိုအန်ကဲသိမှာပေါ့။ကျွန်တော်ပြီးအစိုးရဝန်ထမ်းဆိုတာလဲအန်ကဲသိမှာပါပဲ။တရေဖေဖေကတပြင်းမှုန့်လိုက်တယ်။ဟူခုတော့ငါ့အလုတ်သမားတွေနဲ့ပိုသူတိချက်တူလာပြီပဲ။အဲ့ဒီကောင်တွေဟာငါကသူတို့ကိုအလုတ်ထုတ်ပစ်ခြင်းဖြင့်ဒါမှမဟုတ်သူတို့ပါသူတို့အလုတ်ထွက်သွားကြတာကလားဒီတော့အန်ကေဘာပြောချင်သေးလဲကျွန်တော်ကခလေးရွယ်နဲ့မလိုက်အောင်ရဲရင်ပြီးတတိတွေရှိလာရကခက်တီတွေမေးလမ်းမိပါတယ်အဆက်ထဲမှာလဲအန်ကေကျွန်တော်ကိုညားတယ်အန်ကေအတွက်အလုတ်လုတ်ပေးခဲ့ပေမဲ့အန်ကေကဂရိမတီခဲ့ဘူးကျွန်တော်ကိုဘာပညာမှမသင်ပေးခဲ့ဘူးငါမင်းကိုဘာမှအသင်မပေးဘူးလို့မင်းဘလို့တည်တယ်လဲအရေးဖေဖေကခဲအေးအေးပဲပြန်မေးပါတယ်အော်အန်ကဲကျွန်တော်ကိုစကားတခေါက်မှမပြောခဲ့ဘူးလေကျွန်တော်သုံးပတ်လုံးလုံးအလုံးလုံးပြီးခဲ့တဲ့တိုင်ဘာတလုံးမှတင်ပေးလို့လဲကျွန်တော်လဲစူစူဆောင်းဆောင်းလေးတုံ့ပြန်လိုက်တာပေါ့မေးပါအောင်ကွာပညာတင်တယ်ဆိုတာစကားနဲ့ပြောမှလားဒါမှမဟုတ်လက်ချတွေပေးမှလားဟုတ်တယ်ဒီအတိုင်းပဲတရေးဖေဖေကပြောလိုက်တယ်အေးအဲ့ဒါကမင်းတို့ကျောင်းမှာသင်တဲ့ပုံစံပဲကွာဘဝမှာပညာသင်တာတော့အဲ့ဒါလိုမဟုတ်ဘူးအေးဘဝဟာအားလုံးထဲမှာအတော်ဆုံးဆရာကြီးလို့ငါပြောချင်တယ်ဘဝဆိုတာကမင်းကိုအချိန်ပြည့်စကားပြောနေတာမဟုတ်ဘူးမင်းကိုတွန်းအားပေးနေုံပဲရှိမယ်တွန်းချက်တိုင်းမှာဘဝကစကားပြောနေတာပဲထားစမ်းနိုးကြစမ်းဒီမှာမင်းကိုငါပညာသင်ပေးမလို့ဆိုပြီးလှုံ့ဆော်နေတယ်လေကျွန်တော်လဲတွေ့သွားရကကျွန်တော်ကိုကျွန်တော်ချိန်မိမိတယ်ဒီလူကြီးဘာတွေပြောနေရလဲဘဝကတွန်းပို့နေတယ်တဲ့ငါ့ကိုဘဝကစကားပြောနေတာတဲ့ကျွန်တော်အလုတ်ကထွက်မှာပဲလို့တွေးလိုက်တယ်လက်စတက်တော့ကျွန်တော်ကိုဖမ်းအောင်ထားခြင်းနဲ့လူကြီးနဲ့မှစကားပြောနေမိတာ ਉ သူကတော့မလျှော်သေးဘူးမင်းဘဝသင်ခန်းစာတွေကိုတင်ကြပြီးရင်ရှေ့ခီးကိုကောင်းကောင်းဆက်လျှောက်နိုင်မှာပဲဒီလိုမှမတင်ရင်တော့ဘဝကမင်းကိုဆက်ဖိနေမှာတေးကြတယ်လူတွေဟာအလုံးတစ်ခုလုံးကြတယ်တချို့ကဒေါရထွက်ပြီးပြန်တွန်းကြကန်ကြနေပေါ့ဒါပေမဲ့သူတို့ပြန်တွန်းကန်မုန်းကသူတို့ရဲ့အလုံးရှင်တွေသူတို့ရဲ့အလုံးတွေဒါမှမဟုတ်သူတို့ခင်မုန်းနဲ့သူတို့ဇနီးတွေပေါ်တာဖြစ်တယ်ဘဝကသူတို့ကိုဖိအားပေးနေကြတာတော့နားမလဲကြဘူးခုတတိသူပြောနေတဲ့စကားတွေကိုကျွန်တော်သဘောမပေါက်သေးတာအမှန်ပါပဲဘဝကတို့အားလုံးကိုဖိအားပေးတယ်တချို့ကအရှုံးပေးလိုက်ကြတယ်တချို့ကပြန်တိုက်ကြတယ်လူနည်းစုလေးသာဘဝကသင်ခန်းစာယူပြီးရှေ့ဆက်ချီတက်နိုင်ကြတာကွာအဲ့ဒီလူတွေကဘဝကဖိနှိပ်လာတာတွေကိုလက်ခံကြိုးဆိုတယ်သူတို့ဟာတခုခုသင်ယူခြင်းနဲ့သင်ဖို့လိုအပ်တယ်လို့ယူဆတဲ့လူတွေပဲသူတို့က
ပညာယူပြီးဘဝခရီးဆက်ကြတယ်။အများအားဖြင့်တော့အလုတ်ကထွက်ကြတယ်။အနှဲငယ်ကတော့မင်းလိုပဲပြန်တိုက်ကြတယ်။တရေပြေပြေကမတ်တက်ထားပြီးပြင်ဖို့လိုနေတဲ့တရင်ပေါက်အိုးဆွေးကြီးကိုပေးလိုက်ပါတယ်။မင်းအနေနဲ့ဒီတင်ငန်းစာတွေကိုပိုင်ပိုင်နိုင်နိုင်တင်လိုက်လို့ရှိရင်ပညာဉာဏ်ကြီးမားပြီးအမြင်ကျဲတဲ့ချမ်းသာပြီးပျော်ရွှင်တဲ့လူငယ်တယောက်ဖြစ်လာလိမ့်မယ်။ဒါမှမဟုတ်ရင်တော့မင်းဘဝတစ်လျှောက်လုံးလာကနေမယ်။အလုတ်ကိုပဲအပြစ်တင်နေမယ်။အဲပြဿနာရှိသမျှမင်းအလုတ်ရှင်ကိုပဲအပြစ်ဖွဲ့နေမယ်။မင်းဘဝမှာငွေကြေးပြဿနာတွေပြည်လည်ဖို့ဘယ်နေမှမသိတဲ့အေယာမအခွင့်အရေးကောင်းတစ်ခုကိုသာညှော်လင့်ပြီးအသက်ရှင်တွားရတော့မှာပဲ။တတိပြည်ပြည်ကသူ့စကားကိုကျွန်တော်နားထောင်နေခြင်းရှိမရှိတစ်ချက်လမ်းကြည့်ပါတယ်။သူနဲ့ကျွန်တော်မျက်လုံးချင်းစုံလိုက်ပါလီရော။ကျွန်တော်တို့တယောက်နဲ့တယောက်စိုက်ကြည့်ရင်ကမျက်လုံးတွေကသစင်ဆက်သွယ်ရေးလမ်းကြောင်းတစ်ခုစီစဉ်နေတယ်လို့ပါပဲ။နောက်ဆုံးကျွန်တော်ဟာသူ့ရဲ့အဆုံးသက်တရင်စကားကိုနားဝင်တွားရကချက်ချင်းပဲမျက်စိလွှဲပြစ်လိုက်မိပါတော့တယ်။သူ့မှန်နေဆိုတာကျွန်တော်တီးလိုက်ပါပြီ။ကျွန်တော်ကတက်တက်မဲ့အပြစ်တင်နေတာပါ။တကယ်တော့ကျွန်တော်ကပဲပညာသင်ပေးပါလို့တောင်းဆိုခဲ့တာမဟုတ်ပါလား။ခုတော့သူ့ခိုင်းတာမဟုတ်ဘဲအလကားရမ်းထောင်နေမိတဲ့ကျွန်တော်ပေါ့။တတိပပေကစကားဆက်တယ်။အဲမင်းဟာခန္ဓာရင်နဲ့တတ်တိမရှိတဲ့လူစားတဲ့ပါနေပြီဆိုရင်တော့ဘဝကဖီအားပေးတိုင်းလက်မြောက်အရှုံးပေးနေုံပဲတကယ်လို့မင်းဟာဘဝလုံခြုံမှုရအောင်လှုပ်ရှားနေမယ်လူစားအနေနဲ့မှန်နာတွေပဲလုံမီရင်ကမင်းကိုမင်းကယ်ဆယ်ရရောက်မှာပဲမဖြစ်တဲ့နာတွေလည်းဘယ်တော့မှဖြစ်လာမှာမဟုတ်ဘူးနောက်ညီငွေထိုင်းမိုင်းတဲ့လူကြီးမဟုတ်တော့ဘူးအလုတ်သမားကောင်းတယောက်အဖြစ်နဲ့မိတ်ဆွေစင်မိတ်ဆွေကောင်းတွေအများကြီးရလိမ့်မယ်ဘဝလုံခြုံမှုရအောင်လုံရှာရင်ကမှန်နာတွေလုတ်ခဲ့လို့ပဲဒါပေမဲ့တကယ်စင်စစ်ကတော့ဘဝရဲ့ဖီအားပေးတဲ့တံကိုအလိုက်တဲ့ခံခဲ့လို့ပဲမင်းကိုစင်ရွင်နေဆွဲနှစ်ပြစ်မှာကတော့စွန်စားရမှာကိုကြောက်တဲ့စိတ်ပေါ့မင်းဟာအမှန်တကယ်အောင်မြင်ခြင်းနဲ့ဒါပေမဲ့ဆုံးရှုံးမှကြောက်တဲ့စိတ်ဟာအောင်မြင်လို့ခံစားရမယ့်စိတ်ထက်ပိုကြီးမားနေတယ်မင်းကိုမင်းနန်းနန်းရှိုင်းရှိုင်းပြန်စစ်ကြည့်အဲ့ဒါလိုအဖြစ်ဆိုမျိုးမကြုံကျင်ဘူးဆိုတာမင်းနဲ့မင်းသာနားလည်လိမ့်မယ်မင်းကလုံကြုံစိတ်ချရတဲ့ဘဝမှာလှုပ်ရှားနေဖို့ရွေးချယ်ခဲ့တာပဲလေကျွန်တော်တို့ချင်းမျက်လုံးတွေပြန်ဆုံမိကြပြန်တယ်ဆယ်စက္ကန့်လောက်တယောက်ကိုတယောက်စိုက်ကြည့်နေမိပြီးသူ့စကားကိုတဘောပေါက်လက်ခံလိုက်မိတာနဲ့ပြန်နေမျက်လုံးလွှဲမိလိုက်ပါတယ်ဒါဖြစ်ရင်ကကျွန်တော်ကိုတမင်ပီအားပေးခဲ့တယ်ဆိုတော့မိကွန်းထုတ်လိုက်တော့တတိဖေဖေကပြောရင်တချို့လူတွေကတော့အဲ့ဒါလိုပဲပြောလိမ့်မယ်ငါကတော့မင်းကိုဘဝရဲ့အရာသာလေးမိခန့်ယုံမှာလို့ပြောမှာပဲဘဝရဲ့အရာသာဟာပါလဲကျွန်တော်ဟာစိတ်ဆိုးမပြေသေးပေမဲ့သိကျင်စိတ်နဲ့မေးမိတာပါပညာသင်ဖို့အသင့်ဖြစ်တဲ့အနေအထားနဲ့ပေါ့အင်းမင်းတို့တငယ်ချင်းတယောက်ဟာငွေလုံးနည်းတင်ပေးဖို့ငါကိုပထမဆုံးတောင်းဆိုခဲ့တဲ့သူတွေပါပဲငါမှာအလုတ်သမား150ကျော်ရှိတဲ့ကြားကတယောက်မှငွေကြောင်းငါပါရီတိလဲလို့မမေးဘူးကြဘူးသူတို့ကငါကိုအလုတ်တခုရဲ့လစာရဲ့ပေးဖို့ပဲတောင်းကြတာလေသူတို့ကငွေကြောင်းတင်ပေးဖို့တခါမှမပြောကြဘူးဒါကြောင့်လဲသူတို့အများစုဟာသူတို့အသက်ရှင်နေသမျှအဖိုးတန်နှစ်ကာလတွေကိုငွေရဖို့ပဲအလုံးလုံးသွားကြရတယ်။သူတို့ဘာအတွက်အလုံးလုံးနေကြတယ်ဆိုတာတကယ်ကိုနားမလည်ခဲ့ရှာဘူး။ကျွန်တော်ကငိုးတုံလေးစိတ်ပါလက်ပါနားထောင်နေခဲ့မိရဲ့။ဒီလိုနဲ့ငွေရအောင်လို့နီးကိုတင်ကျင်နေဆိုတဲ့မင်းအကြောင်းမိုက်ပြောလိုက်တာနဲ့လက်တွေ့ဘဝနဲ့အနည်းဆက်ဆုံးတင်တန်းတစ်ခုကိုပုံစံဆွဲဖို့ငါဆုံးဖြတ်ခဲ့တော့တာပဲ။ငါတမျက်နှာလုံးပြာနှမ်းပြီးရှာထွက်အမောဆိုးတဲ့အထိမင်းကိုငါပြောပြနိုင်ပါတယ်။ဒါပေမဲ့မင်းတလုံးမှတဘောပေါက်မှမဟုတ်ဘူး။ဒီတော့မင်းငါစကားနားလည်အောင်ဘဝပေးသင်ခန်းစာနဲ့ဖီအားပေးခဲ့ရတာပဲ။ဒါဟာမင်းကိုငါဆယ်စစ်နဲ့ပေးခဲ့တဲ့အကြောင်းရင်းပါပဲ။ဒါဖြင့်
တနာရီဆယ်စင်းနဲ့အလုပ်လုပ်ပြီးရခဲ့ရတဲ့သင်ကန်းစာကတော့အန်ကရဲ့အလုပ်သမားတွေပေါ်ဈေးပေါ်ပေါ်နဲ့လှုပ်အားကိုခေါင်းပုံဖြတ်ရမရဘူးလားတတိဖေဖေကကလထိုင်ကိုနောက်မီချလိုက်ရကဟဟပပရေပါတော့တယ်ရင်လို့အားရမှမင်းမြင်ကကောင်းကောင်းချင်းပြောင်းသွားပြန်ပြီကိုငါ့ကိုအပြစ်တင်နေရရက်ပြီငါဟာပြဿနာပဲလို့တွေးတော့တာပဲအေးငါဟာပြဿနာလို့ထင်ရင်ငါ့ကိုပြောင်းလဲအောင်မင်းလုံးရလိမ့်မယ်မင်းဟာပြဿနာလို့မှတ်ရင်တော့မင်းကိုမင်းပြောင်းလဲရမှာပဲပညာဉာဏ်ရင့်တန်အောင်သင်ယူမှုတွေလုပ်ဖို့ပေါ့လူများစုဟာသူတို့ကိုသူတို့ပြင်ရမယ့်အစားကဘာပေါ်မှာရှိသမျှအခြားလူတွေကိုပြုပြင်ပေးလို့ကြားတယ်မင်းဘုံကပြောပြစေတခြားမင်းလူတွေကိုပြောင်းလဲအောင်လုပ်ဖို့တက်မင်းကိုမင်းပြုပြင်ပြောင်းလဲလိုက်တာကပိုလွယ်တယ်လို့မှတ်ပါကျွန်တော်နားမလဲတော့ဘူးကျွန်တော်ကဖွင့်ပြောလိုက်တဲ့အခါတတိဖေဖေကစိတ်မရှိတော့တယ်လို့ ਨੇ မင်းပြဿနာတွေအတွက်ငါ့ကိုအပြစ်မတင်နဲ့ပေါ့ဒါပေမဲ့အန်ကေကကျွန်တော်ကိုဆယ်စစ်မဲ့ပေးတာကိုဒါပြင်မင်းပါလို့တင်နေတာပါလေတတိဖေဖေကပြုံးပြုံးလေးပြန်မေးလိုက်တယ်ကျွန်တော်ကလှုပ်ဝက်စွာပြောင်းလိုက်ရင်အန်ကေကအပေါ်စားလိုက်သူပဲ။အော်မင်းကငါ့ကိုပြဿနာလုပ်နေပြန်ပြီ။နို့တကယ်ရောမဟုတ်ဘူးလား။အေးမင်းအဲ့ဒီသဘောထားကြီးစောက်ကင်ထားမှာတော့ဘာပညာမှတတ်မှာမဟုတ်ဘူး။ငါဟာပြဿနာကောင်းလို့ထင်နေုံနဲ့မင်းအတွက်ဘာအကျိုးရှိမှလဲ။အင်းလေအန်ကေကျွန်တော်ကိုလောက်ခတုံးမပေးရင်ဒါမှမဟုတ်တံမိုးထားလေးစားမှုမပြရင်ပြီးတော့ပညာတင်မပေးရင်ကျွန်တော်အလုပ်ကထွက်မှာပဲဒါတော့မင်းတော်ပဲဒါဟာလူတော်များများလုံးနေကြလမ်းစင်မယ်သူတို့လောက်ကထွက်မယ်အခြားအလုပ်ရှာမယ်အခွင့်အရေးပိုရပြီးလာကကောင်းကောင်းယူမယ်အလုပ်အသင်းနဲ့လာကပိုရတာနဲ့ပဲပြဿနာအေးသွားပြီလားငါတိတလောက်ကတော့မအေးပါဘူးလေဒါဆိုပြဿနာကိုဘယ်လိုရှင်းမလဲဘာမဟုတ်ပတ်စံဤတနာဤကိုဆယ်စင်ယူပြီးပြုံးနေရမှာလားတရေဘေဘေကကျွန်တော်အမေကိုပြုံးပြီးဖြေပါတယ်ဒါတခြားလူတွေလုံရုံလုံးစင်မင်းသူတို့နဲ့သူတို့မိသားစုတွေအတွက်မလောက်မငှပြင်မှန်တိပေမဲ့လာစာချက်လက်မှတ်ကိုယူကြတာပဲဒီကြားရင်လာကတိုးရဖို့နဲ့ပတ်စံပိုရရင်ပြဿနာရှင်းနိုင်မယ်လို့တွေးနေကြတာပဲအချို့လဲဒုတိယအလုံးမှာစူးစားပန်းစားလုပ်ရင်လာစာနေနေပဲပြန်ရကြတော့တာလားကျွန်တော်ကကျမ်းမြင်ကိုစိုက်ကြည့်နေရင်ကတတိပိပိပြောနေတဲ့သင်ငန်းစာဆိုလိုရင်းကိုနားလေစာပြုတ်လာပါတယ်ဘဝရဲ့အရာဆိုတာဒါမျိုးပဲဖြစ်မှာပေါ့လို့သိလိုက်ပါတယ်နောက်ဆုံးကျွန်တော်ကမော်ကြည့်လိုက်ပြီးမိကွန်ဟောင်းကြီးပဲထပ်မေးလိုက်မိပါတယ်ဒီလိုဆိုပြဿနာကိုဘာကရှင်းပေးမလဲဟောရီဟာသူကကျွန်တော်ကောင်ကိုလက်ညိုးလေးနဲ့အသာခေါင်ရင်ပြောတာပါမင်းနှရွက်နှစ်ဖက်ကြားကဟောဒီကောင်ဒီအချိန်မှာတတိဖေဖေဟာသူ့အလုပ်သမားတွေနဲ့ရောကျွန်တော်စင်ရဲဖေဖေနဲ့ပါကြွားချားတဲ့သူ့အမြင်ရဲ့အဓိကအညာကိုဆွဲထုတ်ပြတော့တာပါပဲအဲ့ဒီအမြင်ကသူ့ကိုဟာဝိုင်ရင်ကျွန်းမှာအချမ်းသာဆုံးလူတယောက်ဘဝကိုအပိပပြင်းပို့ပြစ်လိုက်တာပဲပေါ့ကျွန်တော်ရဲ့မဟာပညာတဲ့ဆင်းရဲဖေဖေဟာဘဝတစ်လျှောက်လုံးငွေနဲ့နှပန်းလုံးစင်စင်ရဲရဲနေရဆဲမှာသူကငွေပုံကြီးပေါ်စော့ကစားနေခဲ့ရတာလဲအဲ့ဒီအမြင်အဲ့ဒီရှူထောင်ကြောင်ပါပဲအဲ့ဒီအမြင်ဟာတခုတည်းနဲ့ပြတ်သားပြီးတခြားလူတွေအားလုံးနဲ့လုံးဝချားနာစေခဲ့ပါတယ်တတိဖေဖေထက်တလဲလဲပြောခဲ့တဲ့အဲ့ဒီအမြင်ကတော့မရှိဆင်းရဲသားတွေလူလက်တန်းစားတွေဟာငွေအတွက်အလုံးလုံးကြတယ်တတိတွေကတော့ငွေကိုသူတို့အတွက်အလုံးလုံးခိုင်းတယ်စနေနေ့ရဲ့တောက်ပရတဲ့ဒီမနက်ခင်းမှာကျွန်တော်ဟာစင်းရဲဖေဖေတင်ပေးတာနဲ့ဘာမှမဆိုင်တဲ့လောကအမြင်တရားကိုတင်ကြားလိုက်ရတာပါပဲကိုးနှစ်သားရွယ်ကျွန်တော်ကိုအဖေနှစ်ယောက်စလုံးကပညာကိုအရယူအတက်တင်စီကျင်ကြတာကိုတော့တတိပြုမိလိုက်ပါတယ်သူတို့နှစ်ယောက်စလုံးကပဲကျိုးစားလေးလာဖို့အားပေးတိုက်တွန်းကြတာတွေ့ရပါတယ်။ဒါပေမဲ့ရည်ရွယ်ပုံချင်းတော့မတူပါလား။စင်ရဲ့ဘေဘေကသူ့အတိုင်းចောင်းစာကျိုးစားတဲ့
ပွဲရရင်ဘဝအာမခံချက်ပေးနိုင်တဲ့ကုမ္ပဏီအလုပ်ကိုရှာလုပ်ခိုင်းတယ်။တတိဖိဖိကတော့ငွေတွေအများကြီးရမယ်နည်းပညာတွေသင်တယ်။တင်ရမှာလဲသူ့ရဲ့လမ်းညွှန်ကြီးကြပ်မှုတွေယူရမယ်တဲ့။တတိဖိဖိကကျွန်တော်ရဲ့ပထမဆုံးသင်ခန်းစာကိုအခုလိုဆက်ပါတယ်။ငါတော့တနားကြီးဆယ်ဆင့်နေနဲ့အလုပ်လုပ်ရတဲ့အတွက်ကိုမင်းမကြည်မနဲ့ဒေါရထွက်တာကိုဝမ်းသာအားရဖြစ်မိတယ်။မင်းအဲ့လိုစိတ်မဆိုးဘူးဆိုရင်အားရကျေနပ်ပြီးငြိမ်ခန့်နေမှာပဲ။ဒါနဲ့အမျှငါကလည်းပညာသင်ပေးတော်ဘူးလို့ပြောလိုက်ရုံရှိတော့တယ်။မင်းကြည့်မှန်ကန်တဲ့သင်ကြားမှုဆိုတာစွမ်းအားတွေစိတ်တက်ပြင်းပြမှုတွေဆန္ဒတောက်လောင်မှုတွေရှိရတယ်။ဒေါရဆိုတာအဲ့ဒီဖော်မြူလာပုံစံရဲ့ကြီးမားတဲ့အစိပ်ပိုင်းတစ်ခုပဲ။ဘာကြောင့်ဆိုစိတ်ထက်ပြင်းပြမှုမှာဒေါရအမျက်နဲ့ချစ်ချင်းမြတ်တာပေါင်းဆက်ထားလို့ပဲ။ငွေနဲ့ပတ်သက်လာရင်လူများစုဟာကောက်ကက်စုယုံနဲ့စိတ်ချလုံးကြုံပြီလို့မှတ်ကြတယ်။ဒီတော့စိတ်ထက်ပြင်းပြမှုဟာသူတို့စီမရောက်တော့ဘူး။ကြောက်ရွံ့စိုးရင်စိတ်တွေတာလွှမ်းမိုးနေတော့တယ်။ဒါဖြင့်လာကနေတဲ့အလုပ်ကိုသူတို့ဘာလို့ဝင်လို့ကြတာလဲ။ဟုတ်တယ်။လူတချို့ပြောတယ်လို့ဆိုငါကအလုပ်သမားတွေပေါ့။ကောင်းမွန်ဖြစ်ရာရောက်နေတယ်။ဘာကြောင့်ဆိုကြမ်းဆိုင်ခင်းတဲ့အစိုးရဌာနတွေလောက်မှငါကလောက်ခမပေးပဲဘူး။ဒီတော့ငါကပြန်ပြောမယ်။လူတွေဟာသူတို့ကိုယ်သူတို့တံပိုးဖြစ်တာကောင်းမွန်ဖြစ်တာလို့မဟုတ်ဘူးလား။အဲ့ဒါသူတို့ကြောက်စိတ်ပဲ။ငါနဲ့မှမဆိုင်တာ။သူတို့ကိုနည်းနည်းပါးပါးပို့ပေးခြင်းစိတ်မပေါက်ဘူးလား။ငါတော့ပို့ပေးဖို့မရည်ရွယ်ဘူး။ဘာကြောင့်ဆိုမေပို့ပေးလိုက်လို့လဲ။ပြဿနာငြိမ်သွားမှာမဟုတ်တာမင်းဖေကိုပဲပြန်ကြည့်လေသူဟာငွေတွေတပုံကြီးရအောင်လုံးရက်သားနဲ့ပြည်လေတယ်မှမရှိတာတလတလအကျွေးတွေကိုကြေအောင်မှမဆက်နိုင်တာအခြားလူတွေလည်းဘာထူးမှလည်းငွေပိုရလေကျွေးပိုထူလေဒါကြောင့်လဲတနားကြီးဆယ်စစ်မယ်ပေးရဲဆိုပါတော့အဲ့ဒါတင်ငင်းစာရဲ့တစိတ်တစ်ပိုင်းလာရင်ကျွန်တော်ကပြုံးပြီးပြောလိုက်ပါတယ်တတိပိပိကလည်းပြုံးရင်အဲ့ဒါအမှန်ပဲမင်းတည်တာပဲမင်းဖေဟာအကောင်းဆုံးပညာတွေတက်ခဲ့ပြီးလာစားကောင်းတဲ့အလုပ်လည်းရခဲ့တယ်ဒါပေမဲ့သူ့မှာငွေကြီးဘယ်တော့မှအဆင်မပြေတာဟာเจ้าမှာငွေเจ้าဘာမှမတင်ခဲ့ရလို့ပဲအဲ့တည်းဆိုတာကငွေအတွက်အလုပ်လုပ်ရမယ်လို့ယုံကြည်ခဲ့တာပဲအငယ်ကြတော့ကသူ့လိုမယုံဘူးလားမယုံဘူးတကယ်ကိုမယုံတာငွေရဖို့အလုပ်လုပ်တာတင်ကျင်နေဆိုရင်ကြောင်းသွားတဲ့အဲ့ဒီနေရာဟာအဲ့တလူတင်ဖို့အကောင်းဆုံးနေရာပဲအဲတကယ်လို့ငါရဲ့တထေးဖြစ်နေလှုပ်ဝှက်ချက်တွေကိုတင်ကျင်နေဆိုရင်တော့ငါတင်ပေးမယ်ဒါပေမဲ့မင်းတင်ကျင်တဲ့ဆန္ဒရှိမှဖြစ်မှာလူတိုင်းကရောအဲ့ဒီပညာကိုတင်ဖို့ကြံခဲ့ကြလားဟင်အင်းရိုးရိုးလေးပြောရရင်အကြောင်းရင်းကငွေရဖို့အလုံးလို့ရတဲ့ပညာကိုတင်ရတာပိုလွယ်လို့ပဲအထူးသဖြင့်ငွေကြောင်းပြောတာနဲ့စိုးရင်ကြောင်းရုံမှုတွေကအမြင့်ဆုံးမြင့်တက်လာတဲ့ကြရရဲ့ကျွန်တော်တဘုံမပေါဘူးကျွန်တော်ကမျက်မှောင်ကျုပ်ပြီးပြောလိုက်တယ်လောလောဆယ်အဲ့ဒီအကြောင်းမစဉ်းစားပါနဲ့ဦးလေးလူတွေအလုံးနင်းလုံးနေကြရတာကြောက်ရွံ့စိုးရင်မှုကြောင့်ဆိုရလောက်သာတည်ထားရင်တော်ပါပြီအကျွေးတွေမဆက်နိုင်မှကြောက်တယ်အလုံးထုတ်ခံရမှကိုကြောက်တယ်ပစံအလုံးအလောက်မရမှကြောက်တယ်။အိုကွာအစကအဆုံးကြီးပေါ့အကြောက်တရားအောက်မှာပြပြဝတ်နေရတာပေါ့။အသက်မွေးဝမ်းကြောင်းအလုပ်ပဲဖြစ်ဖြစ်ကုံရောင်းကုံဝယ်ပဲဖြစ်ဖြစ်လိလာလိုက်ရင်ဒီဖြစ်ထွက်လာတယ်။လူများစုဟာငွေရဲ့ကြေးကျော်ဖြစ်လာကြရတာကသူတို့ရဲ့အလုံးရှင်တွေပေါ့စိတ်ဆိုးဒေါရထွက်လာကြတာပဲ။အန်ငယ်ကတော့အဲ့ဒီသင်္ကန်းစာတွေနဲ့လမ်းခွဲခဲ့တယ်ပေါ့။လုံးဝမှလုံးလုံးဝဝပဲ။ကျွန်တော်တို့ကလှပတဲ့ဟာဝိုင်းစနေမနက်ခင်းမှာနှုတ်ဆက်ငိမ့်တဲ့စွာထိုင်နေလိုက်မိကြပါပြီ။ကျွန်တော်တငယ်ချင်းတွေကတော့ဘော့စ်ဘောကြံပွဲတစ်ခုစဝင်နေလောက်ရောပေါ့။ဒါပေမဲ့ကျွန်တော်ကတော့ဘာကြောင့်မှမသိတနာရီ၁၀စက္ကန့်အလုံးလုံးဖို့သုံးပြက်ခဲမိတာကိုခုမှပြန်ကျေစုတင်နေမိပါရဲ့။ဒီကောင်တွေကြောင်းမှတင်ရမှာမဟုတ်တဲ့ပညာတွေကိုတင်ရတော့မယ်လို့ကျွန်တော်သိလိုက်ရလို့ပါပဲ။ကဲမင်းပညာသင်ဖို့အဆင်သင့်မယ်လား။လုံးဝပါပဲ။တ
တထိပ်ပေပေရဲ့အမေကိုကျွန်တော်ကသွားပြီးသားနဲ့ပြန်ပြေးမိလိုက်ပါတယ်တထိပ်ပေပေကငါဟာငါကလေးတီးပါတယ်ကွမင်းကငါအစကလေးကပညာရီပေးခဲ့တာပဲဥစ္စာကိုနှစ်သားရွယ်နဲ့ငွေအတွက်အလုပ်လုပ်ရတာဘာနဲ့တူတယ်လဲဆိုတာမင်းမြည်းစမ်းသိသွားပြီလေမင်းပြီးခဲ့တဲ့လအတွေ့အကြုံကိုအနှစ်90နဲ့ပေါင်းလိုက်ရင်လူတွေသူတို့ဘဝမှာဘာတွေလုံရင်အချိန်ကုန်တွားရတယ်ဆိုတာနားလေလောင်းမယ်အန်ကေဘာကိုဆိုလိုတာလဲအေးမင်းကစောင့်ခိုင်းထားတော့ကဘလို့ခံစားရလဲအလုတ်ဆက်ခန့်စီခြင်းနဲ့လောက်ခပူတောင်းကျင်လာတယ်မဟုတ်လားစိတ်ချောက်ချားစရာကောင်းတာပေါ့အမှန်ပါပဲမင်းငွေအတွက်လုံမယ်လို့ရွေးလိုက်ရင်တော့တာမန်လူတွေနဲ့အတူတူပဲဖြစ်သွားပြီပေါ့အဲ့ဒါနဲ့မစ်မာတင်က3နာရီလောက်ခဆင့်30မိနစ်တည်းထိလိုက်တော့ကောဘလို့ခံစားမိတယ်လေဒါမတန်ဘူးလကားပဲဆိုပြီးစိတ်ပြတ်သွားတယ်အေးအလုတ်သမားအများစုဟာလေသူတို့လာကချက်လက်မှတ်ကိုကြည့်ပြီးအဲ့လိုပဲခံစားနေကြပါအထူးသဖြင့်အခွန်ခါတွေနဲ့တခြားကိစ္စတွေထွက်နှုတ်လိုက်ရင်ပူဆိုးသေးတယ်မင်းကမှအပြည့်ရသေးတာအန်ကစ်စကားကအလုတ်သမားတွေဟာလုတ်သမျအပြည့်မရဘူးလို့ဆိုလိုရလားကျွန်တော်ကတန်တော်မင်းမိလိုက်ပါတယ်တထေးပေပေကခက်အေးအေးပဲဖရဖရဘယ်အပြည့်ရကြပါမလဲငါတို့အမေရိကန်အစိုးရကအိုးဖြတ်ဖြတ်သူ့ဝီစုကိုဖြုတ်ယူနေကြပဲဟာဘယ်နည်းနဲ့ယူရလဲအခွန်တော်တွေလေမင်းပတ်စံရတာနဲ့အခွန်ဆောင်ပေးတာကလားမင်းသုံးတော့လဲအခွန်ပေးရပြန်တယ်မင်းမွေဆွပြီဆိုလဲအခွန်ထမ်းရတာပဲမင်းတည်ရင်တော့အခွန်အခမ်းမလွတ်ဘူးလူတွေကအဲ့လိုအခွန်ကောက်ဖို့ဘာဖြစ်လို့ခွင့်ပြုရတာလဲတထေးပေပေကပြုံးတယ်တထေးတွေကခွင့်မပြုဘူးကွာလူစင်းရဲတွေနဲ့လူလက်တန်းစားတွေကတော့ခွင့်ပြုတာမင်းလဲမင်းဖေတဲ့ပတ်စံပိုးရရင်အခွန်တွေပိုးပေးရမယ်ဆိုတာငါလောင်းရဲတယ်အဲ့ဒါဘလို့ဖြစ်တာလဲကိုနှစ်တာတုံးအနေနဲ့ဘလို့မှစဉ်းစားမရတလို့မိကွန်ထုတ်မိပါရဲ့တထေးပေပေကနှုတ်ဆက်ပြီးထိုင်နေမြဲသူကကျွန်တော်ဟောင်းပွားဟောင်းပွားနဲ့ရှာရှည်နေမဲ့အစားငင်းငင်းလေးနားထောင်စေချင်ပုံရတယ်ကျွန်တော်ကြားသမျှစကားတွေကိုမနစ်သက်တာတော့အမှန်ပဲစင်ရဲပေပေကလည်းအခုနှွေဆောင်ရတာတိတ်ညားတယ်လို့အမြင်ညှိနေရတာကိုသတိရပေမဲ့ဘာမှမတက်နိုင်တာတွေ့ရတယ်ဘဝတန်ကသူ့ကိုဖီစီနှိတ်ကွနေပြီလားတထေးပေပေကကလပ်ထိုင်ပေါ်မှာသူ့ကိုယ်သူအတန်တိတ်လူးလဲလိုက်ရင်ကျွန်တော်ကိုကြည့်ပြီးမင်းတင်တော့မလားတဲ့ကျွန်တော်ဖြည်းဖြည်းလေးပဲခေါင်းညှိလိုက်ပါတယ်ငါပြောခဲ့တယ်လို့ပဲတင်စရာတွေကတော့အများကြီးပဲငွေကိုဘလို့အသုံးချရမယ်ခိုင်းရမယ်ဆိုတာကလည်းတသက်လုံးတင်ရမယ်ပညာပဲလူများစုကတော့တက်ကြိုသွားလေးမြတ်တက်ပြီးပြီငွေကြောင်တင်ယူနေရတာတော့ငါကိုယ်တိုင်တင်လို့မဆုံးသေးဘူးတစားထက်တစားပူတိလာလေပူတိကြံလေးပဲဖြစ်နေတယ်လူတော်များများဟာဒီပညာရက်ကိုမတင်မိကြဘူးအလုတ်သွားမယ်လာကထုံမယ်ချက်စာအုပ်ထဲအနှုတ်သွင်းပြမယ်ဒါနဲ့ပဲပြီးစရံပေါ့ငွေအစင်မပြေလို့ပြဿနာကြုံရမှမတိကြဘူးဒီတွင်ပတ်စံပူရှာမှပြဿနာရှင်းနိုင်မယ်လို့တွက်ကြပြန်ရောတကယ်တော့ငွေကြီးစီးပွားရေးပညာဘ ഹു တုတ္တနေပါတာဟာပြဒနာအစစ်ဆိုတာလူနည်းနည်းလေးလောက်သာနားလည်ကြတယ်။ဒါဆိုကျွန်တော်ဖေဖေအခုပြဒနာတက်ရတာငွေကြောင့်နားမလည်လို့ပေါ့နော်။ကျွန်တော်ကမေးပြီးခေါင်းကုပ်နေမိတယ်။တထေးဖေဖေကဒီမယ်အခုအတုတ်တွေကငါတင်ပေးမဲ့ပညာမှာအသေးမွှားလေးပဲရှိသေးတယ်။ဒီနေ့ဖို့မင်းအနေနဲ့ငွေကြောင့်တင်ဖို့လူလားပြင်းထန်မှုတကယ်ရှိမရှိစမ်းသပ်ရအောင်မယ်လူများစုကတော့စမ်းနာမပြင်းကြဘူးကွာငွေရဖို့အလုံးလို့ရမှာတန်းရတဲ့ငွေကိုဘလို့ပြန်ခိုင်းရမယ်ဆိုတာသိယုံနေတယ်မင်းအတွက်တော်တော်အဖိုးတန်သွားပါပြီဒီတော့ဆက်တင်ဖို့စိတ်ထက်တန်မှုရှိရလားကျွန်တော်ကောင်းနေပြလိုက်ပါတယ်ကောင်းတယ်ဒါဖြင့်အလုပ်သဘောပြန်စားလိုက်ကြရအောင်ဒီတခါတော့မင်းကပတ်စံတပြားမှမပေးတော့ဘူးပြကျွန်တော်တအံ့တော်ရေရွတ်လိုက်မိပါတယ်မင်းငါပြောတာကြားလိုက်ပါတယ်လीဘာလောက်ခါမှမပေးဘူးအရင်လိုပဲစနေနေ့တိုင်း3နာရီအလုပ်လုပ်ရမယ်ဒါပေမဲ့တနာရီ10စနုံးနဲ့မဟုတ်တော့ဘူးမင်းမပြောခဲ့တာမဟုတ်လားငွေရဖို့အလုပ်လုပ်တာမဟုတ်ပဲ
ပညာကိုသင်ကျင်နေဆိုဒါကြောင့်ငါမင်းကိုပတ်စံမပေးဘူးဆုံးပြလိုက်ပြီကျွန်တော်ခင်ဗျာကြားရတဲ့စကားကိုမယုံနိုင်ဒီအကြောင်းကိုငါမိုင်းနဲ့ပြောပြီးသားသူကစီတဘူးတွေဖုံတုပ်ပြီးပြန်စီတဲ့အလုပ်ကိုအခမဲ့လုပ်ပေးတယ်ကဲမင်းလဲအလုပ်ခွင့်မင်းမြန်ပြန်ဝင်ပြီးတော့ဟာအဲ့ဒါတော့မတရားဘူးကျွန်တော်ကိုလောက်ခအနေနဲ့တခုခုတော့ပေးမှာပေါ့ကျွန်တော်အော်ပြောလိုက်တာပါမင်းကပညာသင်ကျင်နေပြောခဲ့တာပဲဒီပညာကိုခုမှမသိရင်မင်းဟာတာမန်အလုပ်သမားနင်းပြဖို့ရတယ်ရောက်သွားတော့မှာပဲအလုပ်ကအထုံးမခံရအောင်ကုံယုံပြီးချိနေနေအောင်ပတ်စံရှာရတဲ့ဘဝလေးဒါမှမဟုတ်မင်းဖေလို့ငွေတွေတော့ရပါရဲ့အကျွေးဆက်လို့မလောက်ပဲကျွေးပင်လေတဲ့နှာခေါင်းလေးပေါ်ယုံရှိတော့တဲ့အချိန်ကြီးစိုက်နေရောက်ကငွေပဲတဲကြီးမဲကြီးထက်ရှာပြီးပြဿနာရှင်ဖို့ကြံကြင်လို့လားဒါဆိုရင်လည်းမင်းကိုပုံမှန်အတိုင်းတနားကြီးဆယ်ဆင့်ပြန်ပေးပြီးခိုင်းရုံပဲဒါမှမဟုတ်လူများစုလုံးနေကြထုံးစံအတိုင်းလုံနိုင်တယ်လားကနေတယ်ဒီလောက်ကထွက်မယ်နောက်လောက်ရှာမယ်ဒီနည်းကလွယ်လို့မလုပ်เสียရှိတော့မှလဲတတိဖေဖေကကျွန်တော်ကောင်းကိုခောက်ပြန်တယ်ဒါသုံးလေဒါသုံးဒီကောင်းကိုကောင်းကောင်းအသုံးချတတ်ရင်မင်းကိုအခွင့်အရေးပေးခဲ့တဲ့ငါကိုတနေ့ကျေးဇူးတင်လာမှာပါပြီးတော့မင်းလဲလူချမ်းသာတတိချီဘဝရောက်သွားမယ်ကျွန်တော်ခင်ဗျာလေးဥကိုရွှေချပေးတဲ့ဂိမ်းမျိုးကြုံပြီးမြုံနိုင်လောက်အောင်ဖြစ်ကကြက်တီတေးရက်နေမိစေဒီကိုကျွန်တော်လာတာကလောက်ခတိုးတောင်ပေါ့ခုတော့အလကားပဲအလကားပဲတင်းနဲ့ဆက်လို့ရမယ်တဲ့တတိပေပေကကျွန်တော်ငယ်လေးကိုဆက်ခောက်ရင်ကဒီကောင်းကိုတုံတော့ကဲခုဒီနေရာကထွက်သွားအလုပ်ပြောင်းဝင်ပြီတော့ကျွန်တော်ပတ်စံမရပဲအလုပ်လုပ်ရတဲ့အကြောင်းဆင်းရဲပေပေကိုမပြောတော့ပါသူနားလည်မှာမဟုတ်တလို့ကျွန်တော်လဲရှင်းမပြချင်ပါတကယ်ဆိုကျွန်တော်ကိုယ်တိုင်လဲကိုယ့်ကိုယ်ကိုနားမလည်နိုင်တော့နောက်သုံးပတ်တိုင်တိုင်ကျွန်တော်နဲ့မိုက်စနေနေ့တိုင်းတနေ့တုံးတိုင်းအခမဲ့လှုပ်အားပေးခဲ့ကြပါတယ်အလုပ်ကမပင်မန်းတော့တယ်လို့လုပ်ငန်းစဉ်ကပိုလွယ်ကူလာပါတယ်ဘေ့စ်ဘောမကစားရတာကာတွန်းစာအုပ်တွေမဝယ်နိုင်တော့တာကလွယ်လို့ပေါ့တတိယဘက်ညနေမှာတော့တရှိဖေဖေဟာသူ့ထရက်ကာနဲ့ကိုမျိုးစုံဆိုင်ကိုရောက်ချလာပါရောဆိုင်ထဲဝင်လာရကမစ်မာတင်ကိုဖလက်တကင်းနှုတ်ဆက်ပါတယ်။ဆိုင်တစ်ပတ်ရှောက်စစ်ခဲ့တဲ့နောက်အိုက်စကရီမ်တစ်ခုကိုယူပြီးပတ်စံရှင်ပြီးကျွန်တော်နဲ့မိုက်ကိုမျက်ရည်ပြလို့တားတို့ဒုံများလမ်းလျှောက်ထွက်ကြစို့လားတဲ့ကျွန်တော်တို့ဟာကားတချို့ကိုရှောင်ပြီးလမ်းမကိုပြတ်ခဲ့ရာကအေယာမမျက်ခင်းပြင်ကြီးပေါ်ရောက်ခဲ့ကြပါတယ်။အဲ့ဒီမှာလူကြီးတချို့ပေါ်လုံးကစားနေကြလေရဲ့ခလန်းလန်းကပျော်ဝဲစားစပွဲတစ်လုံးမှာဝိုင်းထိုင်မိတဲ့နောက်တတိဖေဖေကကျွန်တော်တို့ကိုအိုက်စရန်တယောက်တစ်ခွက်ပေးလိုက်ရင်ကအခြေအနေဘယ်လိုလဲသားတို့ Okay ပဲတတိမိုက်ကအပြေပေးပါတယ်တတဘောတဲ့အနေနဲ့ခေါင်းညိပြမိပါတယ်ပညာတစ်ခုခုရောရှားလိုက်ကြရဲ့လားတတိဖေဖေရဲ့အမေမှာမိုက်နဲ့ကျွန်တော်တယောက်မျက်နှာတယောက်ကြည့်ပြီးပခုံးတွန်းပြလိုက်ရင်ပြိုင်းတို့ခေါင်းခါမိတတ်ကြပါတယ်ဘဝရဲ့အကြီးဆုံးထောင်ချောက်ကိုရှောင်ကျင်ခြင်းအေးသားတို့ကခုမှအပြေရှာရတော့တာကိုဘဝရဲ့အကြီးမားဆုံးသင်ငန်းစာကိုနှီးရန်စရတယ်ဆိုလည်းမမားပါဘူးဒီသင်ငန်းစာသင်ပြီးရင်မင်းတို့ဘဝဟာလွတ်မြောက်မှုနဲ့လုံခြုံမှုအကြီးအကျယ်ရပြီးပျော်မဆုံးမော်မဆုံးဖြစ်သွားမှာပါကွာဒီသင်ငန်းစာမအောင်ရင်တော့မစ်မာတင်တို့လိုဟော့ဟိုကဘောလုံးကစားနေတဲ့လူတချို့လိုဘဝနီကုန်းချုပ်သွားတော့မှာပဲသူတို့ဟာပင်မင်းမမအလုံးလုံးလောက်ခလေးတပဲ၆ပြားနဲ့မဝရီစာစားနေရတာကိုပဲဟုတ်လာပြီးမှတ်နေကြတာလားပြီးတော့တနှစ်မှာ၃ပတ်အားလိုက်ရကလေးယူဖို့နဲ့55နှစ်အလုံးလုံးပြီးပင်စင်လားစာလေးမဆူစလောက်ကိုမျောလင့်နေကြရရှာတယ်လေဒါကိုမင်းတို့အားကြနေမယ်ဆိုရင်တနာရီ20နှုန်းနဲ့လောက်ခတိုးပေးမယ်လေဘလို့လဲဒါပေမဲ့သူတို့ဟာကောင်းကောင်းမွန်မွန်ရိုးရိုးသားသားနဲ့ရှာစားနေတဲ့အလုပ်သမားတွေပါ။ဘာလို့သူတို့ကိုလှောင်ကျဉ်ရတာလဲ။ကျွန်တော်ကစင်ကြေကန်လိုက်တော့တတိပေပေရဲ့မျက်နှာမှာအပြုံးရိပ်တန်သွားတယ်။မစ်မာတင်ဟာ
ါပို့တော့အမေလိုပါပဲခုလိုရဲရဲဆက်ဆက်မညာမတာဘယ်တော့မှမပြောခဲ့ပါဘူးခုဟာကမင်းတို့ကိုပညာပေးခြင်းလို့ထောက်ပြရတာပါမင်းတို့ကိုခုလိုမျက်စိဖွင့်ပေးမှလည်းအမြင်ပိုကျလာကြမှာလူများစုကတော့သူတို့ဝင်မိတဲ့ထောင်ချောက်ကိုတောင်ထောင်ချောက်မှန်းမသိမြင်ကြဘူးကျွန်တော်နဲ့မိုက်ဖို့သူ့ဆိုလိုချက်ကိုဝေခွဲမရနိုင်ပဲနိုင်နေမိကြပါတယ်သူစကားခက်ချမ်းချမ်းပြောတဲ့အတိတ်ပဲကတော့ကျွန်တော်တို့ကိုအသိပညာပေးခြင်းလို့ဆိုရာလောက်ပဲနားလည်ခဲ့ပါတယ်တတိဖေဖေကအပြုံးတစ်ချက်ဖြင့်စကားဆက်ပါတယ်တနာယီ25ဆင်ဆိုရင်ကောမကောင်းဘူးလားဒီအတန်ကြားလိုက်တာနဲ့မင်းတို့ရင်ခုန်နှုံးတွေပုံမြန်မသွားဘူးလားကျွန်တော်ကကောင်းကပြမိပါတယ်ဟင်အင်းညီမေတာညင်ရတာတနာယီ25ဆင်ဆိုတာကျွန်တော်လူခြားတိတ်တကောင်တွင်နင်းနေနုံနုံမဟုတ်တာပဲကောင်းမီတာဆိုတနာယီတော်လာကွာတတိဖေဖေကစက်ပြက်ပြက်နဲ့တိုးပေးတာပါဒီတခါတော့ကျွန်တော်ရင်နေတတိန်တင်းခုံခဲ့ရပါပြီအုံနောက်ကလည်းအတန်မီလာရဲ့ယူလိုက်လက်ခံလိုက်ကိုနားတောင်ကိုမယုံနိုင်အောင်ဖြစ်ရင်ကျွန်တော်ငြိမ်းထိုင်ပြီစေโอเคတနာယီ2ဒေါ်လာကွာကျွန်တော်ရဲ့ကိုနှစ်သားအုံနောက်နဲ့အသေးနှလုံးဟာပောက်ကွဲထွက်မတက်ဖြစ်လာပါတော့တယ်ပြီးတော့အဲ့ဒီအချိန်1956ခုနှစ်ကတနာယီ2ဒေါ်လာရလိုက်ရင်ကဘာပေါ်မှာအချမ်းသာဆုံးကလေးဖြစ်မှာပဲဒီလိုငွေမျိုးရမယ်လို့လဲစနော့အနေထားနဲ့ဘလို့မှမမျှော်မှန်းနိုင်ခဲ့ပါဘူးအင်းလို့ကျွန်တော်ပြောချင်လိုက်တာပါဇက်ကိုရားနေတာကလားကျွန်တော်မျက်စိထဲမှာဘိုင်းစကယ်အတစ်ဘေ့စ်ဘောလက်အိတ်တင်နဲ့မွေးစက်ကူတွေကိုရက်ခတ်နေတဲ့ကျွန်တော်ကိုတွေ့ရင်တငယ်ချင်းတွေဘလို့များဖြစ်ကုန်မလဲလို့တွေးမြင်အောင်လိုက်မိပါတယ်အဓိကအကြဆုံးကတော့ဂျင်မီနဲ့သူ့တငယ်ချင်းတွေဟာကျွန်တော်ကိုငမွေးကောင်လို့ခေါ်ဝန်းကြတော့မှမဟုတ်ဘူးပေါ့ဒါပေမဲ့ဘာကြောင့်မှန်းမသိကျွန်တော်ပါဇက်ဟာအားစိတ်တဲ့ရှော့ရိုက်ကုန်ပြီထင်ပါရဲ့ဘာပဲပြောတနာယီ2ဒေါ်လာကိုအသေးအံလိုချင်တာတော့အမှန်ပဲကင်ထားတဲ့အိုက်ခရင်တွေပျော်ချပြီးလက်ချောင်းတွေကြားထဲစီးကြကုန်ပါပြီကတော့ကဟောင်းလောင်းကြံခဲ့ပြီးမြေကြီးပေါ်မှာကသီးဆုံနိုးနေတဲ့ချောကလက်တွေပရွက်စိတ်တွေအတွက်ပွဲတော်ကြီးဖြစ်သွားရပါတယ်တတိပပေကသူ့ကိုပြန်ငင်းမောနေတဲ့မျက်လုံးအပြူသာအုံနောက်ကစင်ချင်ညံတွေဗလာကျနေတဲ့ခြားတိတ်မြောက်ကိုစိုက်ကြည့်နေလေသူ့ကြီးကကျွန်တော်တို့သူ့ပေးတာလက်ခံချင်တဲ့စိတ်ချနေမှန်းသူတန်းရိပ်မိပုံပဲဒီအပြင်သူဟာလူတွေမှာပျော့ညံ့အားနေချင်တဲ့မမောမှုရှိတာနဲ့အများစိတ်ဝိညာဉ်ကိုသူ့အပိုင်ဝဲနိုင်နေဆိုတာလဲသိထားပုံပေါ်နေတယ်ဒါပေမဲ့လူတွေရဲ့စိတ်ဝိညာဉ်ဟာအားကောင်းခိုင်မာမှုနဲ့ဝယ်လို့မရတဲ့ရိမန်းချက်မျိုးရှိတတ်တာကိုလဲသူနားလေချဟန်တူပါတယ်လူချင်းမမောမှုနဲ့ရိမန်းချက်ဘယ်တင်းကပို့အားသာမလဲဆိုတာကတော့မိကွန်ထုတ်စရာပေါ့သူ့ဘဝမှာလူတွေထောင်ချပြီးစမ်းသက်ခဲ့ပြီးပါပြီအလုလာလျှောက်တဲ့လူတွေကိုစစ်မေးတိုင်းသူဒီအတွေ့အကြုံကိုရစမြဲပါဟုတ်ပြီကဲတနိုင်5ဒေါ်လာကွာကျွန်တော်ရင်ထဲမှာရုတ်တရက်ညင့်ကနေအေးပြီးအသက်ကင်းမဲ့သွားသလိုပါပဲသူကန်လန့်ချက်ကရဲရောလွန်လာသလိုထူးဆန်းအံ့ဩပွေရာအတီပဲလေမြူဆွေဖျားရောက်မှုလွင့်ပြေသွားတဲ့အဆုံးတည်ငြိမ်လာခဲ့ရပြန်ပါတယ်ကျွန်တော်ကမိုက်ကိုချီဖို့ဘယ်ဘက်ကိုဖြည်းဖြည်းအေးအေးပဲလှည့်လိုက်ပါတယ်မိုက်ကလည်းကျွန်တော်ကိုပြန်လှည့်ကြည့်တာနဲ့စုံသွားပါရောကျွန်တော်စိတ်ဝိညာဉ်ရဲ့တစိတ်တစ်ပိုင်းဟာဖြော့တော့အားနေနေပြီးတက်မှတ်လိုချင်မှုလဲနှုတ်ဆက်နေပါတယ်ကျွန်တော်ကိုကျွန်တော်ကြီးခေါ်စည်းနှုံးဟာကိုင်မလုံနိုင်တော့ပါဘူးငွေနဲ့ပတ်သက်လို့တည်ငြိမ်အေးချမ်းမှုနဲ့တိကျတည်ကြမှုဟာကျွန်တော်အုံနောက်နဲ့နှလုံးသားထဲမှာနေရာဝင်ယူခဲ့ပါပြီမိုက်ကိုတိုင်းလဲကျွန်တော်လိုအနေထားရသွားပြီမှန်းသိလိုက်ပါတယ်တတိပိပိကလေအေးလင်းနေကောင်းလိုက်တာကွာလူတိုင်းလိုလိုသူ့စေးနဲ့သူသူ့တံပိုးနဲ့သူရှိကြတာပဲကွာဒီနေရာမှာကြောက်စိတ်နဲ့လောဘလို့ခေါ်တဲ့
စိတ်လောက်ခတ်မှုတွေကိုအကြောင်းပြုပြီးကိုယ်တံပိုးကိုဖျက်မိလျက်သာဖြစ်သွားကြတာကလားပထမသက်ဆံမရှိမှကြောက်တဲ့စိတ်ကအလုတ်ကိုပြီးလောက်ခိုင်းတယ်လာစာလောက်ခရလိုက်ပြန်တော့လောဘဒါမှမဟုတ်ရမက်ဆန္ဒကဝင်နိုင်သမျှပစ္စည်းအသက်ဆန်းတွေကိုစင်စားခိုင်းတယ်ဒီလိုနဲ့ပုံစံကွက်ထဲရောက်ကုန်ကြတော့တာပဲဘယ်လိုပုံစံကွက်လဲခင်ဗျာဘလိုပုံစံခွဲရမှာလဲအိယာထအလုတ်သွာအကျွေးဆက်အိယာထအလုတ်သွာအကျွေးဆက်ကြောက်စိတ်နဲ့လောဘရဲ့စေခိုင်းချက်အတိုင်းတသက်လုံးစက်ရုပ်တန်နေရာလဲသွားရတော့တာပေါ့ပတ်စံလေးနည်းနည်းပိုပေးလိုက်တာနဲ့သူတို့ရဲ့လေပတ်နှုံးကပိုအရှိန်မြင့်လာကြတာပဲအဲ့ဒါကိုငါကတော့ကြွက်ဝင်ကဘာလို့ခေါ်တယ်တခြားနည်းလမ်းမရှိတော့ဘူးလားဖေဖေမိုက်ကဖြတ်မိတယ်တတိပိပိကစင်စင်ဆဆပါပဲရှိတယ်ဒါပေမဲ့လူအ ਨੇ အကျင်းသာအဲ့ဒီလမ်းကိုရှာတွေ့တယ်အဲ့ဒီလမ်းကဘာလမ်းလဲယင်အေးအဲ့ဒီလမ်းကိုတားတော့အဖေနဲ့အတူအလုပ်လုပ်ပြီးလေးလာတင်ချရင်ဖော်ထုတ်စင်စင်တာပေါ့ဒါကြောင့်လဲငါကလောက်ခပေးတဲ့ပုံစံအားလုံးကိုမကောင်းပြောပြီးပတ်ထုတ်ပြတာပဲအစအနာလီတော့ပေါ်ပေးပါအောင်ကျွန်တော်တို့ဟာပင်ပင်မမှန်လုပ်ပြီးမောလာပြီအထူးသဖြင့်ဘာမှလုခမရပဲလုံးရတာဆိုတော့ကောင်းပြီလေပထမခြေလမ်းကတော့အမှန်ကိုပြောတာပဲမရဲ့အမင်းနဲ့သူ့ဘေးအပြေပါနောက်မှကျွန်တော်ကဝင်ပြောမိတယ်ကျွန်တော်တို့ဘာမှမလိမ်ခဲ့ပဲမင်းတို့ကိုလိမ်နေတယ်လို့မှငါမစွဆွဲသေးပါဘူးမှန်တဲ့အတိုင်းပြောဖို့တာမှားတာဘာကိုအမှန်အတိုင်းပြောရမှာလဲခင်ဗျမင်းဘလို့ခံစားရတယ်ဆိုတာလေအဲ့ဒါမင်းကိုတခြားဘသူကိုမှပြောပြစရာမလိုဘူးမင်းကိုမင်းပဲပြန်ပြောပြရမှာအန်ကဲဆိုလိုတာကဒီပန်းချန်တွေကလူတွေနဲ့အန်ကဲအလုပ်သမားတွေနောက်ပြီးမစ်မာတင်အပါဝင်ပေါ့သူတို့အားလုံးအဲ့လိုမလုပ်ကြဘူးလားညငါတော့လုံးမယ်လို့မထင်ဘူးအဲ့ဒီစားပတ်စံမရမှာစိုးရင်စိတ်ခံစားကြရတယ်ကြောက်ရွံ့စိုးရင်မှုကိုထိတ်တိုက်ဖြိုခွင်းရမယ့်အစားမစင်းမစားနဲ့တုံ့ပြန်လုံဆောင်ကြတယ်လေတထေးပေပေကကျွန်တော်တို့ကောင်းကိုလက်နဲ့ခောက်ပြီးပြောလိုက်တာပါဒီလိုနဲ့သူတို့ဟာငွေစငွေနာလေးတွေလက်ထဲရသွားတော့ပျော်သွားတယ်ဟိုဟာလိုချင်တရားလိုချင်ဖြစ်လာပြန်တယ်လောဘရဲ့လွမ်းမုံမှုခံလိုက်ရတယ်ဒီနောက်စဉ်းစားဆင်ခြင်ရမယ့်အစားအလုတ်ပြန်လုပ်ကြတယ်ဒါဖြင့်သူတို့ရဲ့စိတ်လှုပ်ရှားမှုတွေကသူတို့အတွေးတွေကိုဖန်နေရဆိုပါတော့မိုက်ကပြောတဲ့အခါတထေးပေပေကအဲ့ဒါအမှန်ပဲသူတို့ရဲ့ခံစားချက်ကိုအမှန်အတိုင်းပြောရမယ့်အစားပုံကွယ်ထားတဲ့ခံစားချက်တွေရမစင်မစားလုပ်ကြတယ်ကြောက်ရွံ့မှုကိုခံစားပြီးအလုတ်ဝင်ဝင်ကြတယ်ငွေကကြောက်ရွံ့စိတ်ကိုညင်အောင်တက်ပေးမယ်အထင်နဲ့ငွေထက်ရှာဒါပေမဲ့ထင်ချင်းမကိုက်ဒီလိုနဲ့အလုံးနဲ့ငွေရဲ့တန်လျာထောင်ချောက်မှာတဝဲလေလေဖြစ်ကြောက်ရွံ့မှုကိုတော့ဖယ်ဖြောက်မောင်းထုတ်လို့မရမနဲ့အရာထတာနဲ့ကြောက်ကြောက်လန့်လန့်ရင်တထိတ်ထိတ်လန့်နိုးရတာကြည့်ပဲတမ်းမောင်းများစွာသောလူတွေဟာအဲ့ဒီကြောက်ရွံ့မှုတန်းနဲ့ညစ်တကောင်လဲနိုးအယောင်ချောက်ချာမတောင်းကနေနဲ့တောကရီပွားဒီတော့မနဲ့စောစောထအလုတ်သွားလာကုန်လို့လာကရရင်ကြောက်ရွံ့မှုအေးသွားမှာပဲလို့မျှော်လင့်ဒီလိုနဲ့သူတို့ဘဝမှာငွေကအရှင်သခင်အဖြစ်ချဲ့လဲလာတော့တယ်ဒါကိုသူတို့အမှန်အတိုင်းမပြောကြဘူးဒီလိုနဲ့ငွေကသူတို့စိတ်လှုပ်ရှားမှုနဲ့သူတို့ရဲ့အသက်ဝိညာဉ်ကိုတောင်ပိုင်ဆိုးကြိုးကန်ခဲ့ပြန်ရောတတိပိပိကကျွန်တော်တို့ကိုသူ့စကားစဉ်းစားဖို့အချိန်ပေးတယ်လို့ညင်ပြီးထိုင်နေလိုက်ပါတယ်ကျွန်တော်နဲ့မိုက်ပုံသူပြောတာတွေကိုကြားမိတာကြားပြီးရှင်းရှင်းလင်းလင်းနားမလည်သေးတာတော့အမှန်အဲလူကြီးတွေဘာကြောင့်ရေးကြီးတုတ်ပြနဲ့အလုတ်သွားနေကြလဲဆိုတာကိုတော့ရေးတတိတိလာတယ်လို့သူတို့ကိုကြည့်ရတာလဲတိတ်ဆိတ်ပါဘုံမရတလို့ပျော်ရွှင်ကြည်နူးတဲ့အရေးလက္ခဏာတွေလဲတခါမှမမြင်ရဒါပေမဲ့ဝတ်ကြီးတစ်ခုလုံးအလုံးနဲ့အိမ်နဲ့အလုံးပြေးနေလျက်တာတဖြည်းဖြည်းနဲ့သူ့ဘာကိုပြောနေတယ်ဆိုတာအနည်းဆက်ဆုံးသဘောပေါက်တာနဲ့အမျှတတိပိပိဆက်ပြောပုံကဖေဖေအနေနဲ့သားတို့ဟာဒီချောင်ချောက်ကိုရှောင်စီလို့တယ်ဒါဟာမင်းတို့ကိုတင်ပေးခြင်းနဲ့တကယ်အချက်ပဲတတိဖြစ်ရုံလေးမတွန်းနဲ့ဘာကြောင့်ဆိုချမ်းသာရုံတသက်နဲ့ပြဿနာတွေဖြေရှင်းနိုင်မှာမဟုတ်သေးဘူးမရှင်းနိုင်မဟုတ်လား
ကျွန်တော်ကအံ့အားတက်တက်မေးမိပါတယ်ဘယ်ရှင်းနိုင်လိမ့်မလဲကဲကဲငါစိတ်လှုပ်ရှားမှုနောက်တစ်ခုအကြောင်းပြောင်းပြောပြရစေအဲ့ဒါကတော့အလိုရမက်ပဲအချို့ကလည်းလောဘလို့ခေါ်ကြတယ်ငါကတော့ရမက်လို့ခေါ်ရတာပိုသဘောကြတယ်လူတွေဟာပိုကောင်းပိုလာတာတွေကိုရလို့ကြမမောကြပြီးပိုဝမ်းသာပျော်ရွှင်ခြင်းကြတာပင်ကိုတဘာဝပါပဲဒီတော့ငွေရဖို့အလုပ်လုပ်ကြတာဟာအဲ့ဒီရမက်ဆန္ဒကြောင့်လို့ဆိုရမယ်သူတို့ဝယ်ချင်တာဝယ်ပြီးဝမ်းသာပျော်ရွှင်မှုယူဖို့ငွေကိုမမတ်မုံမောရှာကြတယ်ဒါပေမဲ့ငွေကပေးတဲ့ပျော်ရွှင်ဝမ်းသာမှုဟာတရင်ကကလေးတက်တန်းတိုလီဆိုတော့ထက်ပျော်ရွှင်ဝမ်းသာဖို့အာမခံချက်ရဖို့ငွေတွေထက်လိုလာပြန်ရောဒီလိုနဲ့သူတို့ရဲ့စိုးရိမ်မှုနဲ့ရမက်ကိုအရင်ပြုတ်ပြီးတော့ဒုက္ခဆင်းရဲရောက်နေတဲ့စိတ်ဝေဒနာကိုငွေကချော့မြူကုစားနိုင်မယ်အထင်နဲ့ငွေကိုထက်ရှာဖို့အလိုလဲအလုပ်လုပ်ကြပြန်ရောတကယ်တကယ်မှာငွေကသူတို့ကိုတက်တာရမရစေပါဘူးဒါဖြင့်တထေးတွေကြတော့တထေးတွေလည်းပါတာပေါ့မရဲ့ဖေကမချီပြုံးလေးနဲ့ပြောရှာတယ်တကယ်တော့တထေးတော်တော်များများချမ်းသာကြရတာဟာလောဘရမက်ကြောင့်မဟုတ်ဘူးကွာကြောက်ရွံ့ဆိုးရိမ်မှုကြောင့်ပဲသူတို့ကရှိတာလေးတွေကုန်ပြီးဆင်းရဲမှာတိတ်ကြောက်ကြတယ်လေငွေတွေသုံးမကုန်နိုင်အောင်ရှိရတာနဲ့အသေးအလေးအလုံးလုံးနေတဲ့မိတ်ဆွေတွေငားမှာရှိတယ်တချို့လူတွေဟာတန်းချီပြီးချမ်းသာလာတဲ့အချိန်မှာဆင်းရဲခဲ့တဲ့အချိန်ကထက်ပိုဆိုးရင်တော့ကတွေများနေကြတာလဲတွေ့ရတယ်သူတို့စည်းစိမ်တွေရော့သွားမှဆိုတာနဲ့ပိုချမ်းသာအောင်ကြိုးစားရင်ပိုဆိုးတဲ့အချိန်တွေရောက်သွားကြတာပဲသူတို့မှာအဲ့ဒီအားနည်းချက်နဲ့လိုအပ်ချက်ကတခြားလူတွေထက်တောင်အတန်ပိုကျယ်လေဦးမယ်သူတို့ဟာငွေနဲ့ဆက်ဝယ်ထားတဲ့သူတို့ရဲ့အေယာမနန်းတော်လိုအင်ကြီးတွေဇိမ်ခံကားကြီးတွေနဲ့အထက်တန်းကြကြနတ်စည်းစိမ်ခံစားရတဲ့ဘဝတွေကိုလက်လွတ်ဆုံးရှုံးခံနိုင်မှုသူတို့အတိုင်းဝိုင်းကြမှာဘဝပြတ်သွားသူတွေအဖြစ်နဲ့ညနာငယ်ရမှလည်းစိုးကြတယ်အတော်များများကတော့ငွေပုံကြီးပေါ်ထိုင်ပြီးချမ်းသာနေတယ်ထင်ရပေမဲ့စိတ်ပိုင်းဆိုင်ရာမှာအခြေအနေဆိုးနေပြီစိတ်ရောဂါအနုစာလေးတွေဖြစ်နေတယ်လို့တောင်ဆိုနိုင်တယ်ဒါဖြင့်ဆင်းရဲတဲ့လူကတော့သူတို့ထက်ပိုပျော်နိုင်အောင်ပဲပေါ့ဒီလိုလည်းမဟုတ်သေးဘူးငါတော့ဆင်းရဲတာတွေလည်းပျော်နိုင်မယ်မထင်ဘူးငွေကိုတန်ဖိုးမထားတတ်တာဟာလေငွေကိုငန်းငန်းတက်ဖတ်တွယ်နေတဲ့လူတွေလိုပဲစိတ်ရောဂါဝေနာခံစားနေကြရတာပဲလူတွေအတော်များများပြောရန်ဆိုရန်ငါကြားဖို့တယ်အိုးကွာငါကငွေကိုတိတ်အေးမဆိုင်ပါဘူးတဲ့အဲ့ဒါနဲ့သူတို့ဟာတနေ့၈နာရီလုံးလုံးတကုတ်ကုန်းနဲ့အလုပ်လုပ်ကြလေရောစင်စစ်တော့အမှန်တရားကိုသူတို့ညင်းပယ်တာပါပဲငွေကိုအေးမဆိုင်ဘူးဆိုရင်ဘာဖြစ်လို့သူတို့အလုပ်လုပ်နေသေးသလဲဒီလိုတွေးဝုံတွေးနေဟာငွေတစ်ပြားကိုနှစ်ပြားမပီးခွာနေတဲ့ဥက္ကဆေးတွေချက်တောင်ပို့ပြီးယူရကြသေးတယ်တတိပိပိစကားကိုနားထောင်နေရင်ကကျွန်တော်နားတဲ့တွင်ကျွန်တော်အဖေရင်ထက်တလဲလဲပြောနေကြစကားကိုကြားရမိပါတယ်ငါငွေကိုစိတ်ဝင်စားပါဘူးတဲ့ဒီစကားကသူ့လက်သုံးစကားဖြစ်တယ်လို့သူ့ကိုသူကာကွယ်တဲ့အနေဖြစ်လဲငါအလုပ်လုပ်တာအလုပ်ကိုချစ်လို့กว่าလို့ပြောနေကြပါကျွန်တော်ကမေးလိုက်ပါတယ်ဒီတော့ကျွန်တော်တို့ဘာလုပ်ရမလဲစိုးရိမ်မှုနဲ့လောဘတွေအလုံးကုန်ခန်းသွားတဲ့အထိငွေရဖို့အလုပ်မလုပ်ပဲနေရမှာလားဘဲကွာအဲ့လိုကြတော့လေအချိန်တွေအလကားဖြုံးရာရောက်သွားမှာပေါ့စိတ်လှုပ်ရှားခံစားမှုဆိုတာကတို့ကိုလူပီတတ်အောင်ဖန်နီးပေးတဲ့အရာပဲတို့ကိုလူဆိုမှလူတကယ်လူဖြစ်အောင်လှုပ်ပေးတာစိတ်လှုပ်ရှားခံစားမှုဆိုတဲ့စကားလုံးကတက်ကြွလှုပ်ရှားရာကပေါ်လာတဲ့စွမ်းအားအတွက်သုံးတာပဲမင်းရဲ့စိတ်လှုပ်ရှားခံစားမှုအပေါ်မှာတော့ကြောက်မက်မှန်ကန်ရလိမ့်မယ်မင်းရဲ့စိတ်ရင်နဲ့စိတ်ခံစားမှုတွေကိုဦးစားပေးရမယ်မင်းကိုမင်းမဆန့်ကျင်ရအောင်ဟူမိုက်ကတပြင်းချလိုက်ပါတယ်ခုလောလောဆယ်ငါပြောတာတွေနားမလည်ရကောင်းလားလို့တော့စိတ်တက်မကြလိုက်ပါနဲ့နောက်ပိုင်းနှစ်တွေကြာလာတဲ့အခါပိုသိလိမ့်မယ်မင်းရဲ့စိတ်လှုပ်ရှားမှုနဲ့ပတ်သက်လို့လေးလာသူတာဖြစ်ပါစေတုံ့ပြန်လိုက်လို့သူမဖြစ်စေနဲ့မင်းဟာမင်းဖြေရှာပြီးတွေးတတ်ဖို့သာဂရုစိုက်တင်ကြပါတရေပပတဆက်သေးပြောပြတာကငါအနေနဲ့ငွေရဲ့တကူစွာကိုအုပ်ဆိုးနိုင်တဲ့ပညာသာ
မင်းတို့ကိုသင်ပေးချင်တာအဲ့ဒီအတွက်ဘာမှကြောက်စရာမလိုဘူးဒီအကြောင်းလဲမင်းတို့ကြောင့်မှသင်ပေးတာမဟုတ်ဘူးဒီပညာမှမတက်ရင်မင်းတို့ငွေကြွန်ဖြစ်သွားမှာပဲမင်းတို့သိတဲ့အတိုင်းတို့အားလုံးဟာအလုပ်သမားတွေကြီးပဲကို့အစင်းနဲ့ကိုအလုပ်လုပ်နေကြရတာဆိုပါတော့ငါကသားတို့ကိုထောင်ချောက်ကိုရှောင်တတ်တဲ့အခွင့်အရေးမျိုးပေးခြင်းနဲ့ကြောက်ရွံ့မှုနဲ့လောဘရမက်ဆိုတဲ့စိတ်လှုပ်ရှားမှုတွေကိုအပြည့်မဆန့်ခြင်းပဲအလိုက်တင်လေးအတုံးချသက်ရမယ်ဒါမင်းတို့ကိုငါတင်ပေးခြင်းနဲ့အချက်ပဲပေါ့ငွေရီအပုံလိုက်အောတိုက်ဝင်အောင်လုပ်ဖို့ကြည့်တင်မပေးခြင်းဘူးအဲ့ဒါကကြောက်ရွံ့စိုးရင်စိမ့်နဲ့လောဘရမက်ကိုအဦးဆုံးမထိန်နိုင်ရင်မင်းချမ်းသာပြီဆိုတဲ့တိုင်အောင်လာကကြီးစားကျွန်ကြီးဖြစ်ရုံမှရှိမှာဒါဖြင့်ကျွန်တော်တို့ကအဲ့ဒီထောင်ချောက်ကဘလို့နီးနဲ့လောက်အောင်ရှောင်ရမလဲကျွန်တော်ကမေးတော့တတိဖေဖေရဲ့အဖေကဆင်းရဲမွေးတေခြင်းနဲ့ငွေကြီးအကျက်အသေးကြုံရခြင်းရဲ့အဓိကအကြောင်းရင်းဟာစိုးရင်ကြောက်လန့်မှုနဲ့မတိနားမလည်မှုတနည်းအားဖြင့်ဆိုရရင်အတ္တိတရားခေါင်းပါမှုတွေအဲ့ဒါတွေဒါဖြစ်ပြီးကိုမွေးတဲ့မိကကိုပြန်လောင်းတယ်လို့ကိုရင်တွေကစိုးရင်မှုနဲ့မတိတာစိုးဝါမှုကလူတွေကိုထောင်ချောက်တဲ့ပိတ်ဖမ်းတာပဲဒီတော့ခုတော့သားတို့ကြောင်းပြန်တက်ကြပြီးတက်ကရိုကပွဲတွေယူလိုက်အောင်ဒီကြားထဲမှာဒီထောင်ချောက်ကလွတ်အောင်နေနိုင်တဲ့ပညာတွေဖေဖေဆက်တင်ပေးမယ်စကထားရဲ့အဖြစ်တစွန်းတစဘေဟေဒီရဲ့တဲလွန်စားတွေကတော့ရေတေတေးပေါ်လာပါပြီကျွန်တော်ရဲ့ပညာရက်ဖေဖေဟာပညာတွေအကြီးအကျယ်တက်ပြီးကောင်းပြီဆိုတဲ့အလုပ်လဲရထားသူပါဒါပေမဲ့သူပညာသင်ခဲ့တဲ့အကြောင်းကငွေအကြောင်းဒါမှမဟုတ်စိုးရိမ်မှုအကြောင်းတင်မပေးခဲ့ပါဘူးအဖေနှစ်ယောက်ရဲ့အရေးကြီးတဲ့ကြွားချချက်ကိုကျွန်တော်တဲတဲကွက်ကွက်မြင်လိုက်ရတာပါပဲငွေကိုတတ်မှတ်မှုဟာကျွန်တော်တို့အတွေ့တွေကိုဘလို့အကျိုးတက်ရောက်စေပါသလဲဖေဖေမိုက်ကမေးလိုက်တဲ့အခါမင်းတို့ကိုလောက်ခတိုးပေးမယ်ဆိုတော့ကမင်းတို့ဘလို့ခံစားလိုက်ကြရသလဲမင်းတို့နှလုံးခုန်နှုံးသွားတယ်တတိထားမိလက်ကြရဲ့လားကျွန်တော်တို့ပြန်တူခေါင်းငိမ့်ပြလိုက်မိပါတယ်မင်းတို့ဟာမင်းတို့ရဲ့စိတ်လှုပ်ရှားမှုနောက်မလိုက်ပဲဆုံးဖြတ်ချက်ချဖို့အချိန်ယူစဉ်းစားခဲ့ကြတယ်မဟုတ်လားအေးအဲ့ဒါအရေးကြီးဆုံးပဲဒုဒရီမှာစိုးရင်ကြောင်လန့်မှုနဲ့အလိုရမက်စိတ်တွေအချိန်ပြည့်ရှိနေတယ်လေခုချိန်ကစပြီးအဲ့ဒီစိတ်လှုပ်ရှားမှုတွေတဲ့ကအမျက်ထုတ်ဖို့နဲ့မင်းရဲ့အတွေ့တွေကိုကျိုးကင်ထင်းချုပ်ထားဖို့ဟာမင်းတို့အတွက်အရေးအကြီးဆုံးပဲလို့မှတ်လိုက်ကြလူအများစုကစိုးရိမ်မှုနဲ့အလိုရမက်ကိုစန့်ကျင်ဘက်လုပ်ပြီးသူတို့ကိုသူတို့ဒုက္ခပေးတယ်ဒါဟာအသိဉာဏ်ခေါင်းမှခြင်းအစပဲလူတော်များများကလည်းတသက်လုံးငွေနောက်လိုက်ရင်တေးကြရတာပဲသူတို့ဟာစိတ်လှုပ်ရှားမှုကဥဆောင်သွားတဲ့အတွေးတွေဟာဘယ်ငရဲကိုပို့တယ်လဲဆိုတာအဲ့ဒါတွေကိုတောင်းမေခွန်းထုတ်ဖို့မကြိုးစားလိုက်ကြဘူးတကယ်တော့ဒါဟာလဲဆွဲတဲ့မီးမိုက်တကောင်ရဲ့ပုံမြင်တဲ့အတူတူပဲလဲရှင်ကမီးနာယူရှိမှမုံလာဥကိုပြပြီးပြေးခိုင်းတာလေဒီလိုနဲ့လဲတာလို့ရရောက်သွားမယ်မီးကတော့အလဲစားခံရတော့မယ်နောက်တစ်နေ့ကျတော့လေနောက်မုံလာဥတစ်လုံးနဲ့အစားထိုးလိုက်အောင်မှာပဲအငယ်ပြောတဲ့အတိတ်ပဲကကျွန်တော်ဘေ့စ်ဘောလဲအတစ်တွေလဲတကြားကြောင်းနဲ့ကစားစရာတွေကိုစိတ်ကူးရင်ပုံပေါ်ပြီးဆွဲလန်းတန်းတားနေမိတာနဲ့တူနေပါလားအစ်စ်ပဲဒီအပြင်မင်းကြီးလာတဲ့အခါကစားစရာတွေကလည်းပိုစေးကြီးလာတော့မပေါ့မင်းမိတ်ဆွေတွေကိုရှိုးထုတ်ဖို့မော်တော်ဘုတ်တွေနန်းတော်အင်ဂျီတွေလေအရေးပေပေကအပြုံးတစ်ချက်နဲ့စကားဆက်ပြန်ပါတယ်ကြောက်စိတ်ကမင်းတို့ကိုလက်ရက်ခေါ်မြူဆွေရာကကြောက်တောင်တွေကိုခေါင်းနဲ့ပြေးတိုက်ခံလိုက်တာပဲထောင်ချောက်ရဲ့တဘောကအဲ့ဒါပဲဒါဖြင့်အဖြေကဘာလဲဖေဖေအလိုရမက်နဲ့စိုးရိမ်မှုကိုပြင်းအားကောင်းစေတာကတော့အတ္တိရနေပါမှုပဲဒါဟာလူချမ်းသာတွေချမ်းသာလေးလေးစိုးရိမ်မှုပိုကြီးလေးလေးဖြစ်နေရတာဘာကြောင့်လဲဆိုတဲ့အဖြေပဲငွေဟာမုံလာဦးနဲ့တူတဲ့အာယုံလှည့်စားမှုပဲမိသားအဖြစ်မှန်တစ်ခုလုံးကိုသိနေရင်ဖျားယောင်းတဲ့မုံလာဦးနောက်လိုက်တင်မလိုက်တဲ့စဉ်းစားမှတေးကြတယ်ဒီနောက်အကြကြီးတိတ်ဆိတ်သွားပါတယ်တတိပပေကပြုံးနေတယ်အဲ့ဒီနေ့ကသူပြောသမျှအားလုံးကိုကျွန်တော်လိုက်မှတ်မှတ်နိုင်ပါ
ဒါပေမဲ့ဆရာကောင်းဆိုတာသူတို့ပို့ချတဲ့စကားလုံးကိုအသေးစွဲအောင်ပြောနိုင်ခဲ့တာကလားသူတို့မျက်ကွယ်ပြုတ်သွားတဲ့အတိုင်အောင်လဲဆယ်စုနှစ်ပေါင်းများစွာယနေ့ထိကျွန်တော်အုံနောက်ထဲကပျောက်မသွားပါအဲ့ဒီတုန်းကတထေးဖေဖေစကားတွေထဲမှာငါဒီနေ့ပြောခဲ့တာတွေနည်းနည်းရိုင်းမယ်ကြမ်းကျင်လဲကြမ်းမယ်အကြောင်းရှိလို့အဲ့ဒီလိုရိုင်းရကြမ်းရတာပါငါပြောတာတွေကိုထာဝရမမေ့စေချင်လို့ပဲဆိုပါတော့မင်းတို့အနေနဲ့မစ်မာတင်နဲ့ပတ်သက်လို့ငါပြောတာကိုလည်းရင်ထဲမှာပဲတိမ့်ထားပါနောက်ပြီးမင်းတို့မှာကြောက်ရွံ့စိုးရိမ်မှုနဲ့လောဘယမတ်ဆိုတဲ့စိတ်လှုပ်ရှားမှုနှမျိုးရှိရကဘဝရဲ့ဒုက္ခထောင်ချောက်ထဲအရောက်ဆွဲချသွားမယ်ဆိုတာကိုလည်းဘယ်တော့မှမမေ့ကြနဲ့အဲ့ဒီမကောင်ဆိုးဝါးနှကောင်ကိုနိုင်အောင်ထိမ့်ဖို့ကြက်ကြက်တတိထားမင်းတို့ဘဝတစ်ခုလုံးကြောက်ရွံ့မှုနဲ့အထိတ်ထိတ်အလန့်လန့်အသက်ရှင်နေရတာအိမ်မက်တွေကိုလက်တွေအကောင်အထည်မဖော်နိုင်တာဟာကျိန်းစာတင်တာထက်ပိုဆိုးတယ်ငွေအတွက်ပင်ပင်မှန်မှန်အလုပ်လုပ်ပြီးအဲ့ဒီငွေနဲ့တရင်ကချမ်းမြေ့ပျော်ရွှင်မှုရအောင်ပစ္စည်းတွေဝယ်ပြဖို့စဉ်းစားတာတွေဟာလဲဆိုးတာပဲညတကောင်တလွဲလက်နိုးပြီးအကျွေးဘူးတွေဘလို့ဆက်ရပါမလဲစဉ်းစားရတာဟာလဲကြောက်စရာကောင်းတဲ့ဘဝပဲချက်လက်မှတ်ကိုအရေးတကြီးကြီးနဲ့တတတလုံနေရတာလဲချမ်းမြေ့တာရတဲ့ဘဝလို့မခေါ်နိုင်ဘူးလုံချုံစိတ်ချဘဝအာမခံချက်ရှိတဲ့အလုပ်ရပြီလို့ထင်တာကလဲမင်းတို့ကိုမင်းလိန်တာပဲဒါရီဟာဆိုးဝါးရက်ဆက်ပြီးမင်းတို့ကိုအတက်နိုင်ဆုံးရှောင်စေခြင်းနဲ့ထောင်ချောက်တွေပေါ့ငါဟာငွေကလူတွေရဲ့ဘဝကိုဘလို့လွှမ်းမိုးပြီးစေလို့ရစေခဲ့တယ်ဆိုတာတွေ့ခဲ့ပြီသားဒီဖြစ်မျိုးမင်းတို့မကြုံစေနဲ့ကျေးဇူးပြုပြီးမင်းတို့ဘဝကိုငွေကဥဆောင်မောင်းနေကွယ်မပေးလိုက်ပါနဲ့အဲ့လိုမပြောင်းကျွန်တော်တို့ဘလို့လုပ်ရမလဲမင်းတို့ရဲ့စိတ်အလင်ကိုတွေးတော့စဉ်းစားဖို့ပဲတုံးပါစိတ်လှုပ်လှုပ်ရှားရှားနဲ့မစဉ်းစားမိစင်နဲ့မင်းတို့လှုပ်ရှားမှုကိုမင်းတို့ထိန်းချုပ်နိုင်ရင်ဆိုတာအခမဲ့အလုပ်လုပ်ပေးဖို့တဘောတူလိုက်ကလေးကငါရိမ့်မိပြီရှေ့မျောလင်းချက်အလားလားကောင်းရှိသူတွေမှတိလိုက်တယ်မင်းတို့ကိုလောကအစမတန်တိုးပေးမယ်ဆိုတော့ကလည်းမင်းတို့ပဂရိစိတ်ကိုအာခံပြီးညင်းချက်ထုတ်ခဲ့တာတွေ့ရပြီမင်းတို့ဟာစဉ်းစားဉဏ်သုံးတတ်တယ်လို့ငါအမှတ်ပေးမိတယ်ဒါပထမခြေလမ်းပဲကွာဒီချက်ဟာဘာကြောင့်တိတ်အရေးကြီးရလဲခင်ဗျာကျွန်တော်ကမေးမိရယ်အေးဒါတော့မင်းတို့ဘာသာမင်းတို့ရှာရမယ့်အဖြစ်ပဲတကယ်လို့မင်းတို့လေးလာခြင်းနဲ့ဆိုရင်မင်းတို့ကိုဘသူမှအနာမကက်ခြင်းနဲ့အလုတ်ကျန်းစခန်းကိုခေါ်သွားမယ်ငါနဲ့ရှေ့ဆက်လက်တွဲသွားရင်တော့ငွေအတွက်အလုပ်လုပ်ရမယ့်အစားငွေကိုပြန်ခိုင်းတဲ့နီလန်းတွေပညာတွေတက်လာမှာမဟုတ်ချပဲအလုတ်ကျန်းစကန်းဆိုတာကတကယ်ရှိလို့လားတိတ်ရှိတာပေါ့အဲ့ဒါကတို့ရဲ့ဆိုရင်ကြောက်ရွံ့မှုနဲ့လောဘယမက်တွေပဲလေကြောက်ရွံ့မှုကိုရင်ဆိုင်တိုးဝင်ပြီးတို့ရဲ့လောဘတို့ရဲ့ပျော်ညံ့ချက်တို့ရဲ့လိုအပ်ချက်တွေကိုစန့်ကျင်ပယ်ချဖြစ်တာဟာထွက်ပေါက်ပဲဒီထွက်ပေါက်ဟာစိတ်အစဉ်ကိုကိုယ်ပိုင်အတွေးတွေနဲ့ဖျက်ဆီးသွားရတဲ့ထွက်ပေါက်ပေါ့ကျွန်တော်တို့ရဲ့ကိုယ်ပိုင်အတွေးတွေနဲ့ဟုတ်လားမိုက်ကခေါင်းရှုပ်သွားတယ်လို့ဝင်မေးလိုက်တယ်။ဟုတ်တယ်။မင်းတို့စိတ်ဆန္ဒအတိုင်းလိုက်လုပ်တာထက်စဉ်းစားတွေးခေါ်ဖို့ပြောတာ။စောစောထအလုပ်သွားပြဿနာရှင်းရမယ့်စားအကျွေးဆက်စရာမရှိလို့အထိတ်တလန့်နဲ့ခြောက်ခြားပြီးကြောက်အားတွေပုံနေမယ့်စားစဉ်းစားပြီးအပြေရှာပါ။စဉ်းစားခြင်းဟာမင်းကိုမင်းမေးခွန်းထုတ်ဖို့အချိန်ရစေပါတယ်။ဥပမာအလုပ်ကိုအပတ်တကုတ်ကျုံယုံလုပ်တာဟာမပြေလည်မှုနဲ့ပြဿနာတွေရဲ့အကောင်းဆုံးအဖြေလားဆိုတာမျိုးပေါ့အဲ့ဒါငါဆိုလိုတဲ့စဉ်းစားခြင်းပဲဒီလိုဆိုကျွန်တော်တို့ဘယ်လိုစဉ်းစားရမလဲဒါကိုနောက်တော့ငါထပ်တင်ပေးမယ်ဘာမဆိုအလွယ်တကူဒူးထောက်အရှုံးပေးလိုက်တာမိုးလင်းစာလေးတက်တုပ်ရိုက်ပြီးစားပြီးအလုပ်ထဲတန်းပြေးရတာတွေထက်တာတဲ့စဉ်းစားပုံစဉ်းစားနည်းတွေအပိုင်ရအောင်ငါတင်ပေးမယ်ပြီးတော့လူတိုင်းလူတိုင်းအလုပ်ရှိမှဖြစ်မယ်တထေးတွေဟာကောက်ကျစ်ဆင်းလဲတယ်လောက်ခတိုးရတဲ့နေပြီကြုတ်ကိုနှိမ်မချောင်းပါနဲ့ဒီလောက်ကြုတ်နဲ့တက်တယ်ဒီလောက်ကအာမခံချက်ပြည့်ပဲစားတဲ့စိတ်အလိုကိုလိုက်တွေးတဲ့အတွေးတွေကိုဖယ်ရှင်းတာငါတင်ပေးမယ်ဒီလိုနဲ့ဒီနေရာမှာငါပါများလူသွားပါလိမ့်ဆိုတဲ့အတွေးမျိုးခေါင်းထဲတွင်ပြီးစိတ်အလိုလိုက်တဲ့အတွေးတွေကိုဖောက်ခွဲခြေပြက်ပ
ြစ်တတ်ရမယ်။ခေါင်းရှင်းရှင်းအေးအေးလေးနဲ့စဉ်းစားရလာစေရမယ်။ကျွန်တော်ဖို့တော့တန်ဖိုးမဖြစ်နိုင်တဲ့သင်ငန်းစာတွေပဲလို့ဝန်ခံရပါတော့မယ်။တယောက်ယောက်ကပါဇက်ဟားလိုက်တာနဲ့သူ့စိတ်အခြေအနေကိုပြက်ပြက်သားသားတီးခွင်ရမှာဖြစ်ပါတယ်။ဒါဟာကျွန်တော်ဘဝတသက်တာမှာအထောက်အကူပြုမဲ့သင်ငန်းစာပါပဲ။အထူးသဖြင့်ကျွန်တော်ဟာစိတ်လွတ်ကိုယ်လုံးနဲ့ပြောမိတာမျိုးမရှင်းမလင်းတွေးတောတာမျိုးအဲ့ဒါလိုမျိုးတွေတော့မရှိနိုင်တော့ဘူးပေါ့။အဲ့ဒီနေ့ကကျွန်တော်နဲ့မိုက်ဟာတတိပိပိပြောတဲ့စကားတွေကိုတိတ်ကားကနာနာနားမလည်ခဲ့ပေမဲ့နှစ်ပေါင်းများစွာကြာတဲ့အခါမှာတော့ပို့ပို့ပြီးနားလည်ခဲ့ရပါတော့တယ်။ခန်းသုံးတတိတွေဘာကြောင့်ပိုချမ်းသာရသလဲ ?1999 ခုနှစ်အတွင်းမှာကျွန်တော်ရဲ့အကောင်းဆုံးတငယ်ချင်းမိုက်ဟာသူ့ဖေရဲ့အရရာကိုခံပြီးသူ့ဖေထက်သားအောင်အစွမ်းတွေပြခဲ့ပါတော့တယ်။ကျွန်တော်တို့နှစ်ယောက်ဟာတစ်နှစ်တစ်ကြိမ်နှစ်ကြိမ်ဆိုသလိုကောက်ကွင်းမှာဆုံတွေ့လေရှိကြပါတယ်။သူနဲ့သူ့ဇနီးဟာခမားခံမှန်းနိုင်တာတက်အိုပြီးချမ်းသာနေကြပါပြီ။1994ခုနှစ်ကျွန်တော်အသက်48နှစ်မှာအလုတ်ကအနားယူလိုက်ပါတယ်။ကျွန်တော်ဇနီးကင်ကတော့38နှစ်ပေါ့။အနားယူတယ်ဆိုတာအလုံးမလုတ်တော့ဘူးဆိုတဲ့အတိတ်ပဲမထွက်ပါဘူး။ကျွန်တော်နဲ့ကျွန်တော်ဇနီးတဲ့အတွက်ကြိုတင်မမြင်စွမ်းနိုင်တဲ့အေယာမတ်ဘဝအလဲအပြောင်းကြီးတစ်ခုကိုကျွန်တော်တို့အလုံးလုတ်လို့မလုတ်လို့နေကွက်စရာမလိုပဲရင်ဆိုင်လိုက်တယ်လို့ဆိုလိုတာပဲဖြစ်ပါတယ်။တနည်းအားဖြင့်ကျွန်တော်တို့ချမ်းသာကြွယ်ဝမှုဟာအလိုအလျောက်တိုးဝနေတယ်၊ငွေကြေးဖောင်းပွတာကိုမှုစရာမလိုတဲ့အခြေအနေမှာရောက်နေတယ်လို့ပြောရမှာပါ။ကျွန်တော်တို့ရဲ့ရပိုင်ခွင့်ရှိတဲ့ဥစ္စာစီးပွားရေးတွေဟာသူ့လိုလိုပွားများလာရကတက်တက်စားမကုန်အောင်ကြီးမားပြည့်စုံနေခဲ့ပြီလေ။ဒါဟာတစ်တပင်စိုက်တာနဲ့တူပါတယ်။နှင်းနဲ့ချပြီးရေလောင်းပေးတဲ့အခါအဆုံးတစ်နေ့မှာဆက်လောင်းစရာမလိုတော့ပဲနဲ့အသီးအွင့်တွေအရှံပဲစကူစားသုံးရတော့တာပါပဲသူ့ရဲ့အရင်မြစ်တွေဟာလည်းနက်နက်ရှိုင်းရှိုင်းထိုးဝင်ရှင်တန်ခဲ့ရကခမည်းရဲ့ချမ်းမြေ့ပျော်ရွှင်မှုကိုစောင့်ခြင်းပေးတာလည်းပဲဖြစ်ပါတယ်မိုက်ကတော့သူ့ပိုင်နဲ့စီးပွားရေးနယ်ပယ်မှာဆက်လက်မင်းမှုနေပေမဲ့ကျွန်တော်တို့ကတော့အငင်းစားယူဖို့ရွေးချယ်ခဲ့တယ်ဒီနေ့ဆိုရင်လူတော်များများဟာနေချင်းညချင်းမီလီယံနာတထေးကြီးတွေဖြစ်ကုန်တာတွေ့ရပါတယ်ပြီးတော့ခုလိုလူတွေချမ်းသာတွေထက်ချမ်းသာလာတာကိုဝမ်းမြောက်ဝမ်းသာဖြစ်ရင်တခုတည်းပေးမိတာကရေရှည်မှာပိုပြီးကြီးပွားချမ်းသာဖို့ထက်ချမ်းသာမှုကိုလက်မလွတ်တမ်းထိမ့်သိမ်းစောင့်ရှောက်နိုင်ဖို့ပါပဲအများစုဟာချမ်းသာအောင်ကြိုးစားရင်းကပဲ၆လက်မအနက်အုံမြင့်တိန်တိန်လေးနဲ့အင်မာရာစတိတ်အဆောက်အုံကြီးလိုနန်းတော်မျိုးဆောက်ဖို့ကြံရကြပါတယ်။ခြားတိတ်တွေကလည်းဘဏ္ဍာငွေကြီးနဲ့ပတ်သက်လို့ဘာအခြေခံပညာမှမပါပဲဘွဲ့တွေယူပြီးကျေနပ်နေကြတယ်။တနည်းနဲ့တစ်ချင်ချင်မှာတော့မြို့လေနေရတဲ့ဘဝနဲ့ကျွေးလဲလဲပင်ခိုင်မအိနိုင်မစားနိုင်ဖြစ်အမေရိကန်အိမ်မက်ကူမက်ဖြက်လန်းနီးကအမြန်တတိဖြစ်နီးကြံရင်ငွေကြီးပြဿနာကိုဖြေရှင်းဖို့ကြိုးစားမိကြပါလေရောမိုးပြိုင်တိမ်တိုင်ကြီးတွေစဆောက်တယ်ဆောက်စားကတော့မြန်သလားတသက်လားမမေးနဲ့ဒါပေမဲ့မကြခင်မှာပဲအင်ပါရာစတိတ်ကြီးဖြစ်မလာပဲမြို့လေကရွေးဆောင်နေတယ်မျောစင်သာဖြစ်ခဲ့ရတယ်အဲ့မပြောတဲ့ညတွေအလေလာကြပြန်ပါရောကျွန်တော်နဲ့မိုက်အပေါ်ကြီးပြင်းလာချိန်မှာထင်တိုင်းပေါက်ပြီးလက်ညှိုးညွံ့ရာရွှေဖြစ်ခဲ့ကြတယ်လေအဲ့ဒါဟာကလေးဘဝကလေးကငွေကြီးကိစ္စနဲ့ပတ်သက်ပြီးအခြေခံအုံမြင့်ခိုင်ပါတယ်သဘောတဘာဝတွေကိုလေ့လာသင်ကြားခဲ့ရလို့ပါပဲငွေကြီးအကြောင်းဂဂနာနာနားမလဲပဲကြောင်းထွက်ခဲ့ကြတဲ့တန်မောင်းများစွာသောပညာရက်တွေဟာသူတို့ရဲ့အတ္တမွေးဝမ်းကြောင်းပညာအလျောက်အောင်မြင်မှုတွေရပါမယ်နောက်ပိုင်းမှာငွေကြီးအကက်ကဲကြုံရရှိပါတယ်သူတို့ဟာအလုတ်ကိုစာရိုးစူးစားလောက်ကြပါမယ်ရှင်းမတတ်နိုင်မယ်ရက်ကန်ရက်ကန်ပက်လက်လန်ခဲ့ကြရတယ်သူတို့ပညာရေးရဲ့ချုံရင်းလေးဟာချက်ကငွေပြည့်အောင်လုံးနည်းမပါပဲငွေကိုဘလို့သုံးရဖြုံးရမယ်ဆိုတာဟာပါခဲ့လို့ဖြစ်ပါတယ်အဲ့ဒါကိုဘဏ္ဍာငွေကြီးဆိုင်ရာအရေးချင်းလို့ခေါ်ပါတယ်ငွေလက်ထဲရလိုက်တာနဲ့ဘာလုပ်မလဲပ
တခြားလူတွေလက်ထဲပါမသွားအောင်ဘလို့စောင့်ရှောက်သိမ်းဆဲမယ်ဘလောက်ကြာကြာသိမ်းထားမယ်ဒီငွေတွေကိုဘယ်အထိအလုပ်လုပ်ခိုင်းမယ်ဆိုတာတွေအပါဝင်ပေါ့လူတော်များများကတော့သူတို့ဘာကြောင့်ငွေကြီးအကျက်အတည်းကြုံရတယ်ဆိုတာမပြောနိုင်ကြပါဘူးအဲ့ဒါသူတို့ခင်ဗျာငွေကြီးစီးဆင်းမှုကိုနားမလည်လို့ပဲပေါ့လူကြီးအောင်နေနဲ့ပါရဂူမြောက်အောင်ပညာတွေသင်နိုင်ပါတယ်အသက်မွေးဝမ်းကြောင့်အရာဝိဇ္ဇာဖြင့်တက်ကြွပြီးအောင်မြင်နိုင်ပါတယ်ဒါပေမဲ့ငွေဆိုတဲ့ဘာသာရက်မှာတော့ငကန်းတစ်လုံးမှမတက်ရှာဘူးကြာဘူးလေသူတို့ဟာတခါတရံအလုပ်ကိုလိုအပ်တာချက်အပန်းတကြီးလောက်ကြရပြန်တယ်အကြောင်းရင်းကသူတို့အနေနဲ့အလုပ်ကြိုးစားဖို့ပဲတင်ခဲ့ရပြီးငွေကိုပြန်ခိုင်းဖို့နားမလည်ခဲ့ကြလို့ပဲဖြစ်လေရဲ့ငွေများများရှိလေလူတယောက်ရဲ့ငွေကြေးပြဿနာကိုဖြေရှင်းနိုင်လေဆိုတာမဟုတ်ပါဘူးထက်မြက်တဲ့အသိဉာဏ်ပညာကတာပြဿနာကိုဖြေရှင်းပေးနိုင်တာပါတကယ်လို့ခင်ဗျားဟာတွင်တွင်နဲ့ရောက်နေမှန်းသိရင်တူးနေတာကိုရက်ပြက်လိုက်ပါတော့လူလက်တန်းစားတွေဟာငွေရဖို့အမြင်လိုလိုရုန်းကန်ရှာဖွေကြရတာတွေ့ရပါလိမ့်မယ်သူတို့ရဲ့အခြေခံဝင်ငွေဟာလောကတွေကရရဖြစ်ပြီးလောကတွေမြင့်တက်လာတာနဲ့အမျှအကုန်အခတွေပါတိုးပြီးဆောင်ကြရတယ်။တပြိုင်တည်းမှာတိုးမြင့်လာတဲ့လောကလစာတွေနဲ့တပြင်းညီအသုံးစေးတွေလည်းပိုလာပြန်ပါတယ်။ဒီလိုနဲ့ဝင်ကဘာတွေကကြွက်ပေါ်မှာနဲ့ပြဿနာတန်နေရမှာခြာလပတ်ရန်ကုန်ကြရတာပါပဲ။သူတို့ဟာလူချမ်းသာတွေလမ်းစဉ်နဲ့တွေ့ဖယ်ပြီးသူတို့ရဲ့အိမ်ကိုအခြေခံရင်းနှီးမြှုပ်နှံမှုဖြင့်ထုတ်ပိုက်ထားကြတယ်။ကိုအိုးကိုအင်းလေးကိုအရင်နီးထုတ်ပြီးတယုတ်တရပြင်သားနေတာရဲ့လောကလာစာတိုးလာရင်ဒီထက်ပိုကြီးပိုကောင်းတဲ့အင်းကိုဝယ်လိုက်မယ်ဆိုတဲ့အယူဆရဟာတနေ့ကျွေးပတ်လဲဝိုင်းနေသူတွေရဲ့မာရွင်းနဲ့အခြေခံအကြောင်းရင်းတရားပါပဲဒါဟာငွေကြေးပညာမဲ့စွာနဲ့အစမတန်စွန့်စားခြင်းပဲဖြစ်ပါတယ်စင်းရဲသားအများစုနဲ့လူလက်တန်းစားတွေဟာရှေးဆန်ကြသလိုငွေကြီးဆိုင်ရာအခြေခံဗဟုသုတနဲ့ကြပါတယ်သူတို့ဟာစီးပွားရေးကိုမစွန့်စားရကြဘူးသူတို့ရဲ့ရရအလုံးမှာတွဲဖက်နေကြတယ်ဒီလုံလေးမြင်အောင်မအားထုတ်တယ်ရေးလေကောင်မှာအရှင်လက်လက်နစ်ပြီးဆိုတော့မှမရှုနိုင်မကယ်နိုင်ဖြစ်ကုန်ကြရတဲ့အလုံသမားတွေဟာတန်းနဲ့ချီပြီးရှိပါလိမ့်မယ်သူတို့အိမ်တွေသူတို့ကားတွေကလည်းသူတို့ကိုပြန်မကယ်နိုင်တော့ပဲသူတို့ကိုအစိမ့်လိုက်ဝါစာပြစ်လိုက်ကြပါရောလားဒီတော့ခမားနဲ့ခမားကလေးတွေအတွက်ဘလို့အထုတ်ထဲတွေရှိရတယ်လို့ဆိုရမလဲကျွန်တော်ကဘာမှာတော့အလွယ်တကူနဲ့ပြိုးထောင်လို့ရတဲ့ယင်းနှမြုံနံမှုတွေကိုရှင်မျိုးခွဲခြားထားပါတယ်ဒါတွေအားလုံးကိုမကြခင်မှာခမားတင်ခွင့်ရမှာပါကျွန်တော်ဟာနှစ်ပေါင်းကြာရှည်စွာတတိပပရဲ့စင်ညွန်ချက်တွေကိုတတ်တဝင်းမတိန်လိုက်နာခဲ့ပါတယ်Nine Corporation နဲ့ Zero Company ကြီးတွေနဲ့လက်တွဲခဲ့တဲ့အချိန်တွေမှာတော့သူ့ဩဝါဒတွေကိုလက်မလွတ်ခဲ့ပါဘူး။ကျွန်တော်ဟာမိဘမှာအလုပ်လုပ်ပေမဲ့ငွေကြေးလုပ်ငန်းနဲ့ရင်းနှီးမြှုပ်နှံမှုတွေမှာတတိပိပိရဲ့လှုပ်ဝှက်ချက်တွေအတိုင်းနာခံလှုပ်ဆောင်ခဲ့တာပဲဆိုတော့တတိပိပိဟာငွေကြေးနဲ့ပတ်သက်တဲ့ပညာရဲ့အရေးကြီးပုံတွေကိုအစင်မပြတ်ရိုက်တွင်းပေးခဲ့ပါတယ်။ဒီလိုနဲ့ငွေကြီးဆိုင်ရာအခြေခံစည်းမျဉ်းသဘောတရားတွေငွေရှာပုံရှာနည်းတွေကိုတောင်းတည်ဆောက်နိုင်ခဲ့ပါတော့တယ်ဒီလိုနဲ့ငွေကြီးဆိုင်ရာအခြေခံစည်းမျဉ်းသဘောတရားတွေငွေရှာပုံရှာနည်းတွေကိုတောင်းတည်ထောင်နိုင်ခဲ့ပါတော့တယ်ကျွန်တော်ဟာလူတဦးတယောက်ရဲ့တကယ်ဆန္ဒမပါပဲကုမ္ပဏီတစ်ခုစထောင်ဖို့တိုက်တွန်းအားပေးမှာမဟုတ်ပါဘူးကုမ္ပဏီတစ်ခုလဲပတ်အောင်လုပ်ရတာတွေကိုကျွမ်းဝင်နားလည်ပြီးသားကျွန်တော်အနေနဲ့ဘသူ့ဘုံမှာစွန့်စားမခိုင်းလို့ပါဘူးလက်တလုံးအနေနဲ့ခမားလုံးလက်ဆနေ့စဉ်လုပ်ငန်းတွေပဲဆက်လုပ်နေပြီးမကြခင်နားလည်လာမဲ့လှုပ်ဝှက်ချက်တွေကိုလိုက်နာကျင့်ဆောင်ရုံမှာပဲဒီနောက်ငွေဝင်ကောင်းလာရာကဇင်ကန်ပစ္စည်းတချို့ကိုဝယ်နိုင်မှာဖြစ်ပါတယ်အရေးကြီးတဲ့အထင်အရှားလက္ခဏာတစ်ခုကတော့တကယ်ချမ်းသာတဲ့တတိတွေဟာအဖိုးတန်ဇင်ကန်ပစ္စည်းတွေကိုနောက်ဆုံးမှဝယ်ကြပြီလူလက်တန်းစားတွေနဲ့လူမွဲတွေကလက်ထဲပတ်စံလေးရှိလိုက်တာနဲ့အရင်ဆုံးပြေးဝဲကြတာပဲပေါ့
ကျွန်တော်တထေးဖဖေရဲ့လေဝတ်ချက်တွေကိုအချိန်ယူသင်ကြားပြီးတဲ့နောက်မှာတော့ခမားဟာချမ်းသာခြင်းရဲ့အကြီးမားဆုံးလေဝတ်ချက်ဖြစ်တဲ့မော်တဘိုးတွေကိုထက်စီပို့ဖို့အစဉ်အသင့်ပြင်ထားရပါလိမ့်မယ်။အဲ့ဒီလေဝတ်ချက်တွေကတထေးချင်းအတူတူထိတ်တန်းကတစ်ကနန်းဘဝကိုအရောက်ပို့မှာပါ။အချိန်ယူသင်ကြားလေ့လာဖို့လုံရဝရိယစိုက်ထုံမှုရဲ့စုလက်ကတော့ပြီးလန့်အဆုံးမှာကြိုဆိုနေလျက်ပါတယ်အခန်းလေးအခွန်အကောက်သမိုင်းနဲ့တထင်းမြရဲ့ညံကျွန်တော်ကြောင်းနေတော့ကတော်ဝုံကြီးရောဘင်ဟုနဲ့သူ့တပည့်ကျော်လူပြော်တွေရဲ့ပုံမြင်ကိုနားထောင်ခဲ့ရတာအမှတ်ရမိပါရဲ့ကျွန်တော်တို့ဆရာကတထေးတွေစီကဓမြတိုက်ပြီးစင်ရာတွေကိုဝေပေးတဲ့မြတ်တာရှင်သူရဲကောင်းရဲ့ဒူးဆန်းအံပွဲဇလန်တို့ပြောခဲ့တယ်လေဒါပေမဲ့ကျွန်တော်ရဲ့တရှိဖေဖေကတော့ရောဘင်ဟုတ်ကိုသူရဲကောင်းတရားလို့မမြင်ဘူးသူကရောဘင်ဟုတ်ကိုလူလိန်လူကောက်တရားလို့ခေါ်ခဲ့တယ်ရောဘင်ဟုတ်ရဲ့အကြံစီဒါမှမဟုတ်တရှိရီစီကပစ္စည်းဥစ္စာတွေလူပြီးစင်ရာတွေကိုပေးခဲ့တာကြောင့်စင်ရာနဲ့လူလက်တန်းစားတွေပဲပို့ပြီးနှစ်နာတယ်ပြန်ထိတယ်တဲ့သူရဲ့မတော်မတဲ့ထင်ရဆိုင်တဲ့လုံရက်ကြောင့်လူလက်တန်းစားတွေမှာအခွန်ပဏာတွေကြီးလေးစွာထမ်းဆောင်ရတယ်ဆိုပဲဆိုလိုရင်းကတတိယတစ်ကျယ်တွေကတော့အခွန်မထမ်းရတာပဲတနည်းစင်ရသားတွေအတွက်လူလက်တန်းစားတွေအထူးသဖြင့်ဝင်းငွေကောင်းတဲ့ပညာတဲ့လူလက်တန်းစားတွေပေးဆောင်ရတာပါဒီဖြစ်ရကိုအပြည့်စုံနားလည်ဖို့ဆိုရင်အခွန်အကောက်သမိုင်းကိုကြည်ကြဖို့လိုပါလိမ့်မယ်ကျွန်တော်ရဲ့ပညာတဲ့ဆင်းရဲဖေဖေကပညာရေးသမိုင်းမှာကျွမ်းတယ်လို့ပဲတတိယဖေဖေကလည်းအခွန်အကောက်သမိုင်းကိုလည်းနိုးကျင်နေတယ်တတိယဖေဖေကအင်္ဂလန်နဲ့အမေရိကန်မှာဟိုအစကအခွန်ဆောင်ရတာတွေမရှိဘူးလို့မိုင်းနဲ့ကျွန်တော်ကိုရှင်းပြခဲ့ပါတယ်စစ်ဖြစ်တဲ့အချိန်မျိုးမှာတော့စစ်စရိတ်ပေးဖို့အခါအားလျော်စွာမိန်ထုတ်ပြီးယာယီအခွန်တွေကောက်ခံတတ်ပါတယ်ဘယင်သူမဟုတ်တမရကလူတိုင်းကိုအတန်းအစားလိုက်ပြီးစစ်စရိတ်တွေထဲဝင်ဖို့နှိုးစော်တောင်းဆိုလေးရှိပါတယ်။ပြည်ထိုင်နိုင်ငံမှာဆိုရင်1899ခုနှစ်မှ1836ခုနှစ်အတွင်းနပိုလီယံကိုခုခံတိုက်ခိုက်တဲ့စစ်ပွဲအတွက်အခွန်တော်မိန့်ထုတ်ခဲ့ပါတယ်။အမေရိကန်အခွန်တော်တွေကတော့1861ခုနှစ်မှ1865ခုနှစ်အတွင်းဖြစ်ပွားတဲ့ပြည်ရင်းစစ်အတွက်ပြီးဆောင်ဖို့ဥပဒေပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။1800တီးခတ်ပါရှင်1884ခုနှစ်မှာအင်္ဂလန်ဟာသူ့ပြည်သူတွေအပေါ်မှာအမျက်ခွန်မဆောင်မနေရစားကောက်ခဲ့ပါတယ်အမေရိကန်ကတော့နှစ်စဉ်အမျက်ခွန်ပေးဆောင်မှုကို1913ခုနှစ်ကျမှ16ကြိမ်မြောက်အခြေခံဥပဒေပြင်ဆင်ချက်တွေအဖြစ်နဲ့ပြဋ္ဌာန်းအတည်ပြုခဲ့တာတဲ့နှစ်နိုင်ငံစလုံးကအခွန်ဥပဒေတွေပြဋ္ဌာန်းဖို့နှောင့်နှေးရတာဟာအစကနအုံးမှာလူချမ်းသာတွေကမကြိုက်လို့ပါပဲဒီချက်ကိုတတိဖေဖေကကျွန်တော်နဲ့မိုက်ကိုအပြီးအပြင်နားလည်စေချင်ခဲ့ပါတယ်သူရှင်းပြတာတော့အခွန်စည်းချက်ဖို့အချက်ဟာတတိတွေကိုတန်းဆောင်ဖို့ထွင်ခဲ့တာပါလို့စင်ရသားတွေနဲ့လူလက်တန်းစားတွေကိုတွေးဆောင်နားသွင်းပြီးလူကြိုက်များအောင်လုပ်ခဲ့တာဆိုရင်ဒါကြောင့်လဲတပြည်လုံးကဒီဥပဒေကိုထောက်ခံပေးဖေးခဲ့ကြရတာကအခြေခံဥပဒေတည်းအနေနဲ့တရားဝင်အတည်ဖြစ်လာခဲ့တာပေါ့တထေးတွေကိုအပြစ်ပေးဖို့ရည်ရွယ်ခဲ့တာဆိုပေမဲ့တကယ်တမ်းကျတော့ဒီဥပဒေကိုထောက်ခံခဲ့တဲ့လူလက်တန်းစားနဲ့စင်ရသားတွေကိုဝန်ပိစေခဲ့တယ်ထိခိုက်နစ်နာစေခဲ့တယ်ဆိုရမယ်မင်းအဖေနဲ့ငါကတော့ဒီနေရာမှာပြောင်းပြောင်းကြီးဆန့်ကျင်သွားတော့တယ်သူကအစိုးရအလိုတော်အကြဘျူရိုကရက်ငါကအရင်းရှင်တို့ဟာလကရိတ်ခါရရသလိုတို့ရဲ့အောင်မြင်မှုကိုစန့်ကျင်ဘက်လုံရက်တွေအရတိုင်းတာခဲ့ကြတယ်သူကအလုတ်သမားငှားဖို့နဲ့တုံးဆွဲဖို့ပတ်စံတွေရတယ်တစ်ဖက်ကငှားရဲ့လုပ်ငန်းဖွဲ့စည်းမှာတော့လူနည်းနည်းပဲငှားရပြီးပတ်စံလည်းတိတ်မကုန်ဘူးငှားရဲ့အဆူဆက်ရင်းနှီးမြုပ်နှံသူတွေရဲ့ယုံကြည်လေးစားမှုကိုခံရတယ်သူတို့ဟာတခြားစီးပွားရေးသမားအများစုနဲ့မတူချားနာတဲ့ရည်ရွယ်ချက်တွေရှိကြတယ်သူတို့ဆိုရအစိုးရရန်ညာအင်အားကြီးလာတာနဲ့မြသူတို့ကိုထောက်ပံ့ဖို့အခွန်ပန်းနာဒေါ်လာငွေတွေ
ပို့ပို့ပြီးအများကြီးလိုလာတယ်ဆိုပဲကျွန်တော်ရဲ့ပညာရက်စင်ရတာဖေဖေကအစိုးရဟာပြည်သူတွေကိုအကူအညီပေးလိုက်မယ်လို့အယိုးကံယုံကြည်ခဲ့ပါတယ်သူဟာလုပ်ငန်းတိုးချဲ့ဖို့အမြဲကြိုးစားခဲ့တာနဲ့များသူ့ရာသုံးစင်းရမှာခွင့်ပြုချက်တွေအပြည့်ရခဲ့တယ်ပညာရေးဌာနနဲ့ငင်းချင်းကော်ပိုရေးရှင်းတွေကသူ့အလုံးနှမျိုးစလုံးအတွက်လူတွေပိုခန့်နိုင်ခဲ့တယ်ဒါသူ့လို့ပဲအမေရိကန်အစိုးရအလုပ်သမားတွေဟာပြင်းကြီးတဲ့တခုတစုပဲအဲ့လိုတတိပေပေကပြောတာကျွန်တော်၁၀နှစ်ကျော်မှစပြီးကြားခဲ့ရပါတယ်ဆင်းရဲပေပေကတော့လူချမ်းသာတွေဟာလောဘအိုးကလင်ကကျစ်တွေဖြစ်လို့သူတို့ကိုအခွန်တွေပိုကောက်တဲ့နယ်လို့ပြောနေကြသူတို့နှစ်ဦးစလုံးရဲ့အမြင်တွေခိုင်းလုံးနေကြပါတယ်ကျွန်တော်အဖို့မြို့ပေါ်မှာအကြီးဆုံးအရင်းရှင်ကြီးဖြစ်တယ်တတိပေပေစီအလုပ်ဆင်းရတာအခက်ကြုံရတယ်လို့ပဲအစိုးရထိတ်တန့်အရာရှိကောင်ဖြစ်တဲ့အဖေရင်းရှိတဲ့အိမ်ကိုပြန်ပြီးသူနဲ့တွေ့ရတာလည်းမချောင်လာဘူးသူတို့နှစ်ယောက်ကြားမှာကြားမြင်နေတယ်လို့ဘသူစကားကိုယုံလို့ဘသူဘက်ပါရမယ်ဆိုတာလည်းဝေခွဲမရပါဘူးအခွန်အခောက်သမိုင်းကိုလေးလာမိလိုက်တဲ့အခါမှာတော့စိတ်ဝင်စားစရာကောင်းတဲ့အမြင်တည်းကအရှင်းလာပေါ်လာပါတော့တယ်စောစောကတင်ပြခဲ့တယ်လို့ပါပဲလူလူကတထဲရီစီကလူယူပြီးတခြားချိုးတဲ့သူမှန်သမ ्या ကိုဝင်းငါပေးတဲ့ရောဘင်ဟုတ်ရဲ့စီးပွားရေးနီးနေတရာကိုလက်ခံယုံကြည်ခြင်းဟာအခွန်အတုပ်ကောက်တဲ့လမ်းစဉ်ကိုပြမြောက်စေတဲ့တခုရဲတော့လမ်းကြောင်းပဲလို့တွေ့တော်ခဲ့ရပါပြီတစ်ဖက်ကလူချမ်းသာတွေကအမျော်အမြင်ရှိတယ်သူတို့ကဒီအခွန်ဥပဒေတွေအတိုင်းအခုထက်တိုင်းလဲစင်းမခံကြပါဘူးဒီလိုနဲ့သူတို့ဟာအခွန်ဆောင်ရတာတခြားလူတွေထက်အပုံကြီးယော်နေတတ်တာစီမဲ့လျှို့ဝှက်ထွက်ပေါက်ကိုဖွေးရှာတွေးရှိကြပါရောရှိသူတွေနဲ့မရှိသူတွေရဲ့ကြားမှာဖြစ်ခဲ့တဲ့ဒီစစ်ပွဲဟာနှစ်ပေါင်း400တိုင်တိုင်ကြာမြင့်ခဲ့ပါတယ်တထဲတွေစီကခွဲဝေယူမဲ့အုပ်စုရဲ့တထဲတွေရဲ့အပြိုင်အဆိုင်အနိုင်လူကြတာပါပဲတိုက်ပွဲဟာအချိန်ပြည့်အဆက်မပြတ်ဖြစ်ခဲ့သလိုဥပဒေတွေလည်းနေရအနှံ့ပေါ်ပေါက်ခဲ့ရတယ်တိုက်ပွဲကတော့အမြဲဆက်ဖြစ်နေဦးမှာပဲပြဿနာကစစ်ရှုံးသူတွေဟာတမျိုးတစားတည်းရှိနေတာပဲပေါ့သူတို့ကတော့နေ့စဉ်စောစောထအလုပ်ကွင်အပြေးလွှားသွားပြီးတော့အခွန်ထမ်းဆောင်ကြသူတွေပဲဖြစ်ပါတယ်တကယ်လို့သူတို့ဒါတထင်းတွေရဲ့ဥပဒေလက်တလုံးချကစားနည်းကိုသာသိရင်သူတို့လည်းပဲအဲ့လိုကစားကြမှာပါဒီနောက်သူတို့ရဲ့ကိုယ်ပိုင်ငွေကြေးလွတ်လပ်ခွင့်ရအောင်သူတို့လည်းသူတို့ရှောက်ကြပါလိမ့်မယ်ဒါဟာမိဘတွေကသူတို့သားသမီးတွေကိုကြောင်းမမှန်တက်စာကြိုးစားမှလုံခြုံစိတ်ချဘဝအာမခံချက်ပေးတဲ့အလုပ်ကိုရမယ်လို့ဆိုရဲဆုံးမစကားကိုကြားလိုက်တိုင်းကျွန်တော်ရင်ထုံသွားရတဲ့အချက်ပါပဲလုံခြုံစိတ်ချဘဝအာမခံချက်နဲ့အလုပ်ဝင်လုပ်နေသူတို့ဟာစီးပွားရေးပညာမတက်ဖဲနဲ့တော့လွမြောက်လန့်ရှိမှာမဟုတ်ပါဘူးဒီနေ့အမေရိကန်မှန်သမျှလို့လို့အခွန်အခောက်တွေအခြေအလေဆောင်နိုင်ဖို့9လ6လကြာအစိုးရအတွက်အလုပ်လုပ်ပေးနေကြတယ်ဆိုရင်မှားပါမလားကျွန်တော်အယူအဆပြောရရင်တော့ဒါဟာအချိန်ကြာလွန်လာပါတယ်အလုပ်ကိုဖိလုပ်နေအစိုးရကိုပို့ပေးရလင်းပါပဲဒါကြောင့်လဲတတိယရီစီကဝေစုခွဲတယ်ဆိုတဲ့အချက်ဟာဒီအချက်ကိုမဲပေးထောက်ခံတဲ့လူတွေကိုပဲလယ်ပင်ပြန်ညစ်ပြီးဒုက္ခပေးတော့တာပဲလေလူမွဲတွေကတတိယရီကိုအပြစ်ပေးတန်ခတ်ဖို့ကြိုးစားတိုင်းတတိယတွေဟာခေါင်းငုံမကန်တုံ့ပြန်တတ်ကြပါတယ်သူတို့မှာငွေရှိတယ်ဩဇာရှိတယ်ဖြစ်ရက်တွေကိုကြောင်းပြန်လှန်ပစ်နိုင်စွမ်းရှိတယ်ဒီလိုနဲ့သူတို့ဟာငြင်းထိုင်မနေပဲအခွန်တွေစေတနာဝန်တန်းပို့မပေးရအောင်ကြိုးစားတယ်သူတို့ရဲ့အခွန်အထုပ်တွေကိုအနည်းနိုင်ဆုံးရှော့ချပစ်နိုင်မယ့်နည်းလမ်းတွေရှိတယ်တကယ်ကျွမ်းတဲ့ရှင့်နေတွေစည်ရင်ကင်တွေငှားတယ်နိုင်ငံရေးသမားတွေကိုဥပဒေတွေပြောင်းပြန်အောင်ဖျားယောင်းတယ်ဒါမှမဟုတ်သူတို့အတွက်တရားဝင်ထွက်ပေါက်ရအောင်ဖန်တီးတယ်ထိထိရောက်ရောက်ပြောင်းလဲဖြစ်နိုင်တဲ့စွမ်းအားတွေသူတို့မှရှိပြီးသား
American Piran Suye, a con ubri hale, a con tatazi de chinsatri, tashivare, di ubri yaniae, a dika asse banuha, lurinet the sambi, yabai gundri, betabe me, tonsa and tie, the cheriga, drugo jodre, a yayu, donsue tazara rabe, druga, a con shop belu yame, liwa chetrigo tirao, dilo a con tata gundrigo, Julia Mamati de Lurigaro, Ubrin and ye besaying. Do jiwa jojapo, ma, a quen langigo, lelu diare. Lula danzarine, sayin ariha, dilo uniza, mashi shata bule. Drukamia, no do tanglega, a soya ye say to air, la mango a pau can be, dre luwe, sayaro rabe. Dine soyin, a conry, dinna de boot and sang niare. ကမရှင်တချို့ခမရလေအခွန်တက်တာခွင့်မဖြစ်စလောက်သေးတာယူကြတာတွေ့ရပါတယ်ကျွန်တော်ရဲ့ဆင်းရဲပြပေကဘေတော့မှပြန်မတိုက်ပါတတိပြပေကတော့တခြားနီလမ်းမတုံးသူကပိုင်ပိုင်နိုင်နိုင်ညံကစားပြီးချမ်းသာကြီးပွားခြင်းရဲ့အမကန်လှုပ်ဝှက်ချက်ရဲ့အခွန်ကိုတင်းရှောင်နေရှိပါတယ်အဲ့ဒီလှုပ်ဝှက်ချက်ကိုအသိပညာပို့ကျော်ဝအောင်ရှေ့တလန်တိုးပြီးသင်ယူမိရခါ ခမရနားလေလာမှာပါကျွန်တော်တတိပပေးစီကတင်ခဲ့ရတဲ့ပထမတင်ခန်းစာကသူ့အလားကိုအကြာကြီးထိုင်ဆောင်နေခဲ့ရတာလေသူကကျွန်တော်ကိုရည်ရွယ်ချက်ရှိရှိနဲ့မထီမဲ့မြင်ပြစ်ချခဲ့တယ်သူ့အနေနဲ့သူ့ရဲ့တကူဩဇာနဲ့ဖြစ်ချင်တဲ့ဆန္ဒကိုပြပြီးကျွန်တော်တို့လည်းတနေ့မှာသူ့လိုပဲဖြစ်ရအောင်တန်မုံနဲ့ရိုက်ပေးခဲ့တာလို့ပြောရမှာပဲ သူစီမှာနှစ်ပြိစီတာကြာမြင့်စွာလိလာတင်ကြခဲ့စဉ်တွင်ဘဟုတုတဟာအစွမ်းတကိုးပဲလို့မပြတ်ဆုံးမှာခဲ့ပါတယ်ပြီးတော့မွေရှိရင်ကြီးမားတဲ့တကိုးစွမ်းရင်ရှိသလိုအဲ့ဒီမွေကိုထိမ့်သိမ့်ကင်တွယ်ဖို့ပွားများစေနိုင်ဖို့လဲမှန်ကန်တဲ့ဘဟုတုတလိုအပ်တယ်လို့ဆိုခဲ့ပါတယ်ဒီလိုဘဟုတုတပညာမဲ့လို့ကတော့ကပါကြီးက ဖိနေနာနဲ့ပြားသွားမှာမဟုတ်ချပဲတဲ့ငွေရှာနီးနဲ့စံကျင်ဘက်ဖြစ်တဲ့ငွေကိုခိုင်းစေတဲ့ပထမသင်ငန်းစာတွေဟာလဲတကယ်စင်စစ်တော့တကူဩဇာထက်မြက်စေတဲ့အကြောင်းတွေပဲဖြစ်ပါတယ်ငွေအတွက်လုံမယ်ဆိုရင်တော့အလုပ်ရှင်ကိုဩဇာအာဏာကိုအပ်လိုက်တာပဲတဲ့ငွေကကိုယ်အတွက်အလုပ်လုပ်ပေးနေပြီဆိုရင်တော့အဲ့ဒီဩဇာအာဏာကိုလက်ကင်ပြုပြီးလို့တလို့ထိန်းချုပ်စေစားနိုင်မယ်ဆိုဝဲ အဲ့ကျွန်တော်အသက်20ကျော်တဲ့အထိတတိယဖြစ်ပြီးရဲ့အကြံဉာဏ်တွေဟာလက်တွေ့အသုံးမသေးသေးပါဘူးကျွန်တော်ဟာမရင်းကော်ပိုရေးရှင်းကထွက်ပြီးစီးရောက်မှာဝင်လုပ်ခဲ့တယ်။ငွေတွေအများကြီးပိုင်းမိပေမဲ့ချက်စာအုပ်ကိုကြည့်လိုက်တိုင်းစိတ်ပျက်နေရဆဲပါအနှုတ်ပြောင်းငွေတွေကအင်မတန်ကြီးမားတာကအလုပ်ပိုလုပ်လေထွက်ငွေကပုံများလာလေပါပဲ။အောင်မြင်တည်တဲ့အောင်မြင်လာတဲ့ အဆုံးတော့ကျွန်တော်အလုပ်ရှင်တွေကရာထူးတက်ပေးပြီးလာကတိုးပေးဖို့ကန့်လန့်လာပါတယ်။ဒါကျွန်တော်ကိုမြောက်စားတာဖြစ်ပေမဲ့တတိယဖြစ်ပေးရဲ့အမေစကားတွေနားထဲမှာကြားရောက်လာပါတယ်။မင်းဘသူ့အတွက်အလုပ်လုပ်နေတာလဲ။မင်းဘသူ့ကိုတတိယဖြစ်အောင်လုပ်နေတာလဲ။ဒီလိုနဲ့1924ရာခုနှစ်လေးခုနှစ်မှာတော့တတိယဖြစ်ပေးတင်ပေးခဲ့တဲ့အတိုင်းလေ့ကျင့်မှုစမိပါတော့တယ်။ကျွန်တော်ဟာ အလုတ်သမားဘဝနဲ့မိနေတဲ့ထောင်ချောက်ကယုံထွက်ချင်စောနဲ့အလုတ်ကိုအသေးအသက်ဖိကြိုးစားခဲ့ပါတယ်။တချောင်968ခုနှစ်ရောက်တော့ကျွန်တော်ဟာဈေးကွက်မှာထိတ်တန်းအယောင်သမား9ယောက်ထဲတယောက်ပါဝင်ဖြစ်ခဲ့ပါပြီ။တခါတလေနံပါတ်1တောင်ချိတ်ခဲ့သည်တို့ပေမဲ့ကျွန်တော်ဟာဝင်းကဘာကျွတ်အဖြစ်ကယုံထွက်ချင်စိတ်အသေးလေးပေါင်နေပါပြီ။ သုံးနှစ်မတိုင်မီအတွင်းဇီရော့စ်မှာလောက်တာထက်အစာပေါင်းများစွာငွေတွေပိုရအောင်တတိယပြပေးရဲ့လှည့်ဝက်နီးပညာတွေနဲ့လုံနိုင်ခဲ့ပါတယ်။ဒီအခါကျွန်တော်ရှာရသမျှပတ်စံတွေကိုကျွန်တော်အတွက်အလုပ်လုပ်ပေးဖို့တဆင့်ပြန်ခိုင်းနိုင်ခဲ့ပြီဆိုတော့မိတူကူဆက်တွေရောင်းရဖို့အရေးအင်တကားတွေတွားခောက်စရာမလိုတော့ပါဘူး။တတိယပြပေးကဒီချက်ပုံညံကောင်းသွားအောင်သွန်သင်လမ်းညွန်ခဲ့တာပဲ။
မကြပါဘူးကျွန်တော်ဝင်ငွေစီးဆင်းမှုဟာအရန်ကောင်းလာတာနဲ့အမျှပေါ်ရှိကားကိုပထမဆုံးဝင်လိုက်ပါတော့တယ်ဇီရော့ကကျွန်တော်လုပ်ပေါ်ကိုင်မဲ့တွေကကျွန်တော်ဟာကော်မရှင်ရောင်းငွေတွေကိုဖြုံးပစ်တာလို့အောင်မိကြတယ်မဟုတ်ပါဘူးကျွန်တော်တတိဖဖရဲ့တိဝက်လန်စင်တိုင်းကျင့်သုံးတာပါကျွန်တော်ငွေတွေဟာတလုံးတစ်ခဲကြီးနဲ့စတော့အောင်အကြီးအကျယ်လုပ်ပေးခဲ့ပါပြီကျွန်တော်ရရမြဒေါ်လာတိုင်းကတရွတ်တရွတ်ဟာခွန်အားကြီးမာတဲ့အလုတ်သမားတယောက်တယောက်ဖြစ်ခဲ့ရာကနောက်ထပ်ပေါ်ရှိကအသက်တစီထပ်ဝယ်နိုင်တဲ့အထိကျုံးနှွန်ကြေပွန်စွာတာဝန်ထမ်းဆောင်ပေးခဲ့ပါတယ် Zeros အတွက်ကျွန်တော်အပြင်းထန်အလုတ်စားလုပ်ခဲ့ပါပြီစီမံကိန်းအောင်မြင်ချောင်းကိုပေါ်ရှိကကြီးကတည်တည်ခံခဲ့ပါတယ်ဒါဟာငွေကြေးဆိုင်ရာဘဟုတုတပညာတွေပြည်စုံကြွယ်ဝမှုကြောင့်မဲလို့ဆိုရမှာပါကျွန်တော်အနေနဲ့သင်ခန်းစာတွေကိုလက်တွေ့လေ့ကျင့်ဖြစ်တန်းခဲ့ရပါတယ်ဒီသင်ခန်းစာတွေမပါဘဲနဲ့ငွေကြေးဆိုင်ရာပညာလို့ဘာကိုကျွန်တော်ခေါ်ရမလဲငွေတော့ကကင်ဝေးပြီးငွေကြေးဆိုင်ရာလွတ်လပ်ရေးကိုတွားရလန်းကကျွန်တော်အတွက်အခက်ခဲတွေပုံများမယ်လို့ဆိုရပါလိမ့်မယ်အခန်းကတထဲတွေကငွေကိုတီထွင်တာယင်းနှမြုံနှမှုဆိုတာတော့ဝင်လိုက်ထွက်လိုက်တွားလိုက်လာလိုက်ပေါ့ဈေးကွက်ကလည်းတက်လိုက်ကြလိုက်နဲ့စီးပွားရေးရလဲမြတ်တဲ့ခါမြတ်ကွဲတဲ့ခါကွဲလောကကြီးဟာတသက်လုံးအခွင့်ထူးတွေပေးနေရတာနေ့စဉ်နေ့တိုင်းလိုပါပဲဒါပေမဲ့ခမားမမြင်လိုက်ပဲလက်လွတ်သွားရတဲ့အချိန်မောင်းလဲမနေတော့ပါဘူးဒါပေမဲ့သူတို့ကတော့ကြိုးစွနေမြဲနေရမယွင်းရှိနေစေပြီးတော့ကဘာကြီးမှာအပြောင်းလဲတွေပုံများလာသလိုမီးပညာတွေစမ်းသက်လာရကအခွင့်အလမ်းတွေပိုလာပါပြီဒါဟာခမားနဲ့ခမားမိသားစုကိုနောင်လာမဲ့မျိုးဆက်တဲ့သူအတွက်ငွေကြေးဆိုင်ရာလုံခြုံရေးအာမခံချက်ပေးခဲ့တာပဲဆိုရပါလိမ့်မယ်ကဲငွေနဲ့ပတ်သက်လို့အမျော်အမြင်ကြီးမားစွာနဲ့ထိုးထွင်းဉာဏ်တွေကိုဖြည့်ဆည်းဖို့မလိုပေဘူးလားလိုအပ်တဲ့အကြောင်းမှာကိုယ်ကျမကိုဖန်တီးတဲ့လူစားဖြစ်ချင်တာလေပါတာပေါ့ဘာတွေပဲဖြစ်လာလားလက်ခံပြီးကောင်းတစ်ထက်ကောင်းအောင်လုပ်ရုံရှိတာပဲငွေလိုပဲကိုယ်ကံကျမကိုပြုပြင်ဖန်တီးနိုင်နေဆိုတာလူနည်းစုလောက်သာသိကြလေရဲ့နောက်ပြီးအလုတ်ကိုနွားလို့ကုန်းလုပ်ပေမဲ့အဲ့လိုကုန်းလုပ်နေမဲ့အစားအုံပွားမန်းယုံနဲ့ငွေရီတလဟောဝင်အောင်ကန်တူးကျင်နေဆိုရင်ပြန်အုံနောက်ရှိဖို့အရေးကြီးလာပါတယ်။မြင်ထိုက်တာတွေဖြစ်လာဖို့ပဲညှော်လင့်နေတဲ့သူမျိုးဆိုရင်တော့အချိန်အကြာကြီးစောင့်ရပါလိမ့်မယ်။ဒါဟာခရီးစမထွက်ခင်9မိုင်လောက်တောက်လျှောက်ကြီးမီးပွိုင်မီးတွေအားလုံးမီးစိမ်းဖြစ်နေတာမျိုးညှော်လင့်ထားတာနဲ့တူနေပါတယ်။မိုင်းနစ်ကျွန်တော်လူငယ်ဘဝကနေ့အထိနားဆွဲအောင်တထေးဖေဖေပြောနေကြစကားကတော့ငွေဆိုတာတကယ်မဟုတ်ဘူးဆိုတာပါပဲတထေးဖေဖေကခဏခဏတတိပေးရရှိသေးတယ်အဲ့ဒါကတော့ကျွန်တော်တို့တငယ်ချင်းနှစ်ယောက်တွားလိုက်စေဖို့အလွတ်တွေကနေငွေလုပ်ဖို့ကြိုးစားတဲ့နေ့ကစပြီးကျွန်တော်တို့ဟာငွေရဲ့လျှို့ဝှက်ချက်တွေကိုသိလို့နေပါဖြစ်ခဲ့တဲ့အကြောင်းပါပဲသူပြောခဲ့ပါလိမ့်မယ်လူလက်တန်းစားတွေနဲ့ဆင်းရဲတာတွေဟာငွေအတွက်အလုံးလုံးတဲ့ငွေကြုံတွေပဲကွာတယ်တထဲတွေကတော့ငွေကိုဖန်တီးတယ်ငွေအကြောင်းမှန်မှန်ကန်ကန်ပိုးတည်လာလေအလုတ်ကိုပင်ပန်းတကြီးဖိလုပ်လေပဲငွေဟာအစ်စ်တကယ်မဟုတ်ဘူးဆိုတဲ့အသည့်ကိုစုပ်ကင်မိလိုက်တာနဲ့မင်းတို့ဟာညီချင်းညာချင်းကြီးပွားချမ်းသာသွားမှာပဲတဲ့အဲ့ဒါဘာဖြစ်မလဲဆိုတာကတော့ကျွန်တော်နဲ့မိုက်ပါဇက်ပြားကပြန်ထွက်နေကြမိကုန်မှာအစ်စ်တကယ်မဟုတ်ဘူးဆိုရင်ငွေဟာဘာဖြစ်မလဲလို့မေးလိုက်တဲ့အခါတို့အားလုံးကသဘောတူသတ်မှတ်ထားတဲ့အရာဆိုတာကတထေးဖေရဲ့အဖြေပဲတခုတည်းနဲ့အားအကောင်ဆုံးကိရိယာကတော့ကျွန်တော်တို့ရဲ့စိတ်ပဲပေါ့အဲ့ဒီစိတ်ကိုကောင်းကောင်းနှေးကျင်လိုက်ရင်တည်ငါအတွင်ငွေတွေအပုံလိုက်ရအောင်လုပ်နိုင်ပါတည်းနှေးကျင်မှုမရှိတဲ့စိတ်တွေကြောင့်ဘဝတသက်သာရဲ့နောက်ဆုံးအချိန်အထိလူတွေနလန့်မထူနိုင်အောင်ဝဲတီခဲ့ကြတာဆိုပဲဒီနေ့မျက်မှောက်တရင်ခေကြီးမှာငွေတွေတိတိတသာကြီးကိုပေါ်ပါတယ်
lưu được cho họ xây cú nhà này đã bỏ tù như chết truy gà lôi lô lấy sâu là cái bà mà mới xì về này miêu này là ông chán ta tỏa ra ra ao xìa dễ xìa lắm từ khá đó lì bà mà hậu trả lì này chắc chắn là nghe ta mong nhà xóa giá lại đó hà lì nhớ lê lùm ở trên mà này cho nó xô lô ra gà bà mà mới xì về này rõ mùi phía là lì lùm xì vào lì đã bỏ tù như chết cú tất xanh khẳng bì mùi xù ra bỏ lại ra ra lùa mà ở khuôn yếu chí rùi cú khám nhá miếng xì này mà miếng nhá bà bùng tù rô cú xây nhẹ ta miếng nhá ra phía bà rì lùi miá dù bè rô mà chán ta yá rì ở trong gà yếu yếu xinh xinh lì bà tù rô hà tù rô xì yào nì rì khuôn lãn rùi cú tì lào đê xì bà yì miếng xì mì lù xì bà yì ở tì tì yà rì khám bà lù bà vè nì gông chô nì nè bèo yà yên chân hò hà nà gô gô ép hì chì lạ kè bà rì tù gô gà ở đây mà là yên xin, nguyên lâu đời cái gia này cô, nhất chạy xuôi mặt đất, nó được cô gái đó lúc mới trao ông cái cháu gì à, tôi gái đó biết gì xin nè, biết gì Mary cha mà, ở xin xin đấy, ai mà qua hát cho chị cô, xuôi xin nhị bề bố, ở đây anh ấy chẳng sao nên mi đâu, khu thị xã cô y là chị anh bên, lúc anh sao này ấy qua hát cho cô, xuôi xin nhà mà, cô nhị bề mẹ. A quen yi pirin dragago, pandi lai dalo, so nai mare. Daha, tino ye pita tapa. Tanagaro, kamia ye pai mo, kamia neve sai marelli. Mu yi yedu, Robert D. Kirusagi, Nimabara pianso tu, ni ni nai. Isao liu, bisong nasin pita le dre, sacha tu breta alongo, a tuve, jesu te shibarishi. Isao liu na sĩ gia pian, sacha tu breta dronine. Sipuai sanya, a dreamy bohutu dari. Pomo bi, trova la li melo, miolimi varishin.